တော့တာဝန်ဒီတရားကနေရေလို့တော့ပါဘာကြောင့်လဲတဲ့ဘုလူကမြင်တဲ့နာမ်လက္ခဏာဘုလူကမြင်တဲ့အာသုဘလက္ခဏာလက္ခဏာတွေလက္ခဏာတွေတတိယငါမြင်တဲ့လက္ခဏာအာသုဘတတိယငါမြင်တဲ့လက္ခဏာဝိသမနာမြင်တဲ့လက္ခဏာအာသုဘလက္ခဏာသမုတ်စီသာမနမနေမနာတခါတဲ့မြင်နေတဲ့အာသုဘလက္ခဏာနာဣလက္ခဏာရဲ့ဓာတ်လက္ခဏာရဲ့ရုပ်လက္ခဏာရဲ့မြင်နေတဲ့ပုဂ္ဂိုလ်ကတတိယငါမြင်တဲ့နာဓာတ်ဣလက္ခဏာရုပ်ဣလက္ခဏာနာဣလက္ခဏာအဲဇတ်လက္ခဏာယုတ်လက္ခဏာနာလက္ခဏာတတင်းကမြင်လာရဲ့ဝိသမနာမြင်လာရဲ့သမုတ်စီရတယ်အဲ့ဒီဇတ်လက္ခဏာယုတ်လက္ခဏာနာလက္ခဏာကတတင်းကဝိသမနာသမုတ်စီရဆိုတာအဲ့ဒါသောတာပါလေမှန်ပါပါအတုပါလက္ခဏာတတင်းကမြင်တဲ့ပုဂ္ဂိုလ်ကမတင့်သေးတဲ့တရားကြီးကိုမြင်နေတဲ့မနှောဓွာရစိတ်ကမြင်တာမျက်စိနဲ့မြင်တယ်လို့မဟုတ်ဘူးစက်ကိုဝิญဉေမြင်တာမှန်ပါနားနဲ့ကြားလိုက်တကသောတာဝิญဉာဝิญဉေစိတ်ကြားတာမှန်ပါနှာခေါင်းနဲ့နားလိုက်ပြီဆိုရင်ဂါနဝิญဉေစိတ်နာနာအဲ့ဒီတော့ထောက်ပုတ်ကလေးရေးထားတယ်။မှန်ပါ။လက်ဦးတော်ကဥပဇေမြင်လာတာမျက်စိကမြင်တယ်လို့ထင်တာ။မှန်ပါ။နားကနားကြီးကကြားတယ်လို့ထင်တာ။နှာခေါင်းကနားနယ်လို့ထင်တာ။လျှာကစားတယ်လို့ထင်တာ။ပါးစပ်ကြီးကစားတယ်လို့ထင်တာ။ကိုယ်ကအတွေ့အကြုံကြီးကဖြစ်ရလို့ထင်တာ။မှန်ပါ။နှလုံးသဘောကသိရလို့ထင်တာ။အဲ့ဒီလိုဆိုပြီးတော့သိလာတော့ဩငါအတိတ်ကလာတော့မျက်စိကမြင်တယ်ထင်တယ်။နားကကြားတယ်လို့ထင်တယ်။နှာခေါင်းကနာတယ်လို့ထင်တယ်။မစက်ကစားတယ်လို့ထင်တယ်။ကိုယ်ကသိတယ်လို့ထင်တယ်။နှလုံးသဘောယုတ်ကသိတယ်လို့ထင်တယ်။ဒီသင်နေတယ်ကွာ။အဲ့ဒါနဲ့လင်္ကာသောက်ပုတ်ကလေးရတာနဲ့ဥောပါဆက်ပြီးတော့ဆိုပြီးတော့အဲ့ဒါလင်္ကာလေးကိုဆိုလို့လည်းကောင်းအောင်ဆိုပြီးတော့ဥပဇင်းကနေပြီးရောပြီးတယ်သဘောပေါက်အောင်ဆိုပြီးတော့မိစ္ဆာလင်္ကာသောက်ပုတ်ဆိုပြီးတော့စကား6ပေါက်ရေးထားတယ်လို့ဘယ်လိုရေးထားလဲဆိုတော့စိတ်ဆံကူဝိုင်းထဲမှာတန်းကောင်တော့ပေါ်လာ။ဩငါအတိတ်ကအမြင်ကဒီအမြင်။အခုပြစ်စုတ်ပါမြင်တာကဒီအမြင်။နော်။အဲ့တော့နောက်ကြပြီဆိုလို့ရှိရင်ဒါကမိစ္ဆာအမြင်တမအမြင်။မိစ္ဆာကအန္တပုရုဇဉ်အမြင်နဲ့ပေါ်တာပါအမြင်ရေးထားတာ။မှန်ပါပါဗျာ။ဒါကလည်းအမြင်မရေးသေးဘူး။နောက်ရေးအောင်မယ်။မှန်ပါပါ။နောက်ကိုလင်နာထုံးအောင်မယ်။ဒါကလည်းအမြင်မြင်တာထုံးအောင်မယ်။အနာဂမ်မြင်တဲ့လင်္ကာထုံးအောင်မယ်။မှန်ပါဗျာ။ယဟန္တာမြင်တဲ့လင်္ကာထုံးအောင်မယ်။မှန်ပါဗျာ။ကိုမြင်တာထောက်တာလေ။မှန်ပါ။သာလို့တော့မသိဘူး။အဲအခုတော့သောတာပန်လင်္ကာနဲ့ပုရုရှင်များမြင်တဲ့လင်္ကာမိစ္ဆာလင်္ကာနဲ့သမာလင်္ကာ။မှန်ပါ။အဲ့ဒီလိုပဲလို့ရေးထားလို့ဆိုမနောဓွာရသိခဲကဖြစ်ပေါ်လာတယ်တကကြီး။ပုဂ္ဂိုလ်တရဝါဒီကိုသိတဲ့ရှင်လုံးလို့။အဲ့တော့လင်္ကာလေးစပြီးတော့နှုတ်ခဲကနေပြီးဖြစ်လာတယ်တဲ့။ဆိုကြည့်လိုက်ကြကိုယ့်အကိုဆိုကြည့်ကိုယ့်အကိုဆိုကြည့်တာလည်းတခါကြီးကနင်းနေတော့ဒီကငကိုတော့ဥပဇင်းကနေတော့တဲ့ဒင်ယူသမားကယောသမားဒီကြသမားဒီကတော့ကိုယ့်အကိုဆိုကြည့်ဆိုအင်းလားဒီကြတာပါနေပါလားအဲ့ဒီကြတာကြီးဖြစ်ဒီကြတာဖြစ်ပြီးတော့ယောဂီတွေဆိုလို့ကောက်အောင်ဆိုတော့ဟောတဲ့ငကိုကဝတိပေါ်ကမစွန့်ဘူးတခါကြီးရောနော်ဝတိတော့မစွန့်တော့အဲ့ဒါဒီကြကခပ်ပါပါဖြစ်တယ်ကိုတော့ငါးပေါက်၆ပေါက်ကလုံးနေတာဟိုလာတော့နော်နာဘဆောက်ပေါက်လို့ကအဲ့တော့ဥပဇင်းကနေပြီးတော့အဲ့ဒီလင်္ကာလေးဥောပါကဲလုတ်ပြီးတော့ဆိုပြီးတော့ဥောပါဆိုင်တော့အခုတောင်းတူရေရေလို့ပြောတယ်ရေပါတယ်ဗျာရေပါလို့ပြောအဲ့ဒီလင်္ကာလေးကမိစ္ဆာလင်္ကာတမလင်္ကာအဲ့တော့ဥပဇင်းအတိတ်ကမြင်တဲ့အမြင်လေးကတရားကြီးတန်ရောရှင်သုံးပါးဖြစ်ပြီးတော့ယုံမလို့ပြည်တွေသာဖြစ်လာခဲ့တဲ့အမြင်အတိတ်တွေကိုတရားကြီးအဲ့ဒါလင်္ကာလေးစက်တာနော်အမားလိုမြင်လာတယ်ဘယ်လိုစက်တာလဲဘာသာလိုပေါ့သဘာဝနာကြ။ဘာသာလိုရတော့ဒီမဲ့စာတဲ့ဟာလိုတော့ဖြစ်ခြင်းဖြစ်မှာမဖြစ်ခြင်းမဖြစ်ဘူး။သဘောနာဖို့ဟာကလည်းအရေးကြီးတယ်နော်။သဘောလက္ခဏာကိုနာကြနော်။ဒါဘာလိုလုပ်နေတယ်လဲဆိုဒီလိုနာလို့လည်းနားတယ်မနာနဲ့မနှောဓွာရစိတ်နဲ့။နော်။အဲ့တော့ရေးထားတယ်တကကြ။ဘယ်လိုရေးထားလဲဆိုတော့ဥပဒေရေးထားတာလို့ပြောပါဘူး။လင်္ကာလေးရေးထားတယ်။အသိဉာဏ်နဲ့မျက်စိအကြည့်ယုံနဲ့ဒီမှာနဲ့အခါတွေမြတ်ကြီးကြီးကမြင်နေမြင်နေလို့ထင်မြတ်ကြီးကမြင်နေလို့ထင်မှန်ပါဗျာအချင်းယုံနဲ့မြတ်ကြီးယုံနဲ့ဖြစ်မှန်းနဲ့ခါတယ်မြတ်ကြီးကြီးကမြင်နေမြင်နေလို့ထင်အမှားကိုမြင်အမှားကိုမြင်တော့မရှိပညာပေါ်မှာတင်ပညာပေါ်မှာတင်တော့မရှိတာကပညာပေါ်မှန်ပါဗျာမရှိပညာပေါ်မှာတင်
မကြည့်ပညာပေါ်မှာတွေ့တော့မြင်တဲ့အပေါ်မှာမိမယောက်ျားရယ်လို့ထင်မိမယောက်ျားတင်တော့မကြည့်ဘူးလားမိမယောက်ျားရယ်လို့ထင်တော့မိမအပေါ်ယောက်ျားပေါ်မှာလောဘကြည့်လို့ဒါတွေဝဲမဝဲဘူးလားမိမမြင်လိုက်ရင်လောဘကိုကြည့်ဘူးဖြစ်ပါရဲ့ဗျာမချောတာလေးမြင်လိုက်ရင်လောဘမချောတာမြင်ဒေါသကိုကြည့်ဘူးလားဒေါသဖြစ်ပါအဲ့တော့မိမယောက်ျားမြင်တော့မိမအပေါ်ယောက်ျားပေါ်မှာလောဘကြည့်လို့ဒါတဏှာတွေဝဲလောဘတဏှာကြည့်လို့ဒါတွေဝဲတော့အပေသန္ဒရာတခွင်ဧကမလောခာဝေမြေလောက်ပါအောင်မျက်စိပေါက်ကနေတန်ရောစေသုံးပါတွဲနေဘူးလားယုံမှားမှုဤလေတာဖြစ်မနေဘူးလားဒါသမာခေါ်မလားမိစ္ဆာခေါ်မလားမိစ္ဆာလူတိုင်းမြင်တဲ့ဒီလိုအမြင်မျိုးဆိုလို့ရှိရင်ရေထဲရှင်ရမယ်လားမှန်ပါပါမရှင်ရဘူးလားမရှင်ရဘူးရေတော်ဝါဖြစ်တာများတယ်ခရဟောထားတာဥပ္ပယဟောတာမဟုတ်ပါဘူးနော်အဲ့ဒါမျက်စိပေါက်ကနေပြီးရေတော်ဝါဖြစ်တယ်နော်အဲ့တော့အသာယုံမောနာအကြည့်ယုံနဲ့ဒီမှာနဲ့အခါတော့နာသာကြားတယ်ကြားတယ်လို့ခေဥဉ္ဇဉ်အကြည့်ကနာသာကြားတယ်လို့ဆိုတယ်နော်အတန်နဲ့နာနဲ့ဒီမှာနဲ့အခါတော့နာကြီးကကြားတယ်ကြားတယ်လို့ခေနာသာကြားတယ်ကြားတယ်ခင်တော့အမှားပဲရင်အမှားပဲရင်တော့မရှိပညာပေါ်မှာတင်မရှိပညာပေါ်မှာတင်တော့ယောက်ျားသာမိန်းမသာခွေးသာရေလို့တင်မသိဘူးလားယောက်ျားသာခွေးသာဝိဓမ္မအသံရေလို့တင်တော့ယောက်ျားသာဓမ္မအသံခွေးသာပေါ်မှာလောဘတဏှာကြည့်လေတာတွေဝင်လောဘတဏှာကြည့်လေတာတွေဝင်တော့အပေသံဃရာတခွဲဧကမလို့ကျင်းတာကိုမြင်အသာနဲ့နားနဲ့ပြန်မှန်လိုက်တဲ့အချိန်ကလည်းလောဘဖြစ်ပြီးတော့တကကြီးအပေကြပါလူပြေလို့လူဖြစ်ပါအောင်လို့ဒါကြောင့်မလို့ဖရာဟောတတ်တယ်လူပြေရင်လူပြန်ဖြစ်တယ်မဟုတ်မဟုတ်ဘူးအပေလူပါလေနော်နှခေါင်းယုံနဲ့အနံ့ယုံနဲ့ပြန်မှန်တဲ့အခါတွင်နှခေါင်းကြီးကနာမည်နားနဲ့နားနဲ့လို့ထင်နှခေါင်းကြီးကနာမည်လို့ထင်နှကောင်းကနာမည်နမ်းတယ်လို့ထင်တော့အမှားကိုမြင်အမှားကိုမြင်တော့မရှိပညာကိုတင်မရှိပညာပေါ်မှာတင်တော့အနတ်ပေါ်မှာမွေးတဲ့တင်တယ်လို့ထင်မွေးတဲ့တင်တယ်လို့ထင်တော့မွေးတဲ့အပေါ်တင်တဲ့အပေါ်မှာလောဘကြည့်လေတာတွေဝဲမွေးမလားလောဘကြည့်လေတာတွေဝဲတော့အပေသန္တရာတခွေဥက္ကမလို့ကျင်းတာကိုမြင်နှခေါက်ပေါက်ကလည်းတန်ရောစေသုံးပါမယ်မတွေ့ဘူးလားယုံမှားမှုကြည့်နေတာမဖြစ်ဘူးလားအဲ့ဒါအဲ့ဒီလိုမြင်တဲ့ပုဂ္ဂိုလ်နှခေါက်ကလည်းယုံမှားမှုကြည့်လာမိစ္ဆာဒိဋ္ဌိဖြစ်ပြီးတော့အပေလူတော့မချင်းရဘူးလားလူပင်လို့လူဖြစ်ပါဦးမလားအဲ့ဒါယူတော်ဝါဖြစ်အောင်မလားမဖြစ်ဘူးလားယာတာယုံနဲ့လိုက်ရာယုံနဲ့ဒီမှန်တဲ့အခါတွေပဇတိကစားတယ်စားတယ်လို့ထင်ပဇတိကစားတယ်စားတယ်လို့ထင်တော့အမှားကိုမြင်အမှားကိုမြင်တော့မရှိပညာပေါ်တယ်မရှိပညာပေါ်မှာတင်တော့စားတဲ့ရာသာရုပ်ပေါ်မှာဆိုတဲ့ရှင်နဲ့နားနေလို့ထင်မဖြစ်ဘူးလားဆိုတဲ့နားနေဆိုစက်တယ်ထားတယ်လို့ထင်တော့ထိုးတဲ့အပေါ်ငံနဲ့အပေါ်ဆိတ်နဲ့အပေါ်မှာလောဘကြည့်လေတာတွေဝင်လောဘကြည့်လေတာတွေဝင်တော့အပေသံဃရာတခွင်ဧကမလုတ်ရှင်းတာကိုမြင်စားကြိုက်မှလည်းတန်ရုပ်ရှင်သုံးပါယုံမှမကြည့်လို့ဒါမဖြစ်သေးဘူးလားအဲ့ဒီလိုစားနေလို့ရှိရင်အဲ့ဒီလိုသိလို့ရှိရင်စားလို့တော့ဘာမှမလုပ်ဘူးလူသေးလို့ရှိရင်ဖြစ်ပါမလားဒါကြောင့်မလို့လူတွေလို့ရှိရင်လူပြန်ဖြစ်တယ်လို့ငါဖရာမဟောနိုင်ဘာဖြစ်တယ်လဲငရဲ့ပြိဿံပြိတ္တအတူရကဲဖရာဟောတာနော်ကိုကြီးဟောတာမဟုတ်ပါဘူးနော်ကိုနဲ့အတူနဲ့ရှိမှနဲ့ခါရံကိုကြီးကရှိတယ်ရှိတယ်လို့ထင်ကိုကြီးကရှိတယ်ရှိတယ်လို့ထင်တော့အမှားကိုမြင်
အမာဝမြင်တော့မရှိပညာပေါ်မှာတင်းမရှိပညာပေါ်မှာတင်းတော့ပြည်ရဲ့ပြည်ရဲ့လုံးတဲ့ဆင်းရဲတယ်လို့ထင်းမထင်ဘူးလားဘူးတဲ့ပေါ်အေးတဲ့ပေါ်လုံးတဲ့ပေါ်ရွာတဲ့ပေါ်ဆင်းရဲတဲ့ပေါ်ဆန်းလာတဲ့ပေါ်ထင်းမလို့လားပူရာအီရာလုတ်တာဆင်းရဲတဲ့ပေါ်ရှင်တော့ပူတဲ့အပေါ်အီရာပေါ်လုတ်တဲ့ပေါ်ဆင်းရဲတဲ့အပေါ်ခံလာတဲ့ပေါ်လောဘကုသတာတဏှာတွေဝင်မဝင်ဘူးလားဝင်ပါပါဗျာလောဘတဏှာကုသတာတွေဝင်တော့အပေသံဃာတခွင်ဥစ္စာမလို့ကျင်းတာကိုယူကိုယ်နဲ့အတိတ်နဲ့ရှင်းမှလိုက်တဲ့ခါလဲကဲတရားစဉ်သုံးပါမဖြစ်ဘူးလားရှင်လူတွေလို့လူဖြစ်ပါဦးမလားအဲအဲ့လူတွေလို့လူမဖြစ်တဲ့တရားနော်အဲ့ဒီလူတွေသိနေလူတွေလို့လူမဖြစ်ဘူးနော်နှလုံးသဘောယုံနေဓမ္မယုံနေဖြိမှန်တဲ့အခါတွင်နှလုံးသဘောကသိတယ်သိနှလုံးသဘောကသိတယ်သိတယ်လို့ထင်နှလုံးသဘောသိတယ်သိတယ်လို့ထင်တော့အမှားကိုမြင်အမှားကိုမြင်တော့မရှိပညာပေါ်မှာတင်းမရှိပညာပေါ်မှာတင်းတော့ကောင်းတယ်မကောင်းတယ်လို့ထင်ဓမ္မနဲ့ပြောလိုက်ရင်ဒါကကောင်းတယ်ဒါမကောင်းဘူးလို့နှလုံးသဘောကနော်ဓမ္မကကောင်းတယ်မကောင်းတယ်လို့မသတ်မှတ်ဘူးလားမသတ်မှတ်ပါဘူးကောင်းတယ်မကောင်းတယ်လို့ထင်တော့ကောင်းတဲ့အပေါ်မကောင်းတဲ့အပေါ်မှာလောဘတဏှာကုသာရီဝင်လောဘတဏှာကုသာရီဝင်တော့အပေသံဃာတခွင်ဤကမလို့ကျင်းတာလို့မြင်တခါချက်ပါလွတ်သေးလားမလွတ်ပါဘူးဗျာမြတ်စီကလည်းမရှိပြင်းရကိုမြင်နားပေါက်ကလည်းမရှိပြင်းရကိုမြင်နှာခေါင်းပေါက်ကလည်းမရှိပြင်းရကိုမြင်လျှာပေါက်ကလည်းမရှိပြင်းရကိုမြင်ကိုယ်ပေါက်ကလည်းမရှိပြင်းရကိုမြင်မနောဘောက်ကလည်းမရှိပညာကိုမြင်မရှိပညာကိုမြင်တော့လောဘကုသေပါတဏှာတွေဝင်လောဘတဏှာကုသတာတွေဝင်တော့အပေသံဃာတခွင်ဦးကမလွတ်ထားလို့မြင်တယ်ဘယ်တော့မှအပေမလွတ်ဘူးလူတွေလို့လူမဖြစ်ဘူးအဲ့ဒါဟင်နော်ဘယ်တော့မှမဖြစ်အဲ့ဒါမိစ္ဆာလည်းလားဒီလိုမြင်ရသလားဆိုတော့ဥပဒေမြင်ရတာပြောတာတော့အခုလာရောက်တဲ့ဒကာတော်မတွေတော့မပြောတတ်ပါဘူးနော်ဥပဒေအတိတ်က40နှစ်ဆောင်းလုံးလုံးမြင်ရတာပြောတာဥပဒေကြီးမြင်လို့လာတော့မဟုတ်သေးဘူးဥပဒေသာသနာပြုတဲ့ဥုံချင်းကြီးတို့တကားဘိုးတို့သူများဟာတို့အကုန်လုံးဒီမှာအမြင်တာဒီလိုမြင်ပါလေဒီလိုမြင်ပါလေဒီလိုမြင်လို့ရှိရင်ဒီပုံစံကြီးလို့မလားမလို့ပါဗျာမလို့ပါဘူးအဲလို့အောင်တကားဥပဒေကတကားဒီလိုကိုပြောတယ်ဘယ်လိုပြောလဲဆိုတော့မင်းတို့တန်ရုံးကျင်သုံးပါတော့သွားအောင်မိစ္ဆာဒိဋ္ဌိပြုတ်ပြီးသမာဓိဒိဋ္ဌိအောက်ဆိုပြီးတော့တကားပြန်ပြီးတော့တခါလင်္ကာလေးကိုသူတို့ကဒီလိုမြင်ရဒီလိုသိကြလို့အတိတ်တလုံးရအောင်သိလိုက်ပါပါသိလို့သိလိုက်ရင်ဆိုတော့တခါပြန်ပြီးဒီဟာကိုပြန်ဆက်တခါဆက်ပါအချင်းယုံနဲ့မျက်စိယုံနဲ့ဖြိမှန်တဲ့အခါတွင်ဖတာရဲ့လို့ထင်ဖတာရဲ့လို့ထင်တော့ဝေဒနာညာမှာမြင်ဝေဒနာညာမှာမြင်တော့ဝေဒနာသဘောတရားနာကိုသိဝိညာဏအခုတော့လှုပ်တာရွာတာဒီယုတ်ပြောတယ်နော်လှုပ်တာရွာတာဒါတော့ဝိညာဏတွေလှုပ်တာလည်းဝိညာဏရွာတာလည်းဝိညာဏတင်းတာလည်းဝိညာဏတောက်တာလည်းဝိညာဏအဲ့ဒီဝိညာဏနာမဲမဟုတ်လားနာမပါအဲ့ဒီတော့အဲ့ဒါကာယသရုပ်ဓာတ်ကာယနုပ္ပတ္တမခေါ်နေပါရှင်မင်္ဂလာစိုက်ရောနော်မကြိုက်ဘူးလားကြိုက်ပါရဲ့ခင်ဗျာကာယနုပ္ပတ္တမကာယသရုပ်ဓာတ်ဝေဒနာနုပဒနာဝေဒနာသရုပ်ထံစိတ်ဓာနုပဒနာစိတ်ဓာသရုပ်ထံဓမ္မနုပဒနာဓမ္မသရုပ်ထံအတ္တခါဖြစ်ဖြစ်တာရီမဟုတ်ဘူးနော်ဥပဒေနာတော့ပြာမတတ်လို့ပြဲ့တယ်ပြီးပြောနော်ပြဲ့လို့ပြောတာစားတော့မကြဘူးစာကြီးတတ်တာပြဲ့နော်သဘောဟောမယ်ဆိုရင်အကုန်ဟောတယ်ဆိုတာသဘောဟောမယ်ဆိုစလုံးမှမချဘူးမာနာဟောမယ်ဆိုလက်ပြဘုံနဲ့ပေါက်အတိတ်ကအမှန်နာဟောတာလေမှန်ပါပါဒါခမောင်းလိုကတော့မပြောတတ်ဘူးခမောင်းကတော့ဘယ်လိုပြောလဲကမှန်နာပြောတော့ရိုက်တော့ရိုက်တယ်နော်မှန်နာပြောပြောတယ်အဲ့ဒါသူကတော့ခမောင်းကတော့ကောင်းရိုက်တော့
အဲ့တော့မှန်တာပြောရင်တော့ရိုက်တယ်နော်အဲ့တော့သမာလင်္ကာဆောင်းဖို့နော်အဲ့ဒီဟာလင်္ကာလေးဟာဥပဒေကဥုံခင်ကြီးတို့တရားဘိုးတို့တရားမြဟန်တို့အကုန်လုံးသာသနာပြုတဲ့ပုဂ္ဂိုလ်ကြီးတွေအဲ့ဒီဟာကိုဒီလိုမမြင်ရနဲ့ဥပဒေအတိတ်ကလင်းကျဲနဲ့ဆောင်းတဲ့ကမြင်လာဒီအမြင်အခုမြင်တဲ့အမြင်ကဒီလိုသောတာပန်အမြင်တရားကအမြင်အနာဂတ်အမြင်အရဟတ္တအမြင်အမြင်လေးမျိုးကိုအဲ့ဒါကသောတာပန်အမြင်လို့ရှိသေးတယ်ဒီလိုမြင်ကြသောတာပန်ကြီးတို့အာဒီလိုပြောတယ်အဲ့တော့ဒီပြေကလေးစပ်ပြီးအဲ့တော့အရှင်ရုံနဲ့မြတ်ကြီးရုံနဲ့ခီမန်ရဲ့အခါတွင်ဖတ်တာရေလို့ခင်နှခုပေါင်းလိုက်တော့ဖတ်တာပဲဖတ်ပါပါဗျာအချင်းယုံနဲ့မြဲချင်းယုံနဲ့ခိမန်ရဲ့အခါတွင်ဖတ်တာရေလို့ခင်ဖတ်တာရေလို့ခင်တော့ဝေရဏညာမမြဲဝေရဏညာမမြဲတော့ဝေရဏဤသဘောတရားနာကိုသင်နာသင်ပါဗျာဝေရဏဤသဘောတရားနာကိုသင်တော့ခံစားမှုနဲ့ယတနာပညာကိုမြင်ခံစားမှုနဲ့ယတနာပညာကိုမြင်တော့အပယ်လေးတွင်ကလွတ်ကင်းတာကိုမြင်ဘာလို့ဒီလိုမှလွတ်မလို့နာဣတာမြင်ရပြုတ်တော့ပါလက္ခဏာဖြစ်ကလေးနာလက္ခဏာလေးပြုတ်တော့ပါဆက်ဆက်ကလေးခံစားတဲ့သဘောတက်တဲ့လက္ခဏာလေးဒါလေးမြင်သွားတော့အတိတ်နာကပြုတ်တော့ပါမင်းကယောက်ျားမြင်နေလားအဲ့ဒါညာအိလက္ခဏာမြင်တဲ့သဘောတရားဒီလက္ခဏာပြောတာနော်အတန်ယုံနဲ့နာအကြည့်ယုံနဲ့ခိမန်ရဲ့အခါတွင်ဖတ်တာရဲ့လို့ထင်ဖတ်တာရဲ့လို့ထင်တော့ဝေရဏညာမမြင်ဝေရဏညာမမြင်တော့ဝေရဏဤသဘောတရားနာကိုထင်ဝေရဏဤသဘောတရားနာကိုထင်တော့ခံစားမှုနာဤလက္ခဏာပညာကိုမြင်ခန္ဓာမူနာဤလက္ခဏာပညာကိုမြင်တော့အပယ်လေးတွင်ကလွတ်ကင်းတာကိုမြင်ရစီကလွတ်မသွားဘူးလားပြစ္ဆုတ်ပန်နဲ့လွတ်မသွားဘူးနာနဲ့ကြာတိုင်းမှလည်းပြစ္ဆုတ်ပန်လွတ်မသွားဘူးလားပြစ္ဆုတ်ပန်တန်ရောခြင်းသုံးပါလွတ်မသွားဘူးလားအတိတ်အနာဂတ်ရှိသေးလားပြစ္ဆုတ်ပန်ယုံမှားမှုရှိသေးလားရှိပါပါအတိတ်ယုံမှားမှုပြစ္ဆုတ်ပန်ယုံမှားမှုအနာဂတ်ယုံမှားမှုအတိတ်တိုင်းရောက်ရင်ပြုတ်ပန်တိုင်းရောက်ရင်အနာဂတ်တိုင်းရောက်ရင်စာသမားတွေကျဲကြတယ်ယုံမှမရှိလို့တော့ဒီလိုပယ်ကလေးဆိုတော့ဟင်းဟင်းပြောတတ်တယ်မှန်ပါဘုရားကတော့လောက်ပါတယ်ပဲနှားတာလက်ပနိုင်ဦးအုပ်ခင်ပြန်ပေးရမှာမှန်ပြန်ပေးရမှာမပေးရဘူးလားပေးရအကြတော့လက်ပနိုင်ပြန်ပေးရမယ်မှန်ပါနော်အော်ဖေးပေးပြီဆိုရင်လက်ပနိုင်နှားထားတဲ့ဟာကြီးသိရောနှားနှားပိုင်းမဟုတ်ပါလားပြန်ပေးရဘူးဦးအုပ်ခင်ဆိုတော့ပြေးလာရင်နော်အဲ့ဒါနှားထားတဲ့ဘူးနော်ဒါကြီးမင်္ဂလာဆောင်တော့လက်ပနိုင်ကြီးငါတော့တော့ကြပြန်ပေးရမှာပေါ့ကိုယ်ပိုင်မှမဟုတ်ပဲအဲ့ဒါအခုဟောအခုပြောတာကိုယ်ပိုင်နော်ဒေလိတိကကိုယ်ပိုင်ကိုယ်ခန္ဓာကိုယ်ကိုယ်သိထားတဲ့ကိုယ်ပိုင်အတိစုံလက်တော့နော်နှကောင်းယုံနဲ့နှကောင်းအကြည့်ယုံနဲ့အနံ့ယုံနဲ့ခိမန်နဲ့ခါပြင်းဖတ်တာရဲ့လို့ထင်ဖတ်တာရဲ့လို့ထင်တော့ဝေရဏညာမမြင်ဝေရဏညာမမြင်တော့ဝေရဏဤသဘောတရားနာကိုသင်ဝေရဏဤသဘောတရားနာကိုသင်တော့ခန္ဓာမူနာဤယတနာပညာကိုမြင်ခန္ဓာမူနာဤယတနာပညာကိုမြင်တော့အပယ်လေးခြင်းကလွတ်ကင်းတာကိုမြင်ရစီကလည်းလွတ်ပြီနားဘောက်ကလည်းလွတ်ပြီနှာခေါင်းကလည်းလွတ်ပြီပြုတ်တော့ကလွတ်နေပြီအဲ့ဒါကြောင့်မို့အရိယာများငါပြုတ်တော့ကလွတ်ပြီလို့သိတာအင်းတင်ရတဲ့သိနေတာမဟုတ်ကိုယ်တိုင်သိလက်ဆော့မှန်ပါနော်ယာတာယုံနဲ့တရားယုံနဲ့ခိမန်နဲ့ခါပြန်ဖတ်တာရဲ့လို့ထင်ဖတ်တာရဲ့လို့ထင်တော့ဝေရဏညာမမြင်ဝေရဏညာမမြင်တော့ဝေရဏဤသဘောတရားနာကိုထင်ဝေရဏနာမှန်ပါလှုပ်ရှားရွာတာတွေကနာဝေရဏတွေအဲ့ဒီဝေရဏတွေကနာအဲ့ဒါရုပ်မထင်နဲ့နော်လောက်သားတွေရတာတွေရတာတွေနော်ကျင်းသားတွေကြောက်တာတွေပူတာတွေအေးတာတွေရင်းရိုင်းတာတွေဒါတွေဝေဒနာတွေအဲ့ဒါဝေဒနာတွေကဝေဒနာခံတာတွေအဲ့ဒါတွေကိုကာယသတိပ္ပံကာယနုပါဒနာမတက်လိုက်နဲ့အဲ့ဒါပါတိမင်္ဂလာတိုက်နေမယ်မတက်ဘူးလားအဲ့ဒါယုံနံသူ့လိုလားမသိဘူးမသိဘူးနော်အဲ
အဲ့ဒါတကား၆ပေါက်မျက်စိကလည်းမလုပ်ဘူးလားမှန်ပါဘူးဗျာနားတော့ကလည်းမျက်စိမှန်ပါဘူးဗျာနှာခေါင်းပေါက်ကလည်းမှန်ပါဘူးဗျာလျှာပေါက်ကလည်းမှန်ပါဘူးဗျာအဲကိုယ်နဲ့အပြင်နဲ့ဒီမှနဲ့ဓာရင်းဖတာရဲ့လို့ထင်ဖတာရဲ့လို့ထင်တော့ဝေဒနာညာမှမြင်ဝေဒနာညာမှမြင်တော့ဝေဒနာဤသဘောတရားနာကိုထင်ဝေဒနာဤသဘောတရားနာကိုသိသောခန္ဓာမူနာဤယခနာပညာကိုမြင်ပညာဖြစ်ပါလေပညာဖြစ်ပါလေပညာပေါ့လားပညာဆိုတာပါလေသိရော့နော်ခန္ဓာမူနာဤယခနာပညာကိုမြင်တော့အပယ်လေးခွင်းကလွတ်ကျင်းတာကိုမြင်ရပ်တော့လားနှလုံးသဘောနဲ့အကြည့်ယုံနဲ့ဓမ္မယုံနဲ့ရှိမှန်တဲ့ခါတွင်ဖတာရဲ့လို့ထင်ဖတာရဲ့လို့ထင်တော့ဝေဒနာညာမှမြင်ဝေဒနာညာမှမြင်တော့ဝေဒနာဤသဘောတရားနာကိုထင်ဝေဒနာဤသဘောတရားနာကိုထင်တော့ခန္ဓာမူနာဤယခနာပညာကိုမြင်ခန္ဓာမူနာဤယခနာပညာကိုမြင်တော့အပယ်လေးခွင်းကလွတ်ကျင်းတာကိုမြင်မျက်စိကလည်းခန္ဓာရဲ့နာလက္ခဏာမြင်နာဘောက်ကလည်းခံစားတဲ့နာလက္ခဏာမျိုးနှာခေါင်းဘောက်ကလည်းခံစားတဲ့နာလက္ခဏာမျိုးလျှာဘောက်ကလည်းခံစားတဲ့နာလက္ခဏာမျိုးကိုယ်ဘောက်ကလည်းခံစားတဲ့နာလက္ခဏာမျိုးမနောဘောက်ကလည်းနာဤခံစားတဲ့နာလက္ခဏာမျိုးတကား၆ဘောက်ကခံစားတဲ့နာလက္ခဏာကိုမျိုးပညာကိုမျိုးပညာကိုမျိုးတော့အပယ်လေးခွင်းကလွတ်ကျင်းတာကိုမြင်မြင်လွတ်ပါလေအဲ့ဒါမျက်စိပေါက်ကလည်းအတိတ်ယုံမာရင်ပြီးလားပြီးတော့ပါဗျာပြီးတော့ပါအနာကလည်းယုံမာရင်ပြီးလေတာပယ်ရဲဆိုတာဘယ်လိုပယ်တာလဲဘယ်လိုမြင်လို့ပယ်တာတော့လို့မေးလိုက်ရင်ဆက်ဘယ်လိုမြင်လဲပြီးတော့ပါဓာတ်လက္ခဏာမြင်လားယုတ်လက္ခဏာမြင်လားနာလက္ခဏာမြင်လားအတိတ်ကလက္ခဏာမြင်လားလက္ခဏာလက္ခဏာမြင်လားဆိုတော့အဲ့ဒီကကြတော့ဖဲ့ရောလက္ခဏာသာဖက်လာမှအဲ့ဒါဝိပဿနာခေါ်တယ်လက္ခဏာမှတစ်ခုမှမထွက်ဘူးပူတာဥတာတွေလှုပ်တာတွေပြက်တာတွေပြက်တာတွေဖက်လို့လက္ခဏာတစ်လုံးမှမဟုတ်ဘူးဗျာအဲ့ဒါအထင်မကြီးကြဘူးလက္ခဏာကိုတစ်လုံးမှမဟုတ်ဘူးလက္ခဏာဝိပဿနာဆိုတော့လက္ခဏာခရီးကလက္ခဏာမြင်အောင်ကြည့်ဆိုတာမပြောဘူးလားပညာလို့ပြောတာအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာအဲ့ဒါပညာကြည့်နာဤလက္ခဏာယုတ်ဤလက္ခဏာကြာဤလက္ခဏာအတုပဤလက္ခဏာလက္ခဏာ၃ပါးကိုဘယ်လိုမြင်မလဲအတုပလက္ခဏာပေါ်မှာအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာသဘောတရားတွေဘယ်လိုမြင်မလဲနာဤလက္ခဏာပေါ်မှာအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာလက္ခဏာတွေဘယ်လိုမြင်မလဲသဘောတရားတွေမဟာဘူရယုတ်ဤလက္ခဏာပေါ်မှာအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာဘယ်လိုမြင်မလဲအတုပလက္ခဏာပေါ်မှာအနိစ္စဒုက္ခအနတ္တလက္ခဏာဘယ်လိုမြင်သွားလဲဒီလိုအတိတ်လက္ခဏာဒုက္ခလက္ခဏာဆိုသဘောတရားတွေလက္ခဏာတွေမြင်သွားတာအဲဒီလက္ခဏာမှာတလုံးမှမဆွဲသေးလို့ဆိုပြစ်ခါပဲပြစ်ခါပဲအဲပူတာပဲပြီးတာပဲဆိုပြန်ပြန်ကြောင်းရစိတ်နော်အပေနဲ့မတော့ဘူးအဲဒါကြောင့်မလို့တရားကြီးရဲ့ဦးမြင့်လို့ပြီးသွားတာဒတိငါသောတာပံဝိသမနသောတာပံသမုတ်ချီရာသောတာပံဒတိငါတရားကဝိသမနတရားကသမုတ်ချီရာတရားကဒတိငါအနာဂံဝိသမနအနာကံသမုတ်ရှိတာအနာကံသတိင်္ဂယဟန္တာဝိသမနယဟန္တာသမုတ်ရှိတာယဟန္တာသမုတ်ရှိတာယဟန္တာကတော့ဒီကဘဝတည်းပွားနေတယ်ဝိသတိင်္ဂယဟန္တာဝိသမနယဟန္တာကယမ20ဒီစိတ်တွေမှာမသိလို့ဟောနေတဲ့တရားမဟုတ်ဘူးစိတ်တွေကိုအကုန်သိလို့ဟောပိုင်လို့ဟောမပိုင်ကြတော့မဟုတ်ဘူးကိုကြည့်တယ်တရားသိရစော့မလို့ဟောတာမှန်ပါဗျာနော်ဇာတဲ့တော့တခြင်းကယဟန္တာဝိသမနယဟန္တာသမုတ်ရှိတာယဟန္တာတော့ပါမှာမဟုတ်ဘူးခရီးကဗဟန်သုံးချက်ဟောတာသဘောပေါက်ဖို့ဒီကသဘောဟောတာဗဟန်သုံးချက်ကဘာလို့လဲဒီဗဟန်သုံးချက်နဲ့မှမတွားနိုင်ရင်ဘယ်တော့မှမဟုတ်ဘူးတခြင်းကဗဟန်ဝိသမနဗဟန်သမုတ်ရှိတာပါမှန်ပါဗျာတခြင်းကမဲ့တယ်ဝိသမနတဲ့သမုတ်ရှိတာတဲ့မဲ့တယ်ဟုတ်လားသောတာပန်နဲ့သတိင်္ဂဝိသမနသမုတ်ရှိတာတရားကံနဲ့သတိင်္ဂဝိသမနသမုတ်ရှိတာ
အနာဂါနဲ့တခြင်းကသမုတ်ဝိသမနာသမုတ်ဆိုတာယဟန္တာနဲ့တခြင်းကဝိသမနာသမုတ်ဆိုတာအဲ့ဒီဘာဟန်30နှစ်ကြီးပဲဘာဟန်သာတကယ်ကအနာဂါသာတကယ်ကစာရိပုတ်ကိုနော်တောဟောတောဟောသာတကယ်ကဘုရားပုတ်ကိုတမလွန်လောကလက်ရေမဆုံးဘူးအခုခန္ဓာရှာခန္ဓာတွေ့ဘုရားရှိဘုရားမှတရားရှိတရားမှသံဃာရှိသံဃာမှခန္ဓာမှရှိဘဟိတသိပြီးတော့သိတယ်လို့ဘုရားရှိမထင်နဲ့ပေသာကြလို့ရှိတယ်အဲ့ဒါကြောင့်အရေးကြီးဆုံးအချက်ကတရားကြီးကာယသတိတစ်ခါကာယနုပါဒနာဝေဒနာသတိတစ်ခါဝေဒနာနုပါဒနာစိတ်ဓာတ်သတိစိတ်ဓာတ်နုပါဒနာဓမ္မသတိတစ်ခါဓမ္မနုပါဒနာအခုတော့ခန္ဓာတွေကသဘောတရားတွေကပြင်းနာတွေကြောက်နာတွေထုံနာတွေကျင်နာတွေလှုပ်တာတွေကြွားတာတွေရတာတွေအဲ့ဓာတွေကိုပုဂ္ဂိုလ်တွေဘယ်လိုပြင်းလို့လဲကာယသတိတစ်ခါကာယနုပါဒနာတဲ့ကာယသတိတစ်ခါကာယနုပါဒနာဆိုရုပ်ခန္ဓာပေါ့နော်ညင်းနေတာကြီးတော့ဒါကြီးကဘယ်လိုခေါ်ခေါ်မလဲဒါကြီးကရုပ်ခန္ဓာပေါ့လှုပ်တာကြွားတာပြင်းနာကြောက်နာတွေကြီးဒါကာယသတိတစ်ခါကာယနုပါဒနာတတ်တယ်ရုပ်ခန္ဓာနှစ်ပါးဖြစ်ဝိပဿနာနှစ်ပါးဖြင့်ဝေဒနာသင်္ခါရသင်္ခါရဝိညာဏကနာမ်ခန္ဓာက၄ပါးအဲဒီတော့နာမ်ခန္ဓာက၄ပါးလှုပ်တာရွာတာတွေဝိပဿနာက၃ပါးညီနေတဲ့အတုပလက္ခဏာကြီးက၃ပါးပေါက်ထုံလိုက်တဲ့အချိန်ကကျတော့ဘာလဲဘယ်နှခန္ဓာလဲခန္ဓာ၆ပါးဖြစ်နေပါဘုရားတဲ့နားလဲဘုရားတဲ့နားမလို့နော်ဘုရားကပို့တူတာပေါ့နော်ဘုရားကတော့ခန္ဓာ၅ပါးအခုပုံပေါ်တွေကခန္ဓာ၆ပါးဖရရပို့သွားတယ်တပါးနော်ကြဖရရပို့လို့ရှိရင်ဖရရလွန်မြောက်သွားတယ်အဲ့ဒါကြောင့်မို့အရေးကြီးဆုံးချက်ကပါလေတဲ့ငားသိထားလို့ဒါကြောင့်လွန်မြောက်သွားတယ်ငားမသိလို့ကိုယ်ပိုင်လက်စွပ်ဆိုရင်စိတ်လက်စွပ်ဆိုလို့ရှိရင်ဒီမှာခန္ဓာ၅ပါးမလွန်မြောက်ဘူးခန္ဓာ၅ပါးကြည့်ကြအောင်သွားသိဒါကြောင့်မို့ခန္ဓာ၅ပါးမြင်အောင်ကြည့်ကြတယ်ခိုင်းလက္ခဏာလည်းမြင်အောင်ကြည့်ကြလို့ခိုင်းတယ်ဖရရလက္ခဏာ၃ပါးလို့ပြောဘူးလားအခုပုံပေါ်တွေသိထားတာအနိစ္စဒုက္ခအနတ္တဒါသိတာလက္ခဏာပါလေတဲ့နာမ်လက္ခဏာယုတ်လက္ခဏာအတုကလည်းဒီလက္ခဏာကိုအယူကြည့်နေတယ်ဒါကြောင့်ပုံပေါ်တဝုဒ္ဓယောက်ကိုလက္ခဏာတောင်ဘယ်လက္ခဏာထွက်လာလဲဆိုတော့အမြင်ပေါ်မှာဘယ်လိုလက္ခဏာလဲအတန်ကိုဘယ်လက္ခဏာလဲအနဘယ်လက္ခဏာလဲရတာစားတိုင်းမှာဘယ်လက္ခဏာထွက်လာလဲအတွေ့အထိတိုင်းမှာဘယ်လက္ခဏာထွက်လာလဲဓမ္မတိတိုင်းမှာဘယ်လက္ခဏာထွက်လာအဲ့ဒီလက္ခဏာတွေကိုသူကမေးလိုက်တာလေဘာလက္ခဏာမြင်နေလဲဆိုဒီလက္ခဏာဘယ်လက္ခဏာလဲဆိုတာဒီလက္ခဏာရှုထားတာလက္ခဏာရှုရမယ်လို့ပြောထားတယ်ကွာမြင်တဲ့အပေါ်မှာဘယ်လက္ခဏာရှုမယ်ကြားတဲ့အပေါ်ဘယ်လက္ခဏာနားတဲ့အပေါ်ဘယ်လက္ခဏာဒီလက္ခဏာသုံးပါးကပြောလို့ဘာမှမရှိဘူးပေါ်ပြတာကလက္ခဏာပဲပေါ်ပြတယ်အဲ့ဒါကြောင့်မလို့ဥပဇ္ဇနာအတုပလက္ခဏာအတုပလက္ခဏာပုံကိုယ်တွေပုံကိုယ်တွေကိုအဲနာမ်လက္ခဏာယုတ်လက္ခဏာအတုပလက္ခဏာဒါအစိုးချုပ်ပြောတယ်ဈာမပါဘူးဇာလက္ခဏာယုတ်လက္ခဏာနာမ်လက္ခဏာအတုပလက္ခဏာဇာလက္ခဏာပြောလိုက်ရင်ဒီမှာရှင်းနေတယ်နော်နောက်ကြတော့ယောဂီတွေသဘောပေါက်အောင်ပါဘူးအဆုံးသိအောင်တခါတော့ဇာလက္ခဏာဆိုတာဘယ်လိုပေါ်ဖို့ယုတ်လက္ခဏာဆိုတာဘယ်လိုပေါ်ဖို့မြင်လာဘယ်လိုမြင်ဖို့ယုတ်ကိုဘယ်လိုမြင်ဖို့ဇာမြင်ဖို့နာမ်ဘယ်လိုမြင်ဖို့အတုပဘယ်လိုမြင်ဖို့အတုပလက္ခဏာကိုဘယ်လိုမြင်ဖို့အဲ့ဒီနော်ဒါမှကောယောဂီတွေသင်နေကြတဲ့အောင်တခါတော့အခုကနောက်ပိတ်ဆုံးသာသနာပါရမီရှင်လေးဘာသာလို့ပြောရင်အကုန်သိတယ်မသိဘူးမဟုတ်ဘူးဘုရားတဲ့ဆက်ကဘုရားဘာသာနဲ့ပြောလိုက်တော့မသိဘူးလားတရားတစ်စုံတစ်စုံဟောလိုက်တာသောတာပန်ကြီးတွေကြည့်တယ်သရဂဏီကြည့်တယ်အနာဂဏီကြည့်တယ်ယဟန္တာတွေဖြစ်တယ်ဆိုတာဘုရားဘာသာအတိုက်ပြောတော့ဘူးအကုန်သိကုန်ပဲအခုပုံကိုယ်တွေလည်းဘာသာလို့ပြောရင်မသိဘူးလားအခုကပါရမီရှင်သာတဲ့ပုံကိုယ်တွေနောက်ပိတ်ဆုံးသာသနာနောက်ပိတ်ဆုံးသာသနာဘုရားမရှိဘူးဖယားမရှိတော့အနန္တုကတဲ့ပါရမီရှင်ပုဂ္ဂိုလ်လေးနော်ဖယားရှင်ကိုယ်တော်မြတ်ဒီလက်ချက်ကလို့သဘောတကားသာဟောလိုက်တယ်နော်သူတို့ဘာသာလို့ဟောလိုက်တော့ပါဠိလို့ဟောလိုက်တော့သိမတော်ဘူးလားသိပါပါဘုရားသိပါတယ်ဖယားပြေသောက်ပတိငါဥပွားဟောတယ်မဟုတ်လားတဲ့ပြေသောက်ပတိငါဥဓမ္မစက်ကြတရားတော်မြတ်ဒီကိစ္စလေးပါဟောတယ်မဟုတ်လားကိစ္စလေးပါတရားတော်မြတ်ဒီဟောလိုက်တော့သူဘာသာလို့ဟောလိုက်တော့ဟောတခါတည်းသူပြောတာပဲဒီစီသာမြတ်ကိုယ်တွင်မြတ်နာဟောတဲ့တရားဒီနားလည်သွားမှန်ပါနာဟောတဲ့တရားသဘောပေါက်သွားပြီမှန်ပါအဲ့ဒီသဘောပေါက်သွားတယ်နားလည်သွားတယ်ဆိုတော့ဒိဋ္ဌိပြုတ်သွားတာပြောတယ်မှန်ပါပါယုံမှမကြည့်နေတာအမှားနဲ့အမှန်မြင်သွားတာအမှားကိုသိတာအမှန်သိသွားတယ်အမှားကိုမြင်လိုက်တယ်ပြောရင်အမှားကိုသိပြီအမှန်တရားကိုသိလိုက်တာအဲ့နာဟောတဲ့တရားကိုကိုယ်ညာနားလည်သွားပြီနာဟောတဲ့တရားသဘောပေါက်သွားပြီ
အဲ့ဒီဟာပါရတဲ့အေးငါဟောတဲ့တရားကွန်းတယ်ညအရင်ဆုံးသိတယ်မှန်ပါဗျာအဲ့ဒါကြောင့်မလို့သူဟောတဲ့တရားကကွန်းတယ်ညသောတာပန်ဒီလိုလေးပြညာကိုခွက်လာတယ်မှန်ပါဗျာသူဟောတဲ့တရားသဘောပေါက်သွားတာမှန်ပါအခုလဲဓမ္မအကြီးနောက်ပိတ်ဆုံးသာသနာသဘောပေါက်အောင်ပါဘာသာလို့ပြောင်းရင်မတုံလားရာသာလူဘဝတည်းအမြတ်တော်ကိုဦးဇင်းကမရဘူးပြည့်စုံတဲ့မှာမင်းမျိုးတော်မှန်ပါမျိုးတော်ပါဘူးမှန်ပါရာသာလူဘဝတော့ရွတ်ပြီးဆိုရပါတိမှာမှန်ပါနော်ဘောဓိဝဗုဒ္ဓအိုနာသာဘာလနာလူမိုက်တို့ကိုဆိုတော့လူမိုက်ဆိုတဲ့ဥစ္စာကအခုသိနေကြတဲ့ဥစ္စာကဒီမှာနော်ငငယ်ယူသမားလူမိုက်သိစားတဲ့လူမိုက်ကျညာတဲ့လူမိုက်ဒီလူမိုက်ကဒီကသူမိုက်ဒီလူမိုက်ကဒီကဟုတ်ဘူးနော်ပရမတ်သကဘာဝသဘောတရားလူမိုက်ကိုမသိဘူးဒီညလူမကြီးတွေကပရမတ်ထသဘာဝသဘာဝကမြင်ကောင်းတဲ့တရားပေါ့သမာဓိရှိမှမြင်ကောင်းတဲ့တရားနော်ဒီညလူမကြီးကတော့မြင်ရပရမတ်လူမကြီးကမမြင်ရဘူးသဘောဒါကြောင့်ရှင်းရှင်းညမရှိရှင်းညမရှိပရမတ်ရှိပရမတ်မရှိပရမတ်ကဘယ်ဟာလဲလူမကြီးလူမကြီးနော်ပရမတ်လူမကြီးရှိပရမတ်မရှိပရမတ်မရှိရှင်းညရှိရှင်းညပညာပရမတ်နော်အဲ့တော့မရှိတဲ့ပညာကဘယ်ဟာလဲတဲ့လောဘဒေါသမောဟတူမရှိဘူးအဲ့ဒါမရှိပြည့်မရှိပရမတ်ရှိပရမတ်ကတော့ဘာလဲတဲ့နာရရုပ်ပဲနော်ဝေဒနာဘုရားဟောတာဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခာဝေဒနာဝေဒနာပဲရှိမြင်လိုက်တဲ့ဥစ္စာဘာဝေဒနာလဲဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခာဝေဒနာနားနဲ့ကြားလိုက်တာဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခာဝေဒနာနှာခေါင်းနဲ့အနားနဲ့ဖြည့်လိုက်မှာဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခာဝေဒနာလျာနဲ့ရတာနဲ့စားလိုက်တဲ့ဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပတ္ထဝေ။ကိုယ်နဲ့အတွင်းနဲ့ထိမှန်လိုက်တဲ့ခါလဲဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပတ္ထဝေ။ဒီဝေဒနာကြီးလေးရှိ။အဲ့ဒါရှိပြင်းညာ။ရှိပရမတ်။မရှိပရမတ်ကဒီပေါ်မှာလောဘဒေါသပေါ်မှာ။အဲ့ဒါမရှိပရမတ်။ရှိပရမတ်ကဒုက္ခဒုက္ခဝေဒနာ။ဝေဒနာရှိ။ရှိတဲ့ပရမတ်။အဲ့ဒီရှိတဲ့ပရမတ်ကိုမသိဘူး။မရှိတဲ့ပရမတ်သွားသိ။မရှိတဲ့ပရမတ်သွားကြည့်လိုက်တော့သဘောမရှိတဲ့သဘောတရားတွေကြည့်လိုက်တော့အကုန်လုံးကာရဲကိုအပေကြအပေကြမကြောက်လားအဲဒီတော့အရေးကြီးဆုံးအချက်ကဘာလဲတဲ့ညီတဲ့အပေါ်မှာကာယသတိပ္ပံကာယဥပဒနာယုတ်ကမ္မထအတုပကမ္မထအတုပကမ္မထကိုပြောလိုက်တဲ့ဥစ္စာကဘာလဲတဲ့ဆိုတော့တပညာပေါ့ပညာဆိုတာကကမ္မထပေါ့နော်အဲဒီတော့ပညာလို့ခေါ်ရလက္ခဏာကပြောလို့မဖြစ်ဘူးလုံးရှိလာပြီ။နော်မတင်လေတာဘယ်လိုတွေ့လဲ။တရားနှလုံးရှင်းညာအထုတ်တဲ့လက္ခဏာမြင်တဲ့ပုံကမှဒီဟာကြီးကပြက်တာမဟုတ်ဘူးဟောမှပါလို့လက္ခဏာသဘောတရားကြီးပေါ်နေတာ။မတင်လေတဲ့တရားဆက်ထုတ်တဲ့တရားယောနဲ့တရားမကြည့်ရင်တရားဖြစ်အောင်လို့မတင်လေတဲ့တရားကိုသိပြတာ။ဘုရားကစားလို့ဘယ်လိုစားရမလဲမပြောဘူးလား။ပြောပါရဲ့ဗျာ။မြင်လိုက်လို့ရှင်းဘယ်လိုလက္ခဏာသိရမလဲလို့မတင်လေတဲ့တရားကိုသိရမလို့ပြောတယ်ခင်ဗျာ။မတင်တယ်တာဘာတရားလဲဆိုတော့တခါကြီးအတုပါလဲအတုပါလဲအဲ့ဒီဟာကြတော့သမထအကြီးတဲ့တရားမဟုတ်ဘူးတဲ့တခါကြီးအဲ့ဒါဘုရားတော်ကားတာမျိုးပါနော်မတင်တယ်တာကိုမြင်အောင်ကြည့်ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းတင်တယ်တာနဲ့မတင်တယ်တာမှန်ပါဘူးဥပ္ပါနဲ့အတုပါမှန်ပါတခါကြီးဥပ္ပနေလို့အတိတ်ကမြင်နေတဲ့ဥစ္စာကတင်တယ်တဲ့တရားကိုဥပ္ပါမြင်တယ်တခါကြီးမြင်လိုက်တဲ့အချိန်ကသူ့ဘာအမြင်နော်သူ့ဘာအမြင်ကဘယ်အမြင်လဲမြင်လိုက်တဲ့အချိန်ကလက်ပဲကြည့်တယ်ကိုယ်ပဲမိမပဲယောက်ျားပဲကြည့်တယ်ချောတယ်ဆိုတာသူ့ဘာအမြင်ကြည့်တယ်လေမြဲတယ်လေမြဲတယ်လို့ထင်တယ်လက်ရဲ့လို့မြင်တယ်လက်မိမရဲ့လို့မြဲတယ်လို့ထင်တယ်ယောက်ျားရဲ့လို့မြဲတယ်လို့ထင်တယ်မျက်စိရဲ့လို့မြဲတယ်လို့ထင်တယ်နှာနှာခေါင်းပါးကကိုယ်ကြည့်တော့မင်းသားယောက်ျားမြဲတယ်လို့ထင်တာသူပါမြဲတယ်လို့ထင်အတုပါဆိုတာကမတင့်သေးဘူးတရားမမြဲဒလကြကြီးမမြဲပြီးတော့ပြောင်းလဲဖောက်ပြန်နေတတ်တဲ့အမြုပ်ဦးအနေအတုပါဦးအနေစာမမြဲပြောင်းလဲပြောင်းလဲအတုပါတရားထားတဲ့တဲ့ဥစ္စာဇယအတုပါနေယအတုပါသုံးယအတုပါလေးယအတုပါငါးယအတုပါ6ရက်အတုပါ9ရက်အတုပါ10ရက်အတုပါ9ရက်အတုပါ10ရက်အတုပါဒီတရားအလကားထားတဲ့တရားတော့မဟုတ်ဘူးယဟန္တာတွေတွေးတယ်ဗျာမှန်ပါပါဗျာခုံးကြီးတွေတွေးတယ်ဗျာမှန်ပါပါနော်ညီလိုက်ရင်မတင်သေးဘူးတရားကိုမြင်မှန်ပါပါမိန်းမမမြင်နေတဲ့အတုပါမတင်သေးဘူးတရားကိုမြင်မှန်ပါပါသားလိုက်တဲ့သင်္ခါလဲ
လောဘတက်မဲ့ပြီးတော့ထိုးလိုက်တာချင်းလိုက်တာငန်လိုက်တာစက်လိုက်တာနဲ့မစားနေတဲ့သက်ဆုံးညွန်ပွဲပြီးတော့လူလေကောင်ပုတ်ခါကြီးစားနေရပါလားရုပ်ရုပ်ချင်းနဲ့လောက်ကြီးစားနေရပါလားအပုတ်ကြီးစားနေရပါလားဆိုပြီးတော့အဲ့ဒီလိုစားတဲ့အချိန်ကလည်းဥပပညာပေါ်ပြီးအတုပပညာနဲ့စားမှန်ပါပါအဲ့ဒါဘလို့သေးတာလဲဘုံကြီးတွေသေးတာမှန်ပါစားတဲ့ဆိုလည်းသင်တယ်နဲ့ဒီလိုစားနေရင်ဥပပတယ်ဥပပဖြစ်နေတယ်ဥပပတယ်မှန်ပါတင်းကျဲတဲ့လောဘဖြစ်တင်းကျဲအတုပပညာနဲ့စားမှန်ပါပါညီတဲ့အတုပတယ်မှန်ပါပါကြားတဲ့အတုပတယ်ကြားလိုက်တဲ့အတံပေါ်လဲမတင့်သေးတဲ့ဥစ္စာနာမခံစားရတဲ့ဟာမှန်ပါမသားရတဲ့ဥစ္စာမှန်ပါညီလိုက်တဲ့အချိန်ကမတင့်သေးတဲ့တရားကြားလိုက်ကြလည်းမတင့်သေးဘူးမှန်ပါနားလိုက်ကြလည်းမတင့်သေးစားလိုက်ကြလည်းမတင့်သေးသိလိုက်ကြလည်းမတင့်သေးသိလိုက်ကြလည်းမတင့်သေးမတင့်သေးတော့မနှောဒွာရစိတ်ကိုကတခါတည်းမတင့်သေးတဲ့တရားကိုယူနေတာမှန်ပါစိတ်မြင်နော်စိတ်မြင်ဦးဇင်းတို့အတိတ်ကမြင်တာကဒီမှာရက်ပြက်မြင်နေရှင်နာမဟုတ်ဘူးမနှောဒွာရစိတ်ကနေပြီးတော့မြင်တာမျက်စိနဲ့အကြောင်းအဆောဆိုတာတက်ချက်လေးဆိုတက်ကိုဝင်ရင်လို့ခရပြောတာစိတ်ကတော့တခုလေနားနဲ့အသံနဲ့တက်ချက်လို့ပေါ်တာဝင်ရင်နှာခေါင်းနဲ့အနားနဲ့တက်ချက်လို့ခန္ဓာဝင်ရင်လျှာနဲ့ရတာနဲ့တက်ချက်လို့ဇီဝဝင်ရင်ကိုယ်နဲ့အတွေ့နဲ့တက်ချက်လို့ကာယဝင်ရင်မနှောနဲ့ဓမ္မနဲ့တက်ချက်လေးလို့မနှောဝင်ရင်စိတ်ကတော့တခုတည်းပဲဝင်ရင်စိတ်ကတော့တခုတည်းအကြောင်းအရာဆိုတာတိုက်ချက်ရဲ့ရှင်းကြောင်းမလို့တို့မှာအကြည့်၆ဆောင်ဝင်ရင်၆ပါးရဲ့ဒီလိုပြည့်ကြလို့ဆုံးစိတ်ကြတဲ့ဖြစ်တယ်အကြောင်းတိုက်ချက်လို့သူကဖြစ်ပေါ်မှုဒါတွေကလည်းဖြစ်ပေါ်မှုရှိလာမှသူကအကြောင်းပေါ်တာအဲ့ဒါကြောင့်မလို့ညီနဲ့အပေါ်မှာသန္တရာလာချမ်းပြည့်တဲ့ကဒကာကြီးကိုဥပဒေလို့ဟာသုဘပညာကြီးဖြစ်တယ်နားဘောက်ကလည်းသုဘပညာနှာခေါင်းဘောက်ကလည်းသုဘပညာသုဘပညာကိုသိခိပြောင်းလိုက်တာလေသိခိလို့ပါလားသိတယ်တဲ့တရားကလည်းဒီမသိတယ်တဲ့တရားဖြစ်သွားအောင်သိခိပြောင်းလိုက်တာဝိပဿနာဆိုတော့လက်သိတယ်တာကမသိတယ်တာကအသုဘသိတယ်တာကသုဘသုဘဆိုတာကမရှိပြညာတရားသိပြညာတရားကအသုဘဒါကြီးကသိမယ်မဟုတ်လားပုံမယ်မဟုတ်လားအရင်ပြောကြမယ်မဟုတ်လားလောက်စားမယ်မဟုတ်လားအယုဇူကြီးဖြစ်သွားမယ်မဟုတ်လားအဲ့ဒီလိုမနှောဓွာရစိတ်ကနေပြီးအဲ့ဒီကပြတ်တာပေါ့ဒီစိတ်ကပြတ်လိုက်တော့စိတ်အကြောင်းတရားကြောင့်မလို့ရုပ်အကျိုးတရားအတုပလက္ခဏာပေါ်နေရဒီကအတုပလက္ခဏာစိတ်ဖြစ်တော့ဟုတ်အတုပသဘောတရားလက္ခဏာပေါ်နေစိတ်စိတ်စိတ်နော်မတင့်တယ်တဲ့ဟာကြီးကိုတခါတည်းကိုလုံရတယ်မဟုတ်လားရစီအားမြင်လိုက်တဲ့အချိန်ကဩမြင်လိုက်ပြီတဲ့အထင်ညာရဲ့အမြင်ညာရဲ့အခြင်းသဘောအမြင်သဘောမြင်လိုက်တဲ့အချိန်ကနှလုံးသွင်းရမယ်ဘယ်လိုနှလုံးသွင်းရမလဲလက်ဥတုံးကနှလုံးသွင်းနေတာကသင်တယ်တဲ့သူ့ပါနှလုံးသွင်းနေတာကယောနိတော်မနတိကာရအာယောနိတော်မနတိကာရတဲ့ဘုရားဟောထားတာဥပဇင်းတို့အတိတ်က46လုံးလုံးမျက်စိနဲ့မြင်လိုက်တဲ့အချိန်ကအာယောနိတော်မနတိကာရနှလုံးဝင်မှားနေတယ်ဘယ်လိုနှလုံးသွင်းလဲအောင်မလီမိမပါလားဝါလိုက်တာလေးချောလိုက်တာလေးမျက်တောင်လေးရလဲကော့လို့မျက်လုံးလေးရလဲကြီးလို့အမလေးခါလေးရလဲသေးလို့အမလေးအဲ့ဒါအာယောနိသောမနတိကာရနှလုံးတွင်မှားသွားပြီဒီလိုနှလုံးတွင်လိုက်ရင်မိမပဲယောက်ျားပဲချောတယ်လှတယ်ဝါတယ်လို့ဒီလိုနှလုံးတွင်လိုက်ပြီဆိုလို့ရှိရင်ဒကာကြီးလောဘတူပြစ်မလာဘူးလားပြပါပါဗျာဥဒေရေလို့ဆိုပြီးနှလုံးတွင်လိုက်အာယောနိသောမနတိကာရအတ္တသိဖြစ်ကုန်လားဖြစ်ပါပါဘုရားအဲ့ဒါသုဘဖြစ်တော့လားမှန်ပါအဲ့ဒီသုဘဖြစ်သွားလို့လောဘဖြစ်တော့လားလောဘဖြစ်အဲ့ဒီလောဘမဖြစ်ရအောင်ပါဘုမတင်ကြတဲ့သက်ဆုံးတရားယုံတရားနှလုံးသွင်းလိုက်ပါမှန်ပါအဲ့ဒီမြင်လိုက်တဲ့ဓမ္မတရားကိုတခါတည်းမြင်လိုက်တဲ့တရားလည်းတခါတည်းပေးတရားပေါ်တခါတည်းစိတ်နဲ့တခါတည်းအဲ့ဒီဓမ္မကိုတခါတည်းပြစ်ပြီးတော့ပေးတရားကိုဟိုတခါစီးလို့ကာကြီးလာပြီမှန်ပါစီးလို့ကာကြီးလာတဲ့အချိန်ခါကျတော့တခါတည်းစိတ်ကနေပြီးတော့တခါတည်းဖန်ဆင်းပါလားစိတ်ကနေပြီးတော့တခါတည်းသဘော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 ပြောခြင်းလို့သဘောပြောခြင်းလို့နော်စိတ်ကနေပြီးတော့အဲ့ဒီကမဆောတဲ့ကမကိုတခါတည်းကိုအဲခင်းလို့ကာကြီးလာတဲ့အခါအဲ့ဒီကားဘေးအောင်ဖုတ်ပြန်တာကားစိတ်သွားလိုက်ဘယ်လိုဖြစ်သွားလဲပြည့်စုံသွားပါလားပြည့်စုံသွားမတင်းနေတာကြီးမြင်မလို့လား
ပေါင်းတခြားကိုတခြားကိုရရဲ့ဦးရတကာတိဦးကျင်းရဲ့ကိုပုတ်ကြည့်လို့အောက်ကိုဖွက်ပြီးတော့တာမတည့်ရတာကြီးမြင်ဘူးလားမြင်ပါပါအဲ့ဒီသဘောတရားမြင်လို့ချင်းအတုပါလက္ခဏာသဘောတရားမြင်အဲ့ဒီလိုမြင်လို့ချင်းလောဘဖြစ်ပါအောင်မလားမဖြစ်ပါဘူးဖြစ်တတ်ပါအောင်မလားပေါ်လာလို့ရှိရင်ပြင်ပြားပဲပေါ်ပေါ်တကမပေါ်ပေါ်တကားပေါ်ပေါ်ခွေးပေါ်ပေါ်ဝက်ပေါ်ပေါ်အဲ့ဒီလိုမတည့်တယ်တဲ့တရားကြီးကိုသဘောကိုနှလုံးသွင်းလိုက်ရင်ယောဤတော်မနတိကာရာမှန်သောနှလုံးသွင်းခြင်းဖြစ်နေဘူးလားအဲ့ဒီပေါ်မှာလောဘဖြစ်ပါအောင်မလားမဖြစ်ပါပါဗျာရေတွေဆင်းရပါအောင်မလားမဖြစ်ပါပါဗျာဘုရေတွေဆင်းရတယ်နော်လူတွေလို့လူမဖြစ်ဘူးဘာကြောင့်လဲလူတွေလို့လူမဖြစ်ဘူးလို့ဘုရားဟောတာဘယ်သွားလဲလို့ရေတွေရေတွေသွားရေတွေသွားလို့ဆိုရင်တော့ကောင်းတော့ကောင်းပါရဲ့ရေတွေသွားတဲ့ပုံစံတွေကမှဥပ္ပဒေကူပါတော့လားသုံးပြည်လေးသေးလေးပေါ့ပါပဲဥပဒနာအတိတ်အဟောဒီလက်မှတ်ပြီးပြည့်နေတယ်ကွာငါးလအားလုံးငါးလအောင်ရဲ့ဥပဒင်းတဲကွာဒီမှာအခုဆိုလို့ပြည့်နေတယ်130ခုရုပ်ကြီး130ခုပြည့်တယ်ဩဆက်ဟိုပြည့်ပြာပြည့်လေးပြာအဲ့ဓမ္မရုံမှာပြည့်ကြရုပ်ရုပ်မနဲ့သူတို့မနဲ့ပွဲလေးကိုထိုင်ရပြီးတော့တစ်ခါပြည့်ချက်ဝင်လာငါးလဝင်ကြတယ်ငါးလဝင်ကြတယ်အဲ့ဒီရှင်းတဲ့ပုဂ္ဂိုလ်တွေတင်နာဗဟံဝိသမနာဗဟံသမုတ်သီရဗဟံကြအဲ့ဒီပဟန်၃ချက်ရတဲ့ပုဂ္ဂိုလ်ပဟန်၂ချက်ရတဲ့ပုဂ္ဂိုလ်ပဟန်၁ချက်ရတဲ့ပုဂ္ဂိုလ်တွေအဲ့ဒီပုဂ္ဂိုလ်တွေအဲ့ဒီမားရစားတာဘာကြောင့်စားရလဲကျင့်တဲ့ပုဂ္ဂိုလ်တွေစားရတာပေါ့ဘာကြောင့်လဲတဲ့မကျင့်မကြမအားထုတ်တဲ့ပုဂ္ဂိုလ်ကတော့ရေးရေးရေးဆိုလို့ရှိရင်အရိယာတွေတကားတဲ့တင်ကပဟန်ဝိသမနာပဟန်သဘုတ်စီတာပဟန်ပဟန်၃ချက်ရတဲ့ပုဂ္ဂိုလ်ပဟန်၂ချက်ရတဲ့ပုဂ္ဂိုလ်ပဟန်၁ချက်ရတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်တွေကမားရစားတို့တော့ကနောက်အစားမခံတော့ဘူးသုလာသောတာပန်ဝိသမနာသောတာပန်သမုတ်ရှိတာသောတာပန်ဆိုဇေင္ကဘာဝိသမနာဘာသမုတ်ရှိတာဘာဇေင္ကဘာနဲ့အဘယ်မသွားတော့ဘူးဘာကြောင့်မသွားကြလဲတော့လားရကတိမြဲသွားတယ်သောတာပန်ဒီအဘယ်တော့မှမကြဘူးဇေင္ကသောတာပန်လည်းအဘယ်မကြဘူးဘယ်တော့မှအဘယ်မကြဘူးလားရကတိကတိမြဲသွားတယ်ပြေရင်ငါဘယ်စိတ်နဲ့ပြေမယ်ဆိုတာလက္ခဏာတကယ်ဒေနာရီရနော်အဲ့တော့ခရတရားနာကြတဲ့ပုဂ္ဂိုလ်ကြတယ်လို့ခရဟောလိုက်တာနဲ့တရားလေးသိသွားတာနဲ့ဒီစိတ်သဘောပေါက်သွားတယ်မှန်ပါပါအဲ့တော့အရေးကြီးဆုံးချက်ကပါလေတဲ့မျက်စိနဲ့မြင်လိုက်တဲ့ကပြောတော့အတုပတရားအတုပတရားပြည့်ညတ်ပြောရပါလေပြုတ်ပြန်တော့လက္ခဏာနှလုံးသွင်းတာပါနော်လက္ခဏာနှလုံးသွင်းတော့အတုပစိတ်ကိုနှလုံးသွင်းလိုက်တော့အတုပသဘောတရားယောနိသောမနတိကာရမှန်သောနှလုံးသွင်းလိုက်ပါလေခန္ဓာကိုယ်ကြီးကိုစက်ဆုံးယွန်ချာပွဲတခါတဲ့ဒီစိတ်ကြီးကြောက်လိုက်လည်းဘုရင်ကဥပဇင်ကိုဥပဇင်သိနေတာကငါယောက်ျားငါလည်းငါရှင်နာကိုငါဝရင်ဒီလိုသင်နေတာရုပ်ပေါ်မှာကျွယ်လာပြီးတော့ဒိဋ္ဌိနဲ့ကနာအဲ့ဒီဒိဋ္ဌိနဲ့ကနာဖြစ်နေတဲ့စိတ်ကိုလက်ရှိသင်နေတဲ့စိတ်ယောက်ျားသင်နေတဲ့စိတ်ကောင်းသင်တဲ့စိတ်ဒီလိုသင်နေစိတ်ပေါင်းသင်တဲ့စိတ်အရုပ်ပေါ်မှာအဲ့ဒီစိတ်ဖြစ်နေတဲ့ဥစ္စာဘာလို့လဲသူပါသိတယ်မာရပါအဲ့ဒီလက်ကြီးကိုဆိုတဲ့ပြင်ကြည်ပြီးတဲ့စိတ်ကိုဘယ်လိုနှလုံးသွင်းလိုက်လဲခန္ဓာကိုယ်ကြီးအစုခံထားပြီးတော့ကာယနုပဒနာကာယစတိကိုကာယတရိပ္ပဒါကာယနုပဒနာစုရုပ်ကမ္မထာစုအတုပကမ္မထာဘယ်လိုတွင်လိုက်လဲဒီရုပ်ကြီးကိုတွင်လိုက်အစုခံထားလိုက်ဒီပြင်ကြည်ကြီးအစုခံထားဘယ်လိုနှလုံးသွင်းလိုက်လဲဩနံခန္ဓာလေးကခွာပလိုက်နံခန္ဓာလေးပါခွာပြလိုက်တယ်အော်ရဝေဒနာပညာသင်္ခါရဝိညာဏနံခန္ဓာလေးပါခွာထုတ်ပြလိုက်နံခန္ဓာလေးပါရှိရင်လို့ဒီဟာကြီးကမပြည့်စုံမယုံရင်းသေးတာဘူးနံခန္ဓာလေးပါခွာလိုက်တော့ဝေဒနာလည်းခွာလိုက်တယ်ပညာလည်းခွာလိုက်တယ်သင်္ခါရလည်းခွာလိုက်တယ်ဝိညာဉ်စိတ်ကလေးလည်းခွာလိုက်တယ်အပြင်ဘယ်ကြောင့်ခွာကြည့်ဒီရုပ်တုံးရုပ်သေးကြီးကိုပက်လက်လှမ်းပြီးသားရနှလုံးသွင်းမှအောင်အတုပလက္ခဏာကာယနုပဒနာကာယသတိပဋ္ဌာန်သတိပဋ္ဌာန်တရား၄ပါးကအစကနေပြီးရုပ်ကမ္မထကိုရှုတော့မှန်ပါနော်ဉာဏ်ခန္ဓာလေးပါခွာလိုက်တယ်လှုပ်တာရွာတာလည်းမရှုဘူးနော်ကာယသတိပဋ္ဌာန်ကာယနုပဒနာရုပ်ကမ္မထကိုရှုပြီးအတ္တကမ္မထရှုတော့ဘယ်လိုရှုလဲဉာဏ်ခန္ဓာလေးပါခွာလိုက်ဉာဏ်ခန္ဓာလေးပါခွာလိုက်တော့တခါတည်းရှုကိုအတ္တကကိုယ်ခန္ဓာကိုယ်ကြီးသိကြလိုက်တယ်ကလားပေါ်တက်ကြည့်ပေါ်ထားပြီးတော့တခါတည်းကိုပိတ်ချူကြီးဖုံးလိုက်ပိတ်ချူဖုံးပြီးတော့တခါတည်းကိုတခါတည်းရှိတော့တာပဲစိတ်ကယူနေတာသူ့အတူရှိနေတာပဲအဲ့မှာ
ကာယနုပဒနာကာယသတိပ္ပဏ္ဏကိုသတိပ္ပဏ္ဏတရား၄ပါးဖရာဟောတယ်ဟုတ်လားဟောလိုက်တဲ့အချိန်ကယောဂီတော်မနတိကာရမှန်တော့နှလုံးသွင်းတော့ဩစီသာဝေဒနာပညာသင်္ခါရဝိညာဏဝေဒနာခန္ဓာပညာခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာနံခန္ဓာ၄ပါးကိုဖွဲ့ထုတ်ခွဲထုတ်လိုက်တဲ့ဒီကဒီယူပဲခန္ဓာကြီးကိုစပ်ပေါ်တင်လိုက်ပြီးစိတ်ကကပ်ပေါ်တဲ့ဒီခန္ဓာကိုယ်ကြီးခိုင်းနေတာကပ်ပေါ်တင်တယ်ကပ်ပေါ်တင်လိုက်တဲ့တကယ်တကယ်ခန္ဓာကိုယ်ကြီးဒီခန္ဓာအတုပါယုတ်ကြီးကိုကပ်ပေါ်တင်လိုက်ပြီးပိတ်ပြီးဖုံလိုက်ပြီးဖုံလိုက်တဲ့အချိန်ကဩဒီကအခုနေပြီးဆိုလို့ကျငါအတိတ်ကလားဒုံကမျက်စီပဲနားပဲမျက်စီကမြင်တယ်လို့ငါထင်ရတယ်နားကကြားတယ်လို့ထင်ရတယ်နှာခေါင်းကနားတယ်လို့ထင်ရတယ်လျှာကပါးစပ်ကစားတယ်လို့ထင်ရတယ်ကိုယ်ကသိတယ်လို့ထင်ရတယ်နှလုံးသဘောကသိတယ်လို့ထင်ရတယ်ကြဲအခုကလားပေါ်တင်ပြီးဝေဒနာပညာသင်္ခါရဝိညာဏနံခန္ဓာလေးပါခွာလိုက်ပြီးခွာလိုက်တဲ့အချိန်မှာဟိုမှာစပ်ပေါ်တင်လိုက်ပြီးကြဲမျက်စိကမြင်တယ်ဆိုလို့ရှိရင်ငါအဲမျက်စိရဲ့ကငါတပြောင်နဲ့စိုက်လိုက်အောင်မဲဖောက်စီကြဲမြင်လေလားဘလူကနားတယ်လို့ပြောသေးတယ်လေမပြောဘူးနော်မျက်စီကြီးရနေပြီးတော့မျက်စီကကောင်းလေလားပေါက်ဆက်သွားဘူးလားအတံပေးလို့လဲကြားတယ်လို့သိစီလေလားအနတ်ကြီးပေးလိုက်တဲ့နာမည်လို့ပြောလေလားရတာကြီးလို့လဲစားလေလားကိုရင်နဲ့ကြည့်တယ်ဒီကူလေလားမနှောကလည်းနာစိတ်ကလေးသူ့စိတ်ကလေးကြီးလေလားဒါမျက်စီကလည်းအတုပါလက္ခဏာကြီးမဟုတ်လားမျက်စီကလည်းပြက်ကြီးရွေးရင်းရမယ်မဟုတ်လားနာကလည်းပြည့်စုံရိုးရိုးရမယ်မဟုတ်လားနှာခေါင်းကလည်းပြည့်စုံရိုးရိုးရမယ်မဟုတ်လားပဒါတလည်းပြည့်စုံရိုးရိုးရမယ်မဟုတ်လားကိုယ်ကြီးကလည်းပြည့်စုံရိုးရိုးရမယ်မဟုတ်လားရက်ရောကြီးရောစီကလုံးရောပေါင်ရောခါရောအကုန်ပြည့်စုံရိုးရိုးရမယ်မဟုတ်လားကျုပ်ကရက်တပ်ပေါ်တင်လိုက်ကြအော်မျက်စိကလည်းမြင်လို့လည်းမဟုတ်နားကလည်းကြားပြီးမဟုတ်နှာခေါင်းကလည်းနာမည်မဟုတ်မျက်စိလည်းမရှိနားလည်းမရှိနှာခေါင်းလည်းမရှိလက်လည်းမရှိကိုယ်လည်းမရှိဘာရှိလဲ။အော်တရက်ကလေးကတော့ရှိလို့ကောင်းပါသေးလား။နှစ်ရက်ကြာပြီဆိုရင်စားနောင်ကြီးဖြစ်နေပါလား။သုံးရက်ကြာပြီဆိုလို့ချင်းအော်မျက်စိတွေမော့လာပြီအသားတွေညှိပွက်လာပါလား။ကျုပ်လည်းရှိပါသေး။ကိုယ်ဟာကိုယ်သေးကြည့်တာ။ကိုယ်မသာကိုယ်ရှိတယ်။နောက်အနာကသေဖို့ဟာကိုအခုကတည်းကသေကြည့်တယ်။ဒါကြောင့်မလို့အခုအားတွေကမသာလောက်ကြနောက်မသာတွေဖြစ်ကြမယ်အခုကမသာလောက်တိုင်းနောက်မသာမဖြစ်ဘူးအခုကကမှမကိုကိုကိုမတည်ကြည်ရင်နောက်တည်တတ်ပါမလားအခုကမှနေပြီးတော့ကိုယ်ခန္ဓာကိုယ်ကြီးမသာမပြေဘူးလို့ရှိရင်နောက်မသာတွေ့ပါဦးမလားအခုပြစ်တော့ပန်ကာလာကကိုယ်မသာကိုယ်ကြည့်ကြရလိမ့်မယ်အခုတော့ပုံကိုယ်ရင်းသမထအကြီးအကွာတဲ့ဟုတ်ဘူးတဲ့အဲ့ဒါဖရာစော်ကားနော်မသိလို့ပြောသိပါလေသိလို့ပြောအဲ့တော့နံခန္ဓာလေးပါခွာဆိုင်တော့မြင်လို့ကြရရစိတ်ကနေပြီးတော့နှလုံးသွင်းလိုက်တာယောဂီသောမနတိကာရမှန်သောနှလုံးသွင်းခြင်းမှန်သောနှလုံးသွင်းတလားတော်တင်လိုက်တော့ရုပ်ရှင်ကြီးတွေမို့တယ်နော်ဘာသာသေးနားတဲ့နှာခေါင်းတွေကနေပြီးအပုပ်ကြီးကြီးကြငြင်းရလည်းမောက်မှန်ပါဘူးသုံးရလောက်ကြာပြီးတော့ဗိုက်ကျခေါင်းမှန်ပါဘူးဗိုက်ကျအမေဗိုက်ကျဖောင်းလာပါလားမှန်ပါဘူးဩဗိုက်ကျဖောင်းလာပြီပိတ်ကြည့်ပြီးစိတ်နဲ့လှမ်းပလိုက်မှန်ပါဘူးဒါကောလုံးအိမ်ကြီးတွေအသေးတွေဖြတ်ပလိုက်မှန်ပါဘူးဖြတ်ပလိုက်ပြီးတခါရက်ကိုလို့နေ့ရလောက်ကြာတော့တခါကြီးပေါင်ကြီးတွေလည်းကားပြတ်ကားပြတ်လားစီလုံးကြီးတွေလည်းကားပြတ်မျက်စိကြီးကပြုတ်ခွက်လာမှန်ပါဘူးနှာခေါင်းထဲကပတ်သက်တဲ့အပုပ်ကြီးတွေထွက်လာမှန်ပါဘူးနားရလောက်ကြာတော့စာကြီးတစ်လက်ကြီးထွက်လာမှန်ပါဘူးဟင်းပတ်တယ်မျက်စိကလည်းပြည့်စုံရွေးရင်းနေတယ်မသိနေလို့ဘုရားအတုကတရားပြညာလို့ခေါ်လိုက်အတုကတရားဆိုတော့ပြညာလို့ခေါ်တာအဲ့ဒါမသိနေပါလားမသိဝဲမနာလာကြီးပါလားမြဲနေတယ်တရားမဟုတ်ပါလားမျက်စိကလည်းရိုးရှိရှိတော့တခါတည်းအပုပ်ကြီးကိုစီးကြတာပါလားနှာခေါင်းပေါက်ထဲကလည်းစီးကြတာပါလားလျှာပေါက်ကလည်းစီးကြတာပါလားနော်ဗိုက်ကြီးကလည်းဖုံးလာပါလားမြင်ရတော့ပေါက်ကျက်လာပါလားပေါက်ကြီးကလည်းပွားကျက်လာပါလားစီစလုံးကြီးကလည်းပွားကျက်လာပါလားအင်းဒီမှာလည်းမြဲနေတရားမဟုတ်ပါလားမကြည့်ဘူးတရားကြီးကြည့်လို့မြင်လို့မကောင်းတော့ဘူးကြည့်ရင်လည်းစိတ်မကြည့်ဘူးအဲ့ဒီလိုနှလုံးသွင်းပြီးကြည့်လိုက်တဲ့အချိန်ကတော့ဒီစိတ်ကနေပြီးတော့တခါပဲအတုပလက္ခဏာတင်ပြီးခန္ဓာကိုယ်ကြီးကိုအတုပတင်လိုက်တာအတုပတင်လိုက်တော့သဘောတရားကြီးပေါ်လာ
ပေါင်းနာကြီးပေါ်လာတယ်မျက်စိကြီးရိုးကြလာတာပေါ်လာတယ်မျက်စိကြီးရဲ့ရင်းနေရောင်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 နဲ့နာတာတွေ့တယ်နှာခေါင်းကြီးနဲ့ကလည်းရင်းနေနာရင်းကြီးဥနေတာကြမျက်စိနဲ့လည်းရင်းကြီးဥနှာခေါင်းနဲ့လည်းရင်းနေဥပဇာကျဲတဲ့အပုတ်ကြီးတွေကရိုးကြလာတော့ပိုက်ကြီးကဖောက်ပြီးတော့ပြောင်းလာပြီပြောင်းလာတဲ့အခါအယူတွေအပုတ်တွေကြီးကြလာပြီကြီးကြလာတဲ့အချိန်ကရင်းကြီးတယောက်ယောက်နဲ့နားနေပြီရင်းကြီးနားလာတော့ရင်းကြီးတွေဖွေးပြီးအောင်ဥပြီရင်းကြီးတွေဖွေးပြီးအောင်ဥလိုက်တဲ့ကြည်မျက်စိတွေလည်းပွားစီပွားစီပွားစီလောက်ပြီးစားနေတာမနှောဒွါရစိတ်ကမြင်လို့ကိုဒီမှာစိတ်ကနေပြီးတော့ဟိုပေါ်မှာကလားပေါ်တွေ့ပြီးတော့ခုန်တင်လိုက်ကိုမသာကိုရှိအဲ့ဒါကိုမသာကိုရှိတယ်လို့ပြောတာကိုဟာကိုသိကြည့်တယ်လို့ပြောတာအဲ့ဒါမှကြည့်လို့သာသိတယ်တရားတဏှာတတ်တယ်တရားနော်အဲ့ဒီလိုရှိလိုက်တဲ့အချိန်ကဘိုက်ကြီးကလည်းဖောက်ဘိုက်ကြီးကလည်းဖောက်ပြီးကားတယ်လက်ကြီးတွေကားပြတာမျက်ဖွဲ့ကြီးကလည်းဒပိုင်းနဲ့ဖြစ်ပြီးတခါတည်းလောက်တွေကပေါ်စီပေါ်စီပေါ်စီဘိုက်ကြီးကလည်းတခါတည်းဘိုက်ကြီးနဲ့လောက်တွေလည်းစားတယ်ခွေးနေတော့ပြလောက်ဆိုးတယ်လို့အဲ့ဒီလိုမနှောဒွာရစိတ်ကနေပြီးတော့အတုပါစိတ်ကြီးဖြစ်သွားအတုပါစိတ်ကြီးဖြစ်သွားတော့ခန္ဓာကျုပ်တဲ့ပုခန္ဓာကိုတင်းကြဲတဲ့တရားမမြင်တော့မတင်းကြဲတဲ့တရားတွေမြင်လိုက်တဲ့သင်္ကတကမာတွေမြင်လိုက်တဲ့လောက်ပြီးစားပြီးပုတ်ပွားပြီးမတင်းကြဲတဲ့တရားတရားကြီးကြိုက်ကြတယ်မတင်းကြဲတဲ့တရားလက်ဥတော်ကလက်ရှိကိုမြင်တဲ့တရားအခုတော့မြင်လေးမျက်စိတွေလည်းမကောင်းတော့ဘူးနားတွေလည်းမရှိတော့ဘူးလောက်ပြီးစားပြီးမတင်းကြဲတဲ့တရားရိုးစီးပြီးရော်ပြီးတော့အပုတ်တွေကြီးကြနေတော့မနှောဒွါရစိတ်ကမြင်လေးအတုပါစိတ်ဖြစ်သွားတော့အတုအတုပါစိတ်အကြောင်းတရားကြောင့်အကျိုးတရားလက္ခဏာသဘောအတုပါလက္ခဏာသဘောပေါ်ပြရတယ်စိတ်ချင်းချင်းစိတ်ကိုပြောင်းပြန်အဲဒီတော့မြင်လိုက်တဲ့အချိန်ကဓမ္မတွေမြင်လိုက်တဲ့ပုတ်ပွားပြီးအယူပြောကြပြီးလောက်တပွားပွားစားနေပြီးသိနေတာရှိသေးလားဘုရားကမြင်တော့မြင်လိုက်တဲ့အပေါ်မှာမသိသေးဘူးတရားမြင်အောင်ကြည့်ရမယ်ကြည့်ပြီးကြလားနားနဲ့အသာနဲ့ကြားလိုက်တာမသိသေးဘူးတရားအနတ်နာလိုက်တယ်မသိလို့တရားညာသာစားလိုက်တယ်မသိလို့တရားကိုယ်နဲ့အတွေ့နဲ့ခြိမှန်လိုက်တယ်ဆိုရင်မသိလို့တရားမနှောနဲ့ဓမ္မနဲ့ပေါက်ဆုံးလိုက်တယ်ဆိုရင်မသိလို့တရားမသိလို့တရားအဲ့ဒါမသိလို့တရားဘယ်လိုရှင်းလိုက်ကြလဲမျက်စိနဲ့မြင်လဲကိုယ်ခန္ဓာကိုအတုပါလက္ခဏာနှလုံးကျင်းပြီးတော့အတုပါတရားရှင်းလိုက်တာပုတ်ပွားလောက်စားပြီးတော့မသိလို့တရားကြီးဘူးမြတ်ရှင်ရဲ့မြင်လိုက်တဲ့ဓမ္မတွေကြည်ရတယ်မသက်သာမရှိခြင်းတော့ဘူးမသိခြင်းတို့တရားမြင်လေလက်တွေကြည်ရကိုယ်တွေမရှိတော့ဘူးတကောင်လုံးပုတ်ပွားပြီးအယူပြောပြီးလောက်တပွားပွားစားနေတဲ့သဘောတရားကြီးမနှောဒွာရစိတ်ကမြင်လေလက္ခဏာပေါ်ပြီဘယ်လက္ခဏာပေါ်လဲအတုပါလက္ခဏာပေါ်နေပြီအတုပါလက္ခဏာပေါ်တော့ဟိုကပုတ်ပြီးမဟုတ်ဒီစိတ်ကနေပြီးတော့ပုတ်တာလက္ခဏာပေါ်ပြတာအကြောင်းကျိုးကိုနာအကြောင်းကျိုးကိုရုံကြောင်းနာအကျိုးဆိုနာလာနေပြီအတုပါလက္ခဏာနှလုံးစိတ်ကြောင်းလိုက်တော့အတုပါလက္ခဏာသဘောယုံသဘောပေါ်ရတယ်။လက်ဝူးနှလုံးတွင်းလိုက်တာကပြညာသဘောပေါ်လာတာလက္ခဏာသဘောအတုပါလက္ခဏာသဘောပေါ်နေတာကပရမနှလုံးတွင်းလာတာပြညာနှလုံးတွင်းလိုက်တဲ့နာငါအကြောင်းတရားသဘောပေါ်နေတာကအကျိုးတရားအတုပါလက္ခဏာယုတ်အကျိုးတရားကြီးပေါ်နေတဲ့သဘောလက္ခဏာအကျိုးတရားကြီးပေါ်နေတော့အဲ့ဒီလက္ခဏာပုတ်တာပွားတာကြီးအကျိုးတရားပေါ်နေတော့အယုတ်အကြောင်းပြန်လိုက်တော့နာနာအဲ့ဒီပေါ်မှာမတင့်သေးတဲ့တရားလောဘဒုက္ခဝေဒနာမခံစားနိုင်တော့ဘူးနာနာနှလုံးသွင်းလိုက်တာကအကြောင်းတရားလက္ခဏာအပုတ်ကြီးအတူကြီးယုတ်လက္ခဏာအတုပါလက္ခဏာပေါ်နေတာကအကျိုးတရားအဲ့ဒီရုပ်အကြောင်းခံပြီးနာငါဝေဒနာမခံစားနိုင်တော့ဘူးဒုက္ခမခံစားနိုင်တော့ဘူးဒုက္ခဝေဒနာဖြစ်နေပြီမဖြစ်ဘူးလားဖြစ်ပါရဲ့ဗျာအဲ့ဒီလိုဖြစ်ပြီးတော့မြင်လိုက်တဲ့အပေါ်မှာကြည့်လိုက်တဲ့ဓမ္မလည်းမသိသေးတော့ဘူးတရားလည်းမသိသေးတော့ဘူးသိတယ်သိလားမသိတော့ပါဘူးအဲ့ဒါကြောင့်အမြင်ပေါ်မှာကျင်ကျေတော့စိတ်ကျင်ကျေမနေဘူးလားအတိတ်ကအမြင်မျိုးရှိသေးလားမရှိတော့ပါဘူးအတိတ်ကမြင်တာကလက်ရှိကိုမြင်နေတာလောက်တပွားပွားစားပြီးတော့ပုတ်လိုက်ပွားလိုက်အယူပြောကြအယူကြီးကြီးတွတ်သွားလိုက်အတုပါလက္ခဏာပေါ်မနေဘူးလားအဲ့ဒါလက္ခဏာပေါ်တာပြညာမတင်နဲ့နော်လက္ခဏာပေါ်နေအဲ့ဒီလိုလက္ခဏာပေါ်တော့ဓမ္မမြင်လိုက်ကြတော့လောဘကိလေသာဖြစ်ပြီလားမဖြစ်ပါဘူးဗျာမျက်စိနဲ့မြင်ပြီးမဟုတ်စိတ်ကမြင်သွားပြီမြတ်ကြီးနဲ့မြင်တော့ဘာမြင်လဲမိမယောက်ျားကိုမြင်မှန်ပါဗျာစ
ကျက်ကဝင်းရင်းကျင်းနေပြင်းလို့ရှိရင်မတင့်သေးတာကိုမြင်မတင့်သေးတာမြင်တော့အတုပလက္ခဏာကိုသင်မှန်ပါဗျာမသိဘူးလားသင်ပါလက္ခဏာမသိမလို့လားသင်ပါတယ်အဲလက္ခဏာကိုတော့သမထအဲ့တော့ကိုလည်းမလုပ်ဘူးလုပ်တယ်လို့ပြောရင်ကောင်းတယ်မလုပ်တဲ့သူကပြောတယ်နော်အဲ့တော့လက္ခဏာဆိုတာဘာလဲဆိုတော့တလုံးပါဘူးအဲ့တော့အရင်ကြီးဆုံးအချက်ကဘာလဲတဲ့လက္ခဏာမြင်လို့အရင်ကြီးနော်အဲ့ဒီတော့မျက်စိနဲ့မြင်လိုက်တော့သင်္ကတကမတွေမြင်တာအတုပပုတ်တာကြီးပွားတာကြီးလောက်စားတယ်လောက်ပြီးတွားွားစားနေတာမြင်ပြီအဲ့ဒီမှာလောဘတဏှာဖြစ်ပါဦးမလားအဲ့ဒါကြောင့်ဒီလေသာခေါင်းပါတယ်နားနဲ့အတန်နဲ့ကြားလိုက်တဲ့အချိန်ကလက်ဦးအတန်ကြားလိုက်တဲ့ခွေးသားကြားလိုက်တော့အော်ခွေးသားရဲ့လို့ပြညာတင်လိုက်တယ်ခွေးသားလိုက်သွားတော့ဟိုခွေးကိုမြင်လိုက်ပြီခွေးညခွေးကိုတွားပြီးတွေ့လိုက်ပြီးအကောင်အထည်ဒိဋ္ဌိကံတရားကိုတွားပြီးကြည့်လိုက်ပြီအတ္တမောတင်လိုက်တာခွေးသံရဲ့လို့ပြညာအာယုံဖြစ်သွားပြီပြညာအာယုံကနေပြညာကံနေပြီးပရမတ်ကိုယူတော်မယ်နော်အတ္တံကြားလိုက်တာကခွေးအတ္တံကြားလို့ခွေးသံမာလာလို့ပြညာအာယုံဖြစ်သွားပြီအဲ့ဒီအတ္တကနေပြီးအဖုံးလိုက်ပြီးတော့ရုပ်ပွားနေပြီရုပ်ပွားနေတော့ခွေးအတုပါကြီးကလည်းပုတ်ပွားလောက်ပြီးတဘွားဘွားစားနေတာလားယူခွေးရောလောက်ပြီးစားနေအော်ဒါကြလေပုတ်ပွားပြီးအရေးကြီးပြီးပါလားတော့စားနေတာလားလေခုနမိမညီယောက်ျားညီလာလို့ဟိုမြင်းနေပြီးတော့စားအော်မြင်းလိုက်တဲ့အချိန်ကလည်းအတုပါလက္ခဏာသဘောပေါ်ရတယ်ကြားလိုက်တဲ့အတန်ပေါ်မှာလည်းလက်ဦးအတန်ကြားတော့ခွေးသံရဲ့လို့ပြညာတင်လိုက်တယ်ခွေးသံကိုသွားခွေးကိုသွားပြီးကြည့်လိုက်တော့ခွေးလုံးကပုတ်ပွားပြီးအရိုးတွေတကားတဲ့ပြစ်ပြီးတော့တကားတဲ့ပြည့်စုံလူရင်းနေကြမမြဲတဲ့တရားတော်လေခွေးရှိသေးလားခွေးသာကြောက်ပြီးအတုပါရောက်မတော်ဘူးလားအတုပါဖြစ်ပါပါတယ်ခင်ဗျာအတုပါလက္ခဏာပေါ်မတော်ဘူးအဲ့ဒါသဘောနော်နှာခေါင်းနဲ့အနံနဲ့ဒီမှန်လိုက်တဲ့အချိန်ကပုတ်စောနံလာတယ်ပုတ်စောနံလာတယ်ပွေလာတယ်ပွေလာလို့ရှိရင်ပန်းလို့ပြည့်ပြည့်ပွေလာပြီးဆိုလို့ချင်းဘယ်အားလို့လဲဆိုတော့ဒေါနာပန်းလေးအနတ်ကဒေါနာအနတ်လေးနံလာပြီးအော်ဒါဒေါနာအနတ်ပါလာလို့ပြညာအာယုံဒေါနာဘင်းသွားကြည့်လိုက်တော့ဒေါနာဘင်းကပြည့်စုံရိုးရင်းပုတ်ပြီးကြီးရောနေပြီဒေါနာအနတ်လေးလို့တင်လိုက်တာကပြညာအာယုံဒေါနာပြည့်စုံရိုးရင်းပြီးပုတ်ပြီးတော့ပြည့်စုံရိုးရင်းနေတာပြင်လိုက်တာကလက္ခဏာအာယုံလက္ခဏာသိဖို့မသိဘူးလားအနတ်လျာနေရတာနဲ့စလိုက်တဲ့အချိန်ကကိုယ်မြင်တယ်လို့အော်ရုပ်ရုပ်ချင်းသုံးဆောင်နေတာလောက်ပြီးတပွားပွားကလောက်ပြီးစားရတာလို့ပါလားမတင့်သေးတဲ့တရားကြီးရုပ်ရုပ်ချင်းအတုပါချင်းအတုပါချင်းစားနေရပါလားစားခြင်းနဲ့စိတ်မဖြစ်တော့ဘူးအပုတ်ချင်းအပုတ်ချင်းလောက်စားတယ်ချင်းလောက်စားချင်းခမင်းတလုံးတလုံးကိုထုတ်လိုက်ပြန်တော့လည်းလောက်တပွားပွားစားနေရတယ်စားခြင်းနဲ့စိတ်ဖြစ်ပါဦးမလားဖြစ်ပါပါဗျာမတင့်သေးတဲ့တရားကိုမြင်မနေဘူးလားသမင်းရဲ့လို့မြင်နေရင်ကိလေသာပြည့်မယ်၊နာဟင်းရဲ့လို့မြင်ရင်ကိလေသာပြည့်မယ်။အတုပါလက္ခဏာပုတ်သွိုးပြီးတော့လောက်တပွားပွားစားနေတဲ့အတုပါရုပ်ရုပ်ချင်းသုံးဆောင်နေရပါလားလို့ဒီလိုစားလို့ရှိရင်စားတိုင်းမှလောဘဖြစ်ပါဦးမလား။မဖြစ်ပါဘူး။ကိုယ်နဲ့အတွေ့နဲ့ဒီမှန်လိုက်တဲ့အခါခန္ဓာကိုယ်ကြီးအတွေ့အကြုံကနားရဲကြိုက်တယ်လို့သင်ပြီးတော့ဝေဒနာသိလိုက်ပြီ။ဝေဒနာသိလိုက်တော့ခန္ဓာကိုယ်ကြည့်လိုက်ရင်အတုပါလက္ခဏာနှလုံးသွင်းလိုက်တဲ့တပြိုင်နက်တည်းပုတ်ပွားပြီးလောက်သားနေတာမြင်နေမြင်တော့ဒါပါလို့တဲ့ပရမအယုံကသဘောလို့လက္ခဏာသဘောအတုပါရဲ့လက္ခဏာသဘောကိုမြင်နေတာဒါကြီးကပြက်တာမဟုတ်ဘူးလက္ခဏာပေါ်တယ်နှလုံးသွင်းတာကစိတ်ကြောက်ပလိုက်လက်ဦးကအကောင်းစိတ်အခုပါလို့တဲ့လက္ခဏာစိတ်လက္ခဏာစိတ်ဖြစ်ပါလက္ခဏာစိတ်ဖြစ်မှလက္ခဏာပေါ်တာလက္ခဏာစိတ်မှမဖြစ်ဘဲနဲ့မိမယောက်ျားစိတ်ဖြစ်နေမိမယောက်ျားပေါ်ပါပေါ့မပေါ်ဘူးလားဒါကပေါ်သေးလားအဲ့ဒါပေါ်သေးတယ်ဒကာပေါ်လို့ရှိရင်ဒါပြန်ဒကာပေါ်လို့ဥုံခင်လို့လည်းပေါ်အောင်ပါပေါ်လို့ရတယ်ဗျာမပေါ်ဘူးလားပေါ်ပါအဲမိမယောက်ျားပေါ်နေလို့ရှိရင်မိမလက္ခဏာယောက်ျားလက္ခဏာပေါ်ပါပေါ့မှန်ပါဘူးအတုပါလက္ခဏာပေါ်မှမတင်းသေးတာမှန်ပါဘူးမိမယောက်ျားလက္ခဏာပေါ်နေလို့ရှိရင်တင်းသေးတာမှန်ပါတင်းသေးတာလို့ပေါ်နေလို့ရှိရင်သူ့ပါမတင်းသေးတာပေါ်နေတာကအတုပါအဲ့ဒီလိုခေါ်ဝေါ်သမုဒ္ဒါကပြည့်ရပဲပေါ့လားအဲ့ဒီလိုအတုပတရားကိုလုံတော့မလုံဘူးအတုပခေါ်ရတာသမထဘောဗျာပြညာဘောဗျာလက္ခဏာဆိုတော့ဘယ်သူမှမမြင်ကောင်းဘူးသဘောဥပ္ပဉ္စကနေပြီးတော့မိမတော့အမတန်ချောတဲ့ဇဂမာလိလာပြီးဥပ္ပဉ္စစိတ်ထဲကနေပြီးတော့ပုတ်ပွားပြီးလောက်တူစားနေတာဒီသဘောမြင်နေတယ်လက္ခဏာပေါ်ဗျာ
ဟိုကလက္ခဏာပဲဥပဒေအကောင်းမမြင်ဘူးဒီလိုသဘောတရားကြီးဟိုကတော့အကောင်းဆိုပြက်တာမဟုတ်ဘူးဥပဒေစိတ်တည်းဒီလက္ခဏာတွေဖြစ်တော့ဟိုမှာလက္ခဏာသဘောပေါ်ပြအဲ့ဒီလက္ခဏာပေါ်ပြနေတော့ဒကာကြီးအဲ့ဒါပရမတ်လားပြညတ်လားသမထလားနော်အဲပုဂ္ဂိုလ်တွေကသမထကြီးပြောတယ်အဲအဲ့ဒီလိုမြင်တော့မှသူ့ကိစ္စခေါင်းပါတာသူ့ကိစ္စခေါင်းပါမလို့အဲ့ဒါဒကာ6ပေါက်အာယုံကအာယုံဆောင်တဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းဟာပြောအတုပါလက္ခဏာသဘောပေါ်ပြနေပြီတခါကြီးအဲ့ဒီလိုပေါ်ပြလိုက်တော့တခါကြီးဤလိုသာခေါင်းပါတယ်တခါကြီးနော်ဤလိုသာခေါင်းပါတော့လားအဲ့ဒါကြောင့်မလို့မြင်လိုက်တဲ့ချိန်ကလည်းအတုပါလက္ခဏာသဘောပေါ်ပြတာကြားလိုက်တဲ့အတန်းနဲ့အတုပါလက္ခဏာညာလိုက်တဲ့ချိန်ကလည်းအတုပါလက္ခဏာကြားလိုက်တဲ့ချိန်ကလည်းအတုပါလက္ခဏာထိလိုက်တဲ့ချိန်ကလည်းအတုပါလက္ခဏာမနှောတဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့ချိန်ကလည်းအတုပါလက္ခဏာမြင်လိုက်တဲ့သင်္ခါလည်းမတင့်သေးဘူးတရားကြားလိုက်တဲ့အတာပေါ်မှာလည်းမတင့်သေးဘူးတရားနာလိုက်တဲ့သင်္ခါလည်းမတင့်သေးဘူးတရားကြားလိုက်တဲ့ရတာပေါ်လည်းမတင့်သေးဘူးတရားထိလိုက်တဲ့အတွေ့ပေါ်မှာလည်းမတင့်သေးဘူးတရားသိလိုက်တဲ့စိတ်ကလေးလည်းမတင့်သေးဘူးတရားအဲ့ဒီလိုမတင့်သေးတဲ့တရားတွေမြင်တော့မှသိပြီသာခေါင်းပါတယ်အမြင်ရှင်ကျဲတော့စိတ်ရှင်မတိတ်ကျဲဘူးလားအဲ့ဒီလိုတရားတော်မှဒီဒီမဲ့လုံတယ်ဒီမဲ့လက်တလို့ဒီလက်တလို့ဘုရားကောင်းဆရာကြဆရာကောင်းနဲ့ပြောလို့ဆိုလက်တလိတ်လေးသတင်းနာတရာကောင်ဝိသမနာတရာကောင်သမုတ်ဆေရာတရာကောင်သတင်းနာအနာကောင်ဝိသမနာအနာကောင်သမုတ်ဆေရာအနာကောင်သတင်းနာယဟန္တာဝိသမနာယဟန္တာသမုတ်ဆေရာယဟန္တာပဟန်သုံးချက်ရပါပြီဆရာအရေးကြီးတယ်နမောတတဆရာနဲ့ပြောလို့ရရင်တော့သောတာပန်လည်းပေါ့ဘူးလက္ခဏာလည်းတလုံးမှမသိဘူးနော်လူဆရာကမှလက္ခဏာမှမသိရဲနဲ့တပည့်ကလက္ခဏာသိရုံထုံးတာရှိခဲ့မသိပါရဲ့ဘယ်ကမွေးရင်ပါမွေးလဲဘယ်လိုမွေးပါလဲဘယ်ကပြက်ကလေးတော့မမွေးဘူးမမွေးနိုင်ပါဘူးဗျာနွားနွားကမွေးရင်ပါမွေးတယ်ဘာလို့မွေးပါလဲနားနွားကနေသူလူလေးတော့မမွေးဘူးမမွေးနိုင်ပါဘူးနော်နွားပဲမွေးပါတော့အဲ့ဒီတော့ညင်းနေတဲ့ကူကဓမ္မမြင်ဓမ္မလက္ခဏာမှန်ပါဓမ္မလက္ခဏာမြင်ဓမ္မကိုຢာကဖြစ်အဲ့ဒါမြင်နေတဲ့အတဝိပဿနာယောဂီပုဂ္ဂိုလ်ကမြင်လိုက်တဲ့ချိန်ကအတုပလက္ခဏာမျိုးရာကဖြစ်ပါဦးမဖြစ်ပါဘူးမသိသေးဘူးကသိသေးတဲ့တရားမသိသေးတဲ့တရားသိသေးတဲ့တရားကဘာလဲလောဘဒေါသဘောမသိသေးတဲ့တရားကလောဘချုပ်နော်လောဘချုပ်နေဝိပဿနာကြဝိပဿနာသိနေတဲ့ဒုက္ခဝေဒနာကနေဒီဒုက္ခဝေဒနာဖြစ်တဲ့ဝေဒနာတက်လိုက်မောဟရှင်နေနော်ရုပ်ပေါ်မှာမောဟရှင်နေအဲ့ဒါဒီနေ့တော့တရားကြီးဒီဟာတော့ပဲအတုပလက္ခဏာစစ်ပုံလေးတော့ကိုဟောပြပါတယ်လို့နော်။အကြီးဟောကြားဆုံးမဩဝါဒပေးရတဲ့အကျိုးအာနိသင်ကြောင့်အတုပလက္ခဏာဟောကြားဆုံးမဩဝါဒပေးရတဲ့အကျိုးအာနိသင်ကြောင့်အခုလာရောက်တဲ့တရားတော်မာရီမနုဿတဒုံလဘရာဇဲတို့တရားလူရဲလို့ဖြစ်တဲ့ခေတာမြတ်စွာဘုရားသာသနာတော်ကြီးနဲ့ညီတဲ့ခေတာဓမ္မယရနာရီနဲ့အညို့အယွာယွာပွင့်နေတဲ့ခေတာသန္တရာလာသံပြည့်တဲ့ကခန္ဓာအစဉ်ရုပ်အစဉ်နာအစဉ်တွေကိုကြပြောင်းနဲ့ပြောင်းကြပြည့်တဲ့ပြည့်တွေရဲ့ကြီးကြဖောက်ပြန်နဲ့ဖောက်ပြန်လာတဲ့သင်္ခါရဒုက္ခကြီးဖြစ်လာတဲ့ယုံနာတွေကိုအခုနောက်ပိတ်ဆုံးသာသနာကြီးနေတဲ့သင်္ခါရအဲ့ဒီယုံနာပြောင်းလဲဖောက်ပြန်ပြီးကြပြောင်းနဲ့ပြောင်းကြပြည့်တဲ့ပြည့်ဖြစ်လိုက်ပြည့်လိုက်ပြောင်းပြောင်းပြီးတော့ဖြစ်ပြည့်မမြဲတဆဲဆဲအိုးပိဖြစ်ပြလာတဲ့သင်္ခါရဒုက္ခတွေအခုပစ္စုပန်ကာလထုံဆုံးပြီးတော့အခုနောက်ပိတ်ဆုံးသာသနာသမထဝိပဿနာတရားရှင်းညာအထုံနိုင်ပြီးခန္ဓာဉာဏ်နဲ့ကြည့်လိုက်တဲ့အချိန်ကကာယတိပ္ပံကာယနုပါဒနာဖြစ်ပြီးခန္ဓာကိုယ်ကြီးအတုပါလက္ခဏာတွင်တွင်ကြီးစုနိုင်ရပါသည်ဘယ်လိုလားရှင်းလို့ရပါလဲအဲဒါကြောင့်မလို့ဒကာကြီးတို့ဦးဇင်းတို့ဟာသံဃာလာစားကျက်တဲ့ကကျုပ်ခွေပွေလိမ့်ပြီးတော့လာခဲ့တဲ့ဥစ္စာမျက်စိကလည်းကျုပ်ခွေပြီးပွေလိမ့်နေတဲ့နားပေါက်ကလည်းကျုပ်ခွေပြီးပွေလိမ့်နေတဲ့နှာခေါင်းပေါက်ကလည်းကျုပ်ခွေပြီးပွေလိမ့်နေတဲ့လျှာပေါက်ကလည်းကျုပ်ခွေပွေလိမ့်နေတဲ့ကိုယ်ပေါက်ကလည်းကျုပ်ခွေပြီးပွေလိမ့်နေတဲ့မနှောပေါက်ကလည်းကျုပ်ခွေပြီးပွေလိမ့်နေတဲ့ဒီကျုပ်ခွေပွေလိမ့်တဲ့ဥစ္စာတွေကိုဒကာကြီးရဲ့ကိုဟာကိုရှင်းရမှာနော်ဒီကောဟာကိုရှင်းဆိုတဲ့ဥစ္စာတချို့တော့လည်းရှင်းတာပဲတချို့တော့လည်းမရှင်းဘူးပေါ့လေတချို့ဘာလို့ပြောလဲဆိုရင်နိဗ္ဗာန်ကိုကျုပ်ွေးတာကြီးရှင်းမှာတရားကြီးရဲ့
အလင်းရောင်အလင်းရောင်ကြရလားဟုတ်နော်အမှောင်ပြောက်ပြီးအလင်းရောင်ရတယ်အမှောင်ပြောက်ပြီးအလင်းရောင်တာကဘာလဲလဲသမထဝိပဿနာတရားကျင့်ရအထုတ်တဲ့ယောဂီပုဂ္ဂိုလ်မျိုးများကအမှောင်ပြောက်ပြီးအလင်းရောင်ကြပေါ်ဟာဒီစိတ်ကလေးကငဟုပိဒစိတ်ကလေးကအမတန်နှံ့ရှင်းရှင်းကျဲတဲ့စိတ်ကလေးဝိညာဉ်စိတ်ကလေးရတယ်အမတန်နှံ့ရှင်းရှင်းကျဲတဲ့စိတ်ကလေးကဘလူနဲ့ပွားပြီးတော့ပေါင်းလိုက်တယ်ဆိုတော့အဲ့ဒါစိတ်နဲ့ပေါင်းပါအဲ့ဒါစိတ်နဲ့ပေါင်းပေါင်းတာဘယ်လိုအဲ့ဒါလဲမျက်စိဘောက်ကလည်းမြင်လိုက်တဲ့အချိန်ကမှစက္ကုဝိညာဉ်စိတ်ဆိုတာအမတန်ရှင်ရင်တောက်ပတ်တဲ့နှံ့ရှင်းသောဝိညာဉ်စိတ်နော်နှံ့ရှင်းတယ်နှံ့ရှင်းသောဝိညာဉ်စိတ်တန်ရှင်းသောဝิญဉ္ဇဉ်စိတ်လို့ဆိုတာဟိုခရစ်ဆရာများပြောတယ်မဟုတ်လားအာတန်ရှင်းသောဝิญဉ္ဇဉ်တန်ရှင်းသောဝิญဉ္ဇဉ်ဆိုတော့မမှန်ဘူးလားမှန်တယ်တန်ရှင်းသောဝิญဉ္ဇဉ်စိတ်တန်ရှင်းရမယ်လို့ဆိုလို့ရှိရဘယ်လိုလုပ်မှတန်ရှင်းရမလဲဆိုတော့ကြုတ်ထွေးနေတဲ့ဟာဒီရှင်းအောင်ဘယ်လိုလုပ်မလဲဆိုတော့ငါကိုပင်ကိုစိတ်ကလေးကမြင်လိုက်ရင်ပင်ကိုစိတ်ကလေးကတပည့်စိတ်ကလေးကအမတန်တန်ရှင်းစင်ကြယ်တဲ့ဝิญဉ္ဇဉ်စိတ်ကလေးအမတန်တောက်ပတ်ကြီးလင်းနေနော်ကျင်းလင်းတောက်ပတ်တဲ့စိတ်ကလေးအဲဒီတော့ကျင်းလင်းတောက်ပတ်တဲ့စိတ်ကလေးကိုဘာနဲ့ဘွားပေါင်းလိုက်တယ်လဲဆိုလို့ရှိရင်အဲ့ဒီစိတ်နဲ့ဘွားပေါင်းလိုက်တယ်အဲ့ဒီစိတ်နဲ့ပေါင်းလိုက်တော့တခါကြီးအပေါင်းဖို့မှားသွားတော့ကျုပ်ခွေးသွားတော့ဥပဇင်းအတိတ်ကလို့ပြောတယ်ကွာဥပဇင်းဟာ18နှစ်သားလောက်ကတည်းကနေပြီးတော့အပေါင်းအသင်းမကောင်းဘူးပင်ကိုစိတ်ကတော့ကောင်းတယ်အပေါင်းအသင်းမကောင်းတော့တခါတည်းဒုက္ခဖြစ်နေတယ်ဘာကြောင့်လဲသာသဘာဝပြညာကိုသင်စားပြီးပြောရတာနော်စိတ်ကြီးကိုပြောချင်လို့ဥပဇင်းဟာ30နှစ် 35နှစ်အနည်း20လောက်မှာအပေါင်းအသင်းမှားတယ်ဘာကြောင့်လဲတဲ့ပင်ကိုစိတ်နဲ့မနေတဲ့အဲ့ဒီစိတ်ကြီးနဲ့သွားပေါင်းပြီလို့အပေါင်းအသင်းမှားတယ်လို့တရားကြည့်ရ1900နှစ်ကြာ1900နှစ်ကြာတယ်ထောင်ခဏနဲ့လက်ကြကြပြပလစ်အကြိုက်ကလည်းခံရရတာဆိုတာအခုတည်းကဒီတကကြီးငယ်တဲ့မှာအကွက်ဖြစ်တယ်ပလစ်ရကမမလေးဆိုတော့ပိုက်လုံးနဲ့ရက်ပါဘာကြောင့်လဲအပေါင်းတင်မှားရယ်သန္တရာလာတတ်ပြတဲ့ကပေါင်းအပေါင်းတင်မှားလာဘာနဲ့ပေါင်းတင်ဆက်ဆံလို့လဲလူလောကီလူဆိုလို့ရှိရင်ပြမဟုတ်တဲ့လူတွေနဲ့တွားပြီးပေါင်းတင်ဆက်ဆံလို့တွားပြီးတော့အပေါင်းအဖော်ချင်းတွားပြီးတော့ဟာထိုးလိုက်တာကဓမ္မကြီးတိုက်လိုက်တဲ့ဥစ္စာဒါကြီးဒါအပေါင်းတင်မကောင်းလို့အပေါင်းအသင်းမကောင်းတော့တခါကြီးမမလေးပိုက်လုံးနဲ့တွေ့တာမမလေးပိုက်လုံးနဲ့တွေ့တာဘယ်မှာတွေ့လဲလို့မေးတခါကြီးကမာယောက်ကတည်းကမာယောက်ကတည်းကမမလေးပိုက်လုံးအနာကြောက်ကြတော့ဟိုတုန်းကဟိုတုန်းကဥပဇင်းဆိုးတုန်းကပြောပါလေအဲမမလေးပိုက်လုံးသာပြီးပို့ဆိုးတဲ့ဥစ္စာကဘယ်မှာလဲဆိုတော့တခါကြီးကဟိုတည်းဟောတောင်းညွန်းနာကပါပါတောင်လုံးကြံဆိုရင်အမလေးလည်းမပြောနဲ့မပြောနဲ့တော့မပြောနဲ့တောင်လုံးကြံကငါဆိုးတယ်အဲ့ဒါဥပဇင်းတို့သိတာတော့တောင်လုံးကြံကတော့ရောက်ပြီပေါ့ဘူးများပြောတာကြားတာလူဆိုးတွေပြောတာပေါ့လေအဲ့တော့ဥပဇင်းကတော့ဘယ်ရောက်ဘူးလဲဆိုတော့ကမာယောက်ကဟောကမာယောက်ဆိုတဲ့ဥစ္စာအဝိုင်းရအဲ့ဒီမှာရောက်တော့မမလေးပိုက်လုံးနဲ့ပြေတယ်လေအပေါင်းအသင်းမကောင်းလို့အပေါင်းအသင်းမကောင်းတော့မမလေးပိုက်လုံးနဲ့ပြေတယ်အဲ့ဒီတော့ပေါင်းတဲ့ဆက်ဆံလာခဲ့တဲ့ဥစ္စာကြီး။ဒါကြောင့်မလို့သာရှင်းသောဝิญဉ္ဇဉ်စိတ်ကလေးကတော့အမတ္တရှင်ရင်တောက်ပါတဲ့တကားကြီး။အမန္တစင်ပြဲတဲ့ဥပမာဘာနဲ့တူလဲဆိုလို့ရှိရင်ရေမြသတိရေဟာစိတ်စိတ်ထက်လိုက်ရင်ဘာဖြစ်သွားမလဲ။စိတ်ပါပါတယ်ဗျာ။စိတ်ကြီးထက်ရင်ဘာဖြစ်သွားမလဲ။စိတ်နဲ့ထက်လိုက်ရင်လက်သွားပါတယ်ဗျာ။စိတ်ကြီးထက်လိုက်ရင်လက်သွားပါအဲ့ဒါပင်ကိုစိတ်ကလေးကဝิญဉ္ဇဉ်စိတ်ကလေးကတော့အမတန်တန့်ရှင်းစင်ကြဲတဲ့စိတ်ကလေး။ဘာနဲ့ပွားပေါင်းလိုက်လဲဆိုတော့သေးစိတ်သေးဝါသေးမီသေးမီသေးမဲသေးမီနဲ့ပွားပေါင်းလိုက်တော့တခါတည်းကိုအာစုတ်ခွေပါလား။မစုတ်ဘူးလား။စုတ်ပါပါတယ်ဗျာ။အဲ့တော့သေးစိတ်သေးဝါသေးမီထိုးလိုက်တယ်လို့အဲ့တော့အပေါင်းအသင်းမှားသွားတယ်နော်။အဲ့တော့ငဘူပင်ကိုစိတ်ကလေးကတော့အမတန်တန့်ရှင်းစင်ကြဲတဲ့စိတ်ကလေးတကကြီး။ဒီစိတ်ကလေးဟာအမတန်လူဆိုးပဲ့ခရနဲ့မပေါင်းဘူးဆိုလို့ရှိရင်အနံ့ကြီးတယ်ဘယ်လူဆိုးတွေနဲ့ပေါင်းလဲတော့လောဘဒေါသမောဟမာနဆိုတဲ့တရားတွေနဲ့အဲ့ဒါနဲ့သွားပေါင်းလိုက်ပြီဆိုအဲ့ဒါအဲ့ဒါစိတ်အိန္ဒေစိတ်ကလေးကပင်ကိုစိတ်ကလေးကဝิญဉာဏ်စိတ်စက္ကုဝิญဉာဏ်စိတ်သောတာဝิญဉာဏ်စိတ်ဒါနဝิญဉာဏ်စိတ်ဇီဝဝิญဉာဏ်စိတ်ကာယဝิญဉာဏ်စိတ်မနောဝิญဉာဏ်စိတ်ဒီစိတ်ကလေးကအနန္တရှင်းတာ
မြင်လိုက်တဲ့အချိန်ကပါတယ်တဲ့သူအလုပ်သူလောက်တာဓမ္မသဘောတဲ့သူကသူ့အလုပ်ကပါတယ်တဲ့အကြောင်းအလျောက်ဆိုတက်ခက်လိုက်ပြီဆိုရင်သူကပြစ်ထုတ်ပါဘယ်ကလာမှလည်းမသိပြစ်ထုတ်ပါခံစားပြီးဘယ်ပြန်တော့မှလည်းမသိနော်ပြစ်ထုတ်ပါဆက်ဆက်ကလေးတည်းသိရနော်ပြစ်ထုတ်ပါဆက်ဆက်ကလေးနားနဲ့အတားနဲ့ကြားလိုက်တဲ့အချိန်ကဘယ်ကလာမှမသိဘူးဒီစိတ်ကလေးကပင်ကိုစိတ်ကလေးကဒီခန္ဓာရဲ့ရှိတယ်ဆိုလည်းပြင်ရမယ်ပြန်များလက်လိုက်တယ်လို့တရားကြီးဝင်းနေတဲ့ဆိုဘယ်ကလာပြီးဝင်းနေပြန်မှပြီးပြန်တော့လည်းဘယ်ပြန်မှမလုပ်ဘူးဒီစိတ်ကလေးကအတိတ်အနာကပြစ်ထုတ်ပါကာလသုံးပါးကိုအတိတ်ကိုမတွေးနဲ့မရောက်သေးတော့အနာကစိတ်ကိုမမျောနဲ့ပြစ်ထုတ်ပါသာပြဝင်းနေတဲ့ဆိုတာလည်းကိုပြစ်ထုတ်ပါဒါသာကြည့်ရအဲ့ဒီစိတ်ကလေးကလည်းပင်ကိုငကိုပင်ကိုစိတ်ကြီးကလည်းပြစ်ထုတ်ပါမျက်စိနဲ့တက်ခတ်လိုက်ရင်ပြစ်ထုတ်ပါခံစားပြီးဘယ်ပြန်မှမလုပ်နားနဲ့အသာနဲ့တက်ခတ်လိုက်တဲ့ကဘယ်ပြန်မှမလုပ်နှာခေါင်းနဲ့အနားနဲ့တက်ခက်လိုက်တော့ဘယ်ပြန်မှမသိဘယ်ကလာမှလည်းမသိလျှာနဲ့ရတာနဲ့စားလိုက်တဲ့အချိန်ကဖြစ်ပေါ်မှုရှိလာတယ်ဖြစ်ပေါ်မှုရှိလာပြီးခံစားပြီးဘယ်ကလာပြီးခံစားလိုက်မှမသိဘူးဘယ်ပြန်မှမသိပြစ်ထုတ်ပါဒါတက်တက်ကလေးကပြစ်ထုတ်ပါခံစားပြီးဆုံးတဲ့သဘောလေးတရားလေးသာသိရအဲ့ဒီလိုသိရင်မှန်လိမ့်မယ်နော်အဲ့တော့ဒီပင်ကိုစိတ်ကလေးကအမတာစင်စင်သတ်စင်ရဝင်ခြင်းစိတ်ကလေးအဲ့ဒီဝင်ခြင်းစိတ်ကလေးကိုပါလဲတဲ့ခရစ်ယာန်ပုဂ္ဂိုလ်တွေကဘယ်လိုပြောလဲကိုသတ်စင်သောဝင်ခြင်းစိတ်သတ်စင်သောဝင်ခြင်းသူတို့ပြောတာတော့မှန်ရဲ့သူတို့ပြောတာမှန်ဘူးလားမှန်ပါဘူးခင်ဗျာသူတို့ကပြောတော့သတ်စင်သောဝင်ခြင်းစိတ်ကမျက်စိကသတ်စင်သလိုလိုနော်ဝင်ခြင်းစိတ်တစ်ခုလည်းဖြစ်နေသလိုလိုနားတော့ကအသာကြားလိုက်တဲ့အချိန်ကသက်ကိုဝิญဉ္စိတ်ပေါ်တာဝิญဉ္စိတ်ဒီဝิญဉ္စိတ်ကလေးကတခုလဲနေရင်မတရှိဘူးလားမရှိပါဘူးခင်ဗျာအဲ့ဒါဒီနဲ့ပေါက်လိုက်ရင်နောက်ကြည့်သွားပါဘူးမှန်ပါပါဘူးအဲ့ဒီတော့ဒကာကြီးတို့ဥပဒေတော့ဟာဒီစိတ်ကလေးကအမတကြီးနေတောက်ပတ်တယ်စိတ်ကလေးဆိုတာနော်အဲ့ဒီတော့ပုဂ္ဂိုလ်ဒီပုဂ္ဂိုလ်ဒီသိဖို့ကအရေးကြီးတယ်နိဗ္ဗာန်လိုချင်ဖို့ဟောဒကာအခုလာရောက်တဲ့ဒကာတော်မကြီးမေးကြည့်လိုက်လို့ရှိရဲ့နိဗ္ဗာန်လိုချင်လားလို့ဆိုလို့ရှိရင်နိဗ္ဗာန်လိုချင်တယ်ပြောမှာပဲမှန်ပါဒဂါကြီးတွေကပြောဒဂါကြီးတွေမေးလိုက်ကြတယ်ဒဂါကြီးတွေနိဗ္ဗာန်ဒုရှင်လားဆိုရင်နိဗ္ဗာန်ဒုရှင်တယ်လို့ပြောပါပဲဒီလိုက်လျှောက်ပါပဲနော်အဲမေးကြည့်လိုက်လို့ရှင်ဒဂမကြီးတွေကပြောမှာပဲဒဂမကြီးတွေနိဗ္ဗာန်ဒုရှင်ပါတယ်ဖရလို့ပြောမှာဒဂါကြီးတွေလည်းဒုရှင်ပါတယ်လို့ပြောတချို့ကပြောသေးတယ်မင်းနိဗ္ဗာန်တော့မဒုရှင်ဘူးတဲ့နိဗ္ဗာန်ဘာကြောင့်မဒုရှင်တာလဲဆိုတော့နိဗ္ဗာန်ရုံးတာမရှိတော့ဘူးလေတဲ့လွဲ့နေသလိုလိုနိဗ္ဗာန်ရုံးတာမရှိဘူးတဲ့ဘာမှမရှိဘူးဆိုတော့ဒကာကြီးဘယ်လိုသွားကြမှာမသွားကြဘူးမသွားကြဘူးဒကာမကြီးကလည်းနိဗ္ဗာန်ကိုဘာမှမရှိဘူးဆိုတော့ဒကာမကြီးကလည်းမသွားကြဘူးဒီမှာတော့သားနဲ့သမီးနဲ့ဖြစ်မုန်းတယ်နဲ့ပျော်ပျော်ပါးပါးကြီးနေရတယ်နိဗ္ဗာန်သားနဲ့သမီးနဲ့ဖြစ်မုန်းတယ်နဲ့မနေရဘူးနော်ဒကာကြီးကမေးကြတယ်ပြန်ရောပြောအောင်ပါဒကာကြီးကနိဗ္ဗာန်ဘာမှမရှိဘူးမသွားကြဘူးနတ်ကြီး၆ဆတ်ဆိုရင်တစ်ဖက်900ဆောက်ရနဲ့နေရနတ်သမီးတွေနဲ့နော်900ဆောက်ရနဲ့နေရဒီလူပြည်ကြီးကြတဲ့ဓမ္မနဲ့နေရတယ်။သားတို့သမီးတွေနဲ့နေရတယ်။ငါနိဗ္ဗာန်ဘာမှမရှိတော့မသွားချင်တော့ဘူး။ပြင်းစရာကြီး။နော်။နိဗ္ဗာန်အကြောင်းမသိတော့မလို့ချင်တာ။နိဗ္ဗာန်အကြောင်းသိတော့နိဗ္ဗာန်ရောက်ဖို့တဲ့ပုံကတော့ပြားမလာဘူး။နော်။နိဗ္ဗာန်ရောက်ဖို့တဲ့ပုံကတော့သွားချင်နေတယ်ကွ။မရောက်ဖို့တဲ့ပုံကသွားချင်ပါ့မလား။မသွားချင်ပါဘူးကွ။ဥပမာနိဗ္ဗာန်နိဗ္ဗာန်ဆိုတဲ့ဥစ္စာဥပမာထောင်ပြီးတော့တခါကြီးဥပမာလေးပြောမယ်နော်ဒါလေး။ပင်လေပင်လေထဲမှာတကယ်ကြီးငားတကောင်နဲ့မိတ်တကောင်အဲ့မိတ်ဆွေရှိကြမိတ်ဆွေရှိကြတော့ငားကတော့ရေသဝရေသရဝပဲမဟုတ်လားရေသဝပါဗျာမိတ်ကတော့ခြေတော်လက်ရှိတယ်မဟုတ်လားရှိပါဘူးငားကတော့ခြေတော်လက်မရှိဘူးရှိပါဘူးမရှိဘူးနော်အဲ့တော့ငားနဲ့မိတ်နဲ့ဟာသူတို့မိတ်ဆွေဟာဖြစ်နေတော့လက်ကအချိန်ကျလာတဲ့အချိန်ကကုတ်ပေါ်တက်ပြီးတော့တခါတည်းကိုဥချိန်ကြဥမှန်ပါဗျာနော်ကုတ်ပေါ်တက်ပြီးသွားတယ်မှန်ပါဗျာကုတ်ပေါ်တက်သွားတော့ပြပြီးရေတဲ့ဆင်းလာတယ်လက်ကမှန်ပါဗျာလက်ကပြပြီးရေတဲ့ဆင်းလာတဲ့အချိန်ကကျတော့ငါကမေးမှန်ပါဗျာအသင်ဘယ်သွားတာလဲမှန်ပါငါကုတ်ပေါ်တက်သွားတယ်ကုတ်ရှိလို့လားဘယ်မှာလဲကုတ်သူ့မှာကုတ်ပေါ်မှာမရောက်ဘူးပဲသူကလည်းသွားနိုင်ရဲ့ဖွင့်ပြရလို့မရှိဘူး။မရှိပါဘူး။သူကရေသရဝါ။မှန်ပါဘူး။ဘောကလက်နဲ့ခြေတော့နဲ့ပါတယ်။ကုန်းပေါ်လည်းသွားမယ်၊ရေလည်းသွားမယ်။မှန်ပါဘူး။နော်။မှန်ပါဘူး။
အဲ့တော့ငါကပြုံးသလားတော့မပြုံးဘာကြောင့်မပြုံးလဲဆိုတော့ကုန်းဘယ်တော့မှမရှိဘူးဆိုတော့ तू ကရေရေနဲ့နေရတဲ့ကရဝဟိုကကုန်းရေနဲ့တက်နေတယ်ရေရေနဲ့ဖြစ်နေတယ်ကုန်းလည်းရှိတယ်လို့ तू ကသိရေလည်းရှိတယ်လို့သိနှစ်ဌာနသိနှစ်ဌာနသိတော့အဲ့တော့ရေကရဝကငါကတော့ကုန်းမသိပါဘူးလို့ဆိုပြီးမယုံဘူးလိုက်ကတော့ရေထဲကဆင်းသွားတယ်ကုန်းပေါ်ထဲဆင်းသွားတယ်အဲ့တော့လိုက်ပြောတဲ့စကားကိုငါမယုံတယ်လို့နော်အဲ့ဒီတော့နိဗ္ဗာန်လိုချင်တဲ့ပုဂ္ဂိုလ်သီလပေါက်အောင်လုပ်ပြအောင်လုပ်ပါမှန်ပါဗျာကုန်းပေါ်သွားနေနော်ကုန်းပေါ်ထဲသွားနေအောင်ရေထဲကဆင်းနေအောင်လက်ရှိမှမရှိတဲ့ပုဂ္ဂိုလ်ဟာကုန်းပေါ်တက်နေမှာမှန်ပါဗျာအဲ့ဒီတော့လက်ရှိမရှိတဲ့ပုဂ္ဂိုလ်ကကုန်းပေါ်မတက်နိုင်ဘူးတကယ်လို့နော်ရေသရဝါကုန်းပေါ်ကျက်နိုင်ဘူးကျက်နိုင်ပါ့မလားကျက်နိုင်ပါဘူးအဲဒါပုဂ္ဂိုလ်တွေဟာမိစ္ဆာဘာမှမရှိဘူးဆိုတဲ့ဥစ္စာရေသရဝါငားတယ်မှန်ပါဘူးလက်ရှိမရှိဘူးမရှိဘူးလက်ဆိုတာကကုန်းပေါ်လက်ကျက်မရေထဲနဲ့ဆင်းမှန်ပါဘယ်ဖြစ်ဖြစ်သူသွားနိုင်ရဲ့အခွင့်အရေးရတယ်ဘာကြောင့်လဲတဲ့လက်ရှိရှိတယ်သွားနိုင်လေအင်းအားရှိငါကသွားနိုင်လေအင်းအားမရှိတော့ခြေတော့နဲ့လက်မရှိတော့မသွားနိုင်ရေထဲတင်သူကသိရအဲ့တော့ပုံကိုယ်တွေနိဗ္ဗာန်မလိုခြင်းတဲ့ပုံကိုယ်တွေဟာဘာနဲ့တူလဲဆိုတော့ရေသရဝါငားနဲ့တူတယ်နော်ရေသရဝါငားနဲ့နိဗ္ဗာန်လိုခြင်းတဲ့ပုံကတော့နိဗ္ဗာန်ဘာကြောင့်လဲကိုယ်ဘော်ကိုတက်ချင်တယ်ညောင်းရင်ကိုယ်ဘော်တက်အဲ့တော့ကိုယ်ဘော်တက်နိုင်တာကဘာလဲတဲ့နိဗ္ဗာန်အဲ့တော့အခုလာရောက်တဲ့ဒကာတော်မကြီးမေးလိုက်ရင်တော့နိဗ္ဗာန်လိုချင်သလားဆိုလိုချင်တယ်ပြောပါပဲတကယ်လိုချင်တယ်ရမလိုချင်မရပါဘူးတချို့ပြောလို့ပြောတာရှိတယ်တကယ်ကျိုးတော့နိဗ္ဗာန်မလိုချင်သေးဘူးတဲ့နတ်ပြည်၆ခါလောက်ဆိုရင်တော့ကောင်းတယ်အဲ့လိုပြောတယ်နတ်ပြည်၆ခါကလောက်တော့ကောင်းတယ်ဆိုတော့နတ်ပြည်၆ခါကျတော့တစ်ဖက်က900 600နဲ့ဒကာကြီးကစိုးစားရတာဟုတ်နော်အဲဒကာကြီးကိုစိုးစံရပြီကြဒကာကြီးကအချင်းမသိလို့ရှိရင်ဒကာဒကမာကြီးတွေဒကမာကြီးတွေကနတ်ဒကာဖြစ်ပြီးဒကာကြီးတွေကနတ်မိမဖြစ်တယ်ကိုချိုးနေအောင်မှန်ပါကိုချိုးနေပါဘာကြောင့်လဲစိတ်ဒကာကြီးစိတ်ကိုခရီးကဟောတာမှန်ပါဒကာကြီးစိတ်ကကြတော့ဒကမာကြီးတွေကဘလို့ညွတ်တတ်တယ်မှန်ပါညွတ်တာဒကာကြီးတွေကဘလို့ညွတ်တတ်တယ်နတ်တကမာညွှတ်လိုက်ပြီဆိုလို့ရှိရင်ဖြင့်တကာကြီးတကာကြီးတွေကနတ်တကမာပဲလို့ညွှတ်လိုက်လို့ရှိရင်ဘလူဖြစ်မလားနတ်တကမာဖြစ်ပါဦးတကမာကြီးတွေကနတ်သညွှတ်လိုက်တော့ဘလူပါဖြစ်နတ်သဖြစ်ပါဦးအဲ့ဒီတော့ဟိုနတ်ပြေကြပြီဆိုလို့ရှိရင်အဲတကာကြီးတွေကနတ်သမီးသာဖြစ်တကမာကြီးတွေကနတ်သားဖြစ်ကဲတစ်ဖက်900နဲ့နေရသေးလားတကမာကြီးတွေကတစ်ဖက်900နဲ့နေရောနော်အဲ့ဒီတော့ဘယ်ပြားနတ်ပြားကြောက်ကြံလန်သွားလိမ့်မယ်နော်စိတ်ကြီးကိုသိမှကျေးဇူးရမမသိလို့ရှိရင်တော့ကိုချိုးနေလိမ့်မယ်။ဘုအကြောင်းနေတော့အဲဒါယုပ္ပခန္ဓာဝေဒနာခန္ဓာသိက္ခာနာသင်္ခါရခန္ဓာဝိညာဉ်ခန္ဓာနာမ်ခန္ဓာလေးပါယုတ်ပြခန္ဓာ၅ပါးဇော၅ခုဇော၅ခုကအယူကြီးဇောဆိုတာဘာလဲဆိုတော့ဇောဇော၅ခုဇော၅ခုစာထဲကဇော၅ခုလာပြောထားတယ်ကလေးတကယ်ဇော၅ခုကြားပေါ်တဲ့ဥစ္စာအခုပြစ်စုတ်ပန်နေဇော၅ခုဖြစ်နေတာကိုမသိဘူးပြစ်စုတ်ပန်ဇောအယူကြီးတယ်ဒီလာလူဆက်ရဲ့ပြစ်ဆုံးပါတော့ပဲအခုလည်းပြစ်ဆုံးပါတော့ပဲဘယ်တော့ဖြစ်နေလဲဆိုလို့ရှိရအခုချိန်မှာဆိုလို့ရှိရင်ဘယ်တော့ဖြစ်နေလဲဆိုလို့ရှိရမျက်စိနဲ့မြင်လိုက်တဲ့အချိန်ကမြင်လိုက်တာယူပတ်ခန္ဓာသွားပြီးခန္ဓာရဝေဒနာခန္ဓာပညာပိဋကကမိမရဲ့လို့ပညာပိဋကတင်ရခန္ဓာမိမကိုအယူမှသွားတာကညာကအယူမှသွားတာကသင်္ခါရခန္ဓာဝိညာဏံကလေးတော့ခန္ဓာလိုက်ပြစ်သွားပြီမိမရဲ့လို့မိမစိတ်ကလေးဖြစ်သွားအဲ့ဒါပါလေမြင်တာယူပတ်ခန္ဓာကယူပတ်ခန္ဓာသောခန္ဓာလိုက်တာဝေဒနာခန္ဓာသောပညာပိဋကတင်ရခန္ဓာသောပြုမြင်စဉ်းမြင်ပိဋကသင်္ခါရခန္ဓာသောဝိညာဉ်စိတ်ကလေးဟိုမှာစိတ်ကလေးရောက်သွားပြီဆိုတော့ဝိညာဉ်စိတ်ကလေးခန္ဓာလိုက်တာမနောဝိညာဉ်သောဟိုခန္ဓာ၅ပါးဖြစ်သွားပြီအဲ့ဒီစိတ်တွေမှမတိလို့ရှိရင်တရားကြီးရဲ့ဘယ်သူမှမကြောက်ဘူးအဲ့ဒီတော့ဇောနာတင်ကြတယ်ဆိုတဲ့ဥစ္စာပထမဇောဒုတိယပထမဒုတိယတတိယသရုတ်ခပြင်စမတုသောငါးချုပ်ပြန်ရနော်သောငါးချုပ်ပြန်လိုက်တော့ယုံနာဖြစ်သွားတယ်ယုံနဲ့နာဖြစ်သွားတော့ဇောခုနှစ်ချုပ်ဖြစ်သွားဘူးလားလောကသောငါးချုပ်ကြားလိုက်တော့နာယုတ်ဖြစ်သွား
နာယုတ်ဖြစ်သွားတဲ့အချိန်မှာနာယုတ်ကနှစ်ကျုပ်ခန္ဓာ၅ပါးက၅ကျုပ်ပြေးလိုက်တဲ့အချိန်ကဇော9ကျုပ်ကျန်တော့နာယုတ်ကျသွားပြီဇာတိကျသွားအဲ့ဒီစိတ်တွေလို့တော့ဘယ်လို့မှမသိဘူးဒါကြောင့်မလို့ကိုယ်စိတ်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 စိတ်တွေသိရမှားတယ်လို့အဲ့ဒါကြောင့်မလို့ကိုယ်စုပ်ကိုယ်ရှင်းရတာနိဗ္ဗာန်လိုနေတယ်လို့ဆိုလို့လူတွေပြောလိုက်လို့ရှင်ယူတယ်တချို့တော့တချို့ပြောလို့ပြောတယ်တချို့တော့နိဗ္ဗာန်မလို့တင်နေဘူးဒီလိုပြောတာလေနိဗ္ဗာန်မလို့ခြင်းတဲ့ဥစ္စာမသိလို့မလို့ခြင်းလားသိရပုံကွာတော့တခါကြည့်နိဗ္ဗာန်အကြောင်းသိခြင်းလေဆိုလို့ရှိရင်တခါလက်ပြအောင်လုပ်ပါအဲ့တော့နိဗ္ဗာန်မသိကြတော့ပြောတယ်ဒီလူလောကကြီးဟာလောကကြီးမှာအခုအမတန်ချမ်းသာတယ်ဆိုတဲ့ဥစ္စာအမေရိကန်တိုက်ကြီးဟာအနန္တချမ်းသာတယ်လို့ပြောတယ်လောကလူလောကမှာအမေရိကန်တိုက်ကြီးချမ်းသာတာကဒါချမ်းသာတယ်လို့မထင်နဲ့ဘူးနော်ဒါလူလောကမှာအမေရိကန်တိုက်ကြီးကလိုလီသေးမရှိရဘူးဘယ်စားဘယ်ရညာစားညာရအမေရိကန်တိုက်ကြီးကသိချမ်းသာတယ်အဲ့ဒီအမေရိကန်တိုက်ကြီးကအသာတပိတ်အသာတပန်းနှိုင်းရှင်လို့မရတဲ့နိုင်ရှိတယ်နိုင်ရှိတယ်ခံစားတာနိုင်ရှင်လို့မရဘူးနိုင်ရှိစိတ်နော်အဲ့ဒီနိုင်ရှိစိတ်နဲ့ဇမာရှိစိတ်ကနိုင်ရှင်လို့မရဘူးဇမာရှိစိတ်ကခံစားတယ်အဲ့ဒီဇမာရှိစိတ်ကနိဗ္ဗာန်ရှိစိတ်နဲ့ပြောမရတော့ဘူးပြောမရတော့အဲ့ဒီတော့ပုဂ္ဂိုလ်တွေရုံနာမရှိဘူးဆိုတော့မသိဘူးတခါကြီးယုံနာမရှိဘူးဆိုတော့ဘယ်လို့မှမလို့ကျင်ဘူးမလို့ကျင်ဘူးနော်ဘာနိဗ္ဗာန်ဘာမှမရှိပဲနဲ့ပဲတဲ့ဘာရှိလဲနိဗ္ဗာန်ခန္ဓာရှားတွေ့တာပဲနိဗ္ဗာန်မှာလေနိဗ္ဗာန်ဘယ်မှာရှိလဲခန္ဓာမှာရှိဘယ်ကရှိရမဟုတ်ဘူးခန္ဓာမှာရှိတယ်နိဗ္ဗာန်အဲ့တော့ခန္ဓာတော့မရှားဘူးဘယ်ကရှားတော့နိဗ္ဗာန်တွေ့ပါမလားမတွေ့ဘူးနော်နိဗ္ဗာန်လို့ကျင်တဲ့ပုံကတည်းကရှားရှားဒီလူလောကကြီးကလူချမ်းသာတာတတ်မဲ့လူချမ်းသာတတ်မဲ့တော့တကယ်ယုံနာဖြစ်လာတော့ဒုက္ခပဲရအိုကျင်းနာကျင်းစီကျင်းနော်ပူလောင်ခြင်းပူဆွေးခြင်းငိုဆွေးခြင်းပောကပရိဒေဝမိကြောက်လောင်ခြင်းဒါရက်အခုဖြစ်နေရတယ်ခင်ဗျာနော်ဒါရက်ဖြစ်နေရတော့အဲ့တော့ဒါကိုမဖြစ်အောင်တော့ဒီခန္ဓာ၅ပါးဗလာမဖြစ်အောင်ပါကိုအခုရတဲ့ကသိရှိတာကိုမသာကိုကြည့်ထားရနောက်မသာတွေတွေ့မှာဆိုလို့နော်အခုဟာကတဲ့အင်းကမသာတွေကိုမသာကိုအကြည့်ထားရင်ကိုယ်မသာကိုကျဲနောက်မသာတွေတွေ့တာအဲ့ဒါလေးလေးဆက်စားတာလုံးကြတော့အခုရတဲ့ကကိုယ်မသာကိုကြည့်ပြီးကိုယ်မသာနဲ့ကိုသွားမယ်ဆိုပြီးတော့တခါတည်းအပေပြစ်နော်ကိုယ်မသာမှကိုမတွေ့တဲ့ပုံကိုဟာတခါကြီးအလကားသွားပြီးနော်ဟိုတစ်ပြစ်မသာတွေတွေ့တော့တုံ့လောက်ပေါ်ပါဘူးကိုယ်မသာကိုမကိုကတော့ကိုမသာကိုမတွေ့ဘူးသူများမသာတာသွားတွေ့နော်ကိုအတုပကိုမတွေ့ဘူးသူများအတုပလူတွေမအတုပရဲ့လို့သူများသွားတွေ့ကိုအတုပကိုမသာကိုရှိရမယ်ကိုအတုပကိုရှိရအဲ့ဒီလိုရှိတော့မှသူများအတုပမြင်တော့ကြောက်ပါအောင်မှန်ပါကြောက်ပါမတုံ့လောက်ပါအောင်မှန်ပါအဲအခုလောကကြီးမှာကိုမသာကိုရှိရမယ်ကိုမသာကိုရှိကိုအတုပကိုရှိရမယ်ကိုမသာကိုရှိတော့မသာဥအကျိတ်ပဲသိလာတယ်တကယ်လားမှန်ပါဗျာအဲ့တော့ဒါကြောင့်မလို့နိဗ္ဗာန်ကိုနိဗ္ဗာန်ဆိုတဲ့ဥစ္စာလူချင်းတဲ့ပုဂ္ဂိုလ်ကခက်ချက်ကြဒါကြည့်လောကကြီးမှာရှိတယ်မဟုတ်လားနိဗ္ဗာန်ဘာမှမရှိဘူးပြောကြတယ်တဲ့နိဗ္ဗာန်ဘာရှိတယ်ဆိုတဲ့ဥစ္စာကိုဒီကနေ့ပြောမယ်နော်နိဗ္ဗာန်ဘာရှိတယ်ဘယ်ဟာမရှိဘူးဆိုတဲ့ဥစ္စာပောတာပန်လို့နိဗ္ဗာန်ကဘယ်ဟာရှိတယ်ဘယ်ဟာမရှိဘူးပောတာပန်နိဗ္ဗာန်ကတမလွန်လောကကြီးတရာဂာနိဗ္ဗာန်ကတမလွန်လောကကြီးအနာဂတ်နိဗ္ဗာန်ကတမလွန်လောကရှိ။ယဟန္တာတို့နိဗ္ဗာန်ဆိုတာကတမလွန်လောကမရှိဘူးလားသိတယ်။သူကခန္ဓာရင်းနိဗ္ဗာန်ရှိ။နော်။ဒီတမလွန်လောကရှိတာကသောတာပန်ဘုရားကအနာဂတ်တမလွန်လောကရှိ။အဲဒါသောတာပန်ဘယ်ရုပ်ဘယ်နာချုပ်တယ်။ဘုရားကဘယ်ရုပ်ဘယ်နာချုပ်တယ်။ဘယ်ရုပ်နဲ့ဘယ်နာကျမ်း။အနာဂတ်ဘယ်ရုပ်ဘယ်နာချုပ်တယ်။ဘယ်ရုပ်ဘယ်နာကျမ်းလဲ။ယဟန္တာဘယ်ရုပ်ဘယ်နာချုပ်ပြီးဘယ်ရုပ်ဘယ်နာကြံနေဆိုတဲ့ဥစ္စာကိုဒါသဘောပေါက်အောင်နော်အဲ့တော့ယောဂီပုဂ္ဂိုလ်တွေခင်ရောင်ခင်မဖြစ်ပြီးနိဗ္ဗာန်ဘာမှမရှိဘူးဆိုတော့ဘူကောင်တွေကပြောတော့ဟုတ်တယ်မှန်ပါဗျာလက်ကပြောတော့ငါးကပြောတော့
ကောင်းမရှိဘူးလို့ငါကပြောလိုက်တော့ तू ကကောင်းဖို့မှမတတ်နိုင်တဲ့ပုံကိုယ်ကိုကောင်းမရှိဘူးလို့ तू ကသူမှမရောက်ဖဲနဲ့ तू ကမှမမြင်ဖဲနဲ့ငါကပြောလို့ဖြစ်နိုင်မှာမဖြစ်နိုင်ပါဘူးလက်ကတော့ချီရောလက်ရောပါတော့ကောင်းကဒါဟာရေကဒါဆိုတော့ပြီးတော့ तू မပြောနိုင်ဘူးလားပြောနိုင်ပါနော်အဲ့တော့ငားနဲ့လိတ်လို့ဥပမာလိုပဲတကယ်ကြီး။ငားဒီကောင်းမရှိဘူးလို့သူ့မှာထင်းနေ။ကောင်းမရှိဘူးလို့ထင်းနေတော့သူ့မှာခြေလက်အင်းနာကမပြည့်စုံလို့သူ့မှာကောင်းပေါ်မတက်နိုင်လို့ရေထဲမှာအမြဲတမ်းနေရ။ကောင်းဘူးမသိဘူး။ကောင်းသိတာကဘာဘယ်လိုကသိလဲလက်ကသိ။လက်ကဘာကြောင့်သိတယ်လဲဆိုတော့လက်ရဲ့ခြေရဲ့သိလို့အင်္ဂါဆုံးလေအဲ့တော့တခါကြီးတို့ဦးဇင်းတို့ဟာအင်္ဂါဆုံးအောင်လုပ်ကြရတယ်မှန်ပါဘူးဘယ်လိုအင်္ဂါဆုံးအောင်လဲခြေလက်တွေကျကြရတယ်မှန်ပါဘူးလက်ကြီးဘောက်ကလည်းခြေလက်ကျရနားဘောက်ကလည်းခြေလက်ကျရလက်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 ကြီးဘောက်ကလည်းမြေနှိုင်းအောင်ခြေလက်မှန်ပါဘူးတန်ရှင်းသောဝင်ရင်လေးရအောင်မှန်ပါဘူးနော်အဲ့တော့ခြေလက်အစုံတက်လိုက်ပြီဆိုလို့ရှိရင်လက်ကြီးဘောက်ကလည်းနှိပ်ပါမမြင်နိုင်ဘူးလားနားနဲ့အသာနဲ့ကြားလိုက်တဲ့စကားလည်းနှိပ်ပါမမြင်နိုင်ဘူးလားမြင်နိုင်ပါဘူးဗျာအရိယသူတော်ကောင်းများမြင်နိုင်နှိပ်ပါကြားနိုင်နှိပ်ပါနားနိုင်နှိပ်ပါစားနိုင်နှိပ်ပါထိတိုင်းနှိပ်ပါသိတိုင်းနှိပ်ပါဓမ္မတက်တဲ့ကြီးကသဘောတရားလေးကိုဆိုတာနှိပ်ပါမြင်နေပြီမှန်ပါပါလက်လို့ပေါ့ဒါလေနော်အဲ့တော့နှိပ်ပါနှိပ်ပါဆိုတော့နှိပ်ပါလိုချင်တဲ့ပုံပါခါချာချာမှန်ပါပါဘာကြောင့်လဲတဲ့လူလောကကြီးကတော့သမီးနဲ့သားနဲ့ခင်မွန်သေးနဲ့စိတ်လေးရှင်လေးနဲ့ဝေဒနာဝေဒနာမှမသိနော်ဝေဒနာဝေဒနာမှမသိတော့အဲ့တော့လူလောကကြီးကိုပြောတယ်နတ်လောကပြောတယ်ဇမာလောကပြောတယ်ဇမာလောကလူလောကနတ်လောကကနည်းရဲ့အပင်လေးပါးကတရားနော်အဲ့တော့ဒီမှာဆိုလို့ရှိရင်ဒုက္ခဝေဒနာဒုက္ခဝေဒနာလူလောကကဒုက္ခဝေဒနာဒုက္ခဝေဒနာတွဲပြီးခံစားရနတ်လောကကဒုက္ခဝေဒနာတက်တက်ကြီးဇမာလောကကဥပ္ပခာဝေဒနာနော်ဒီသုံးဌာနဟာဘုရားကဝေဒနာကြီးချက်တာလူလောကကဒုက္ခဝေဒနာဒုက္ခဝေဒနာနတ်လောကကဒုက္ခဝေဒနာယမလောကကဥပ္ပခာဝေဒနာဝိညာကြီးရဲ့ဒီဝေဒနာကြီးဒီဝေဒနာကြီးထုတ်ဆုံးတဲ့ထုတ်ဆုံးပြဒီဝေဒနာကြီးကုံကဒီခန္ဓာ၅ပါးဥပါဒံခန္ဓာ၅ပါးတွေထုတ်ရအဲ့တော့ဒီခန္ဓာ၅ပါးမှလည်းမမြင်လက္ခဏာမှလည်းမသိမသိလို့ရှိရင်ရေထဲကငါခြေလက်မရှိတဲ့ပုံပေါ်နဲ့ဥမာပေါ့မှန်ပါပါဘူးရှိပါဘူးနိဗ္ဗာန်မလို့ရှင်တော့ဘူး तू ကရေထဲမြင်တာကိုရေထဲပြီးတော့အဲ့ဒါနိဗ္ဗာန်မလို့ရှင်ဘူးနိဗ္ဗာန်လို့ရှင်တဲ့ပုံပေါ်ကြတော့နိဗ္ဗာန်မြင်တဲ့ပုံပေါ်ကြတော့ဒါကကြည့်ဒီလောကကြီးဘယ်လိုနေနေမှာတော့ကာမကုံလေးလို့ကံကုံရင်သွားခြင်းကာမကုံလေးကာအရှင်လေးရှိနေတယ်လို့ပြောဟာနော်ကံကုံတော့မယ်ဆိုလို့ရှိရင်နိဗ္ဗာန်ပွားကြတာပေါ့။ဒါကြောင့်မလို့သူများသတ်လဲသိရမှာကိုမသတ်သူများမသတ်လဲကိုသိရမှာပဲ။တဏှာကြီးပြတ်သတ်လဲမကြောက်ဘူး။အပေါ်ကနေပြီးတော့တခါတည်းကိုဝင်တစ်ဆဲဝင်လေးကအချင်းတရားလောက်ပြီးနဲ့ဖိသတ်လဲမကြောက်ဘူး။ကိုကပြတ်ရမယ်မဟုတ်လား။ညံညံပြတ်လို့ရှိရင်ညံညံရောက်။အခုညံညံမပြတ်တော့ညံညံမသွားနိုင်။ကိုဟာကိုလဲသတ်လို့မရဘူး။နော်အဲ့တော့မြန်မြန်ကံကုန်ရင်မြန်မြန်အေးတယ်ဒီလူလောကကြီးပူးနေရမပူရဘူးလားတကကြီးကပူရပါမယ်ခင်ဗျာဦးမင်းတို့တကကြီးအခုဝါပြင်းမြန်နေလည်းမအေးရညလည်းမအေးရဖုံးလေးဘာမှမစားနိုင်တော့ဘူးအဲ့ဒါဘာကြောင့်လဲလူလောကကြီးနေရလို့ရှိရင်ဝေတရားရှိမှန်ပါပါဘယ်ဝေတရားရှိတဲ့ပုပ်ကိုသရဝါဒီစေတင်ရင်ကိုလူရှိပါသေးဆိုပြီးတော့နေမအားညပါတညာလုံးမအေးရဘဲနဲ့ဒီတိုင်းစေတင်ပြီးတော့တခါတည်းကိုအဲတရားဓမ္မဒီတခါလေးပြပြီပြပြီးတော့အဲ့တော့ဗာလေးတဲ့ဒီတရားပြနေရတာလေဒုက္ခပဲဒုက္ခပါဒုက္ခပြီးတဲ့ဒီဟာကပုပ်ကိုသရဝါဒီကဲကျင်ပြီးတော့ဘေးဥပအန္တရာယ်ဒီအဲခန္ဓာ၅ပါးလွတ်ကင်းအောင်ခန္ဓာ၅ပါးချုပ်အောင်ယုံနာချုပ်အောင်ဝေဒနာချုပ်အောင်အဲ့ဒီဟာတွေကိုလွတ်အောင်သင်ပြပြီးတော့တခါလေးတရားအကျင့်ခိုင်းတာအဲ့တော့ကိုလိုရကြပါစီကိုလိုသိကြပါစီကိုလိုမြင်ရပါစီဆိုပြီးတော့တခါတည်းကိုဖယားဤရောက်ပိတ်ဆုံးသာသနာနိလနာလအပင်မခံပြီးတော့နိလနာလပြတယ်ဒါတည်းဘာကြောင့်ပြတယ်လဲဆိုတော့သိကြပါသည်တော့ဒီဆိုပြီးတော့နော်အပင်မခံပြီးတော့အဲ့တော့နိဗ္ဗာန်နိဗ္ဗာန်ဆိုတဲ့ဥစ္စာကနိဗ္ဗာန်လိုချင်တဲ့ပုဂ္ဂိုလ်ဟာသောတာပန်နိဗ္ဗာန်ဘယ်လိုမြင်ပုံသ
သရဂံနိဗ္ဗာန်ဘယ်လိုမြင်ဖို့အနာဂံနိဗ္ဗာန်ဘယ်လိုမြင်ဖို့ယဟန္တာနိဗ္ဗာန်ဘယ်လိုမြင်ဖို့ယဟန္တာနိဗ္ဗာန်ကဘယ်နိဗ္ဗာန်အနာဂံနိဗ္ဗာန်ကဘယ်နိဗ္ဗာန်သရဂံနိဗ္ဗာန်ကဘယ်နိဗ္ဗာန်သောတာပန်နိဗ္ဗာန်ကဘယ်နိဗ္ဗာန်အဲ့ဒီလိုနိဗ္ဗာန်အမျိုးမျိုးအဖုံပုံလေးကိုသဘောပေါက်အောင်ပြောပြလို့ရှိရင်ဒကမာကြီးဒီဒကာကြီးဒီလည်းသိလိုခြင်းတဲ့စိတ်ကလေးဖြစ်လာတယ်နိဗ္ဗာန်ကိုနော်နိဗ္ဗာန်ညွတ်တဲ့စိတ်ကလေးဖြစ်လာပါဘာပေါ်လာလေအဲ့တော့နိဗ္ဗာန်ညွတ်တဲ့စိတ်ကလေးဖြစ်လာတာကလည်းသိမှလည်းညွတ်နိုင်တယ်သိမှလည်းတကားကြီးသွားခြင်းပဲမသိဘဲနဲ့သွားခြင်းမဟုတ်လားမသွားခြင်းဘူးလူလောကနတ်လောကမြမာလောကဒါကောင်းလို့လို့ထင်တယ်နော်အဲ့တော့ကောင်းလို့လို့ထင်နေတော့ဘယ်ကြလဲတဲ့ရည်သေးပဲကြတာလိတ်လိတ်နဲ့ဥပမာငါးနဲ့ဥပမာပေးတယ်လို့နော်နိဗ္ဗာန်လိုခြင်းတဲ့ပုဂ္ဂိုလ်ခါချရှားရတယ်အဲ့တော့နိဗ္ဗာန်ဆိုတဲ့ဥစ္စာအမတန်စီလင်တောက်ပတ်တဲ့ယုတ်ကြည်နံကြည်ယုတ်ဖူးနံဖူးနော်ယုတ်ကလည်းကြည်တယ်နံကလည်းကြည်တယ်ယုတ်ကြည်လို့နံကြည်တယ်နံကြည်လို့ယုတ်ကြည်နော်လူလောကကြည်တာကဘာဟုတ်လဲတော်ကြတကားကြီးအခုကြည်နေတာကအလကားတော်ကြမဲလာပြန်ညဘက်ပြက်လာပြီမဲပေါင်းလာပြီကြည်လာတာခဏမဲသွားတာမှောင်သွားတာခဏတပြောင်းပြောင်းတပြောင်းနဲ့ပြောင်းတပြက်သေးပြက်တခါလည်းဖြစ်တယ်တော့ကြာလင်းလာလိုက်တော့ကြာမှောင်လာလိုက်တော့ကြာလင်းလာလိုက်တော့ကြာမှောင်လာလိုက်လောကကြီးကလည်းမှောင်လိုက်လင်းလိုက်မှောင်လိုက်လင်းလိုက်ကျုပ်ဖွေမနေဘူးလားကျုပ်ဖွေနေပါလေခင်ဗျာကျုပ်ဖွေနေလားခန္ဓာကိုယ်ကြီးကခန္ဓာ၅ပါးကလည်းကျုပ်ဖွေမနေဘူးလားကျုပ်ဖွေနေပါလေခင်ဗျာနော်တော့ကြာကြာခန္ဓာငါးပါးကလည်းဖြစ်လိုက်ပြက်လိုက်ဖြစ်လိုက်တပြောင်းနဲ့ပြောင်းနေရပါမယ်။မျက်စိပေါက်ကဒကမခန္ဓာဖြစ်လိုက်၊ဒကာခန္ဓာဖြစ်လိုက်၊ခွေးခန္ဓာဖြစ်လိုက်၊ကြက်ခန္ဓာဖြစ်လိုက်၊ဝက်ခန္ဓာဖြစ်လိုက်၊နှွားခန္ဓာဖြစ်လိုက်။ရေထဲကငါးခန္ဓာဖြစ်လိုက်တဲ့ခန္ဓာတွေတပြောင်းနဲ့ပြောင်းမနေရဘူးလား။ပြောင်းနေရပါတယ်ခင်ဗျာ။မြင်တိုင်းစိတ်စုံပါခန္ဓာတွေပြောင်းနေ။နော်။နားပေါက်ကလည်းတပြောင်းနဲ့ပြောင်းနှာခေါင်းဘောက်ကလည်းတပြောင်းနဲ့ပြောင်းလျှာဘောက်ကလည်းတပြောင်းနဲ့ပြောင်းကိုယ်ဘောက်ကလည်းတပြောင်းနဲ့ပြောင်းမနှောဘောက်ကလည်းတပြောင်းနဲ့ပြောင်းအဲ့တော့မျက်စိဘောက်ကလည်းပြောင်းလဲပြီးတော့တခါတည်းကိုခန္ဓာ၅ပါးပြောင်းနေရတာလေမိမမြင်ရင်မိမခန္ဓာ၅ပါးယောက်ျားမြင်ရင်ယောက်ျားခန္ဓာ၅ပါးခွေးကိုမြင်ခွေးကိုသိလိုက်ရင်ခွေးခန္ဓာ၅ပါးကြက်ကိုမြင်လို့ကြက်ကိုသိလိုက်ရင်ကြက်ခန္ဓာ၅ပါးဒီစိတ်ကြီးကိုသိမှဒီစိတ်တွေမှမသိလို့ရှိရင်ဘယ်ခန္ဓာငါဖြစ်နေပြီဘယ်ခန္ဓာဖြစ်နေပြီအဲသင်္ခါရဒုက္ခဆိုတဲ့ဥစ္စာဒီခန္ဓာတွေမြင်လို့သင်္ခါရဒုက္ခကြောက်တာမှန်ပါပါဘုရားကြောက်နေတဲ့ခန္ဓာတွေမှန်ပါဩငါကြောက်နေရပါလားဒီခန္ဓာအစဉ်ကြီးကြောက်နေရပါလားဆိုတော့ဒီလိုမြင်လို့ဒီလိုသိလို့ကြောက်တာဒီခန္ဓာတွေကြောက်နေလို့ရှိရင်မကြောက်နဲ့သဘောတရားကဘယ်ဟာလဲဆိုတော့ပြန်ကြည့်တော့ကြောက်တာရှိရင်မကြောက်တာရှိရှိပါတယ်ဘုရားနော်ကြောက်တတ်တဲ့သဘောရှိလို့ရှိရင်မကြောက်တတ်တဲ့သဘောလည်းမရှိဘူးလားအဲ့ဒါကြောင့်မလို့အရေးကြီးဆုံးချက်ကတရားကြီးရဲ့လက်ဖြစ်အောင်လုပ်ကြရတယ်ပဲ။နော်အဲ့တော့ခန္ဓာ၅ပါးဆိုတဲ့ဥစ္စာကယုပ္ပခန္ဓာဝေဒနာခန္ဓာသင်္ခါရခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာနံခန္ဓာ၄ပါးယုပ္ပခန္ဓာ၅ပါးရှိ။ခန္ဓာ၅ပါးရှိတော့နိဗ္ဗာန်မှာဘယ်ဟာရှိတယ်လဲဆိုတော့တရားကြီးရဲ့ယုတ်ဓမ္မနံဓမ္မဓမ္မဆိုတဲ့ဥစ္စာတရားကြီးယုတ်ဓမ္မနံဓမ္မဆိုတော့ယုတ်ကဘယ်တော့မှမဖောက်ပြန်တဲ့ယုတ်နာကဘယ်တော့မှမဖောက်ပြန်နဲ့လားနော်ယုတ်စီနံစီယုတ်ထူးနံထူးနော်တခါကြီးလူပြေလေလို့ပြင်ရမခေါ်ဘူးလားခေါ်ပါပါဗျာလူပြင်ကြီးမတွေ့ရဘူးလားတွေ့ရပါပါဗျာအမေရိကန်တိုင်းပြည်ဆိုအမေရိကန်တိုင်းပြည်ကြီးမရှိဘူးလားရှိပါပါဗျာအမေရိကန်တိုင်းပြည်ကြီးခေါ်ဝါသမုတ်တော့အမေရိကန်တိုင်းပြည်ရှိခေါ်ပါပါအမေရိကန်တိုင်းပြည်မြို့တော်ကြီးမရှိဘူးလားရှိပါပါအမေရိကန်မျိုးတော်ကြီးရှိတယ်နော်အမေရိကန်တတ္တဝါခန္ဓာ၅ပါးတွေမရှိဘူးလားအဲ့ဒီခန္ဓာ၅ပါးတွေနေဖို့တိုက်စီတာတွေမရှိဘူးလားမရှိဘူးလားအဲ့ဒီခန္ဓာ၅ပါးရှိလို့ရှိရင်အဲ့ဒီခန္ဓာ၅ပါးနေဖို့တိုက်စီတာတွေရှိတယ်နော်မရှိဘူးလားအဲ့ဒါပြည့်ညလို့ခေါ်ရတာနော်လူပြည့်ကြီးမှာဒကာကြီးအခုယုံနဲ့နာခန္ဓာငါးပါးဖြစ်နေတော့လူပြည်ကြီးမှာပြည်ကြီးရှိတယ်မဟုတ်လားရှိပါရဲ့ဗျာလူပြည်ကြီးတော့ရှိ
လူပြည့်ကြီးရှိတော့လူရဲလို့မရှိဘူးလားလူတွေရှိတယ်နော်လူတွေရှိတော့လူတွေနေဖို့အိမ်မရှိဘူးလားရှိပါတယ်ခင်ဗျလူတွေနေဖို့အိမ်ရှိတယ်အဲ့ဒါကပြညာလို့တင်စားပြီးသဘောပေါက်အောင်ပြောတယ်လူတွေရှိတယ်နော်နတ်ပြည်၆ဆက်ဆိုတော့နတ်ပြည်ကြီးမရှိဘူးလားနတ်ပြည်ရှိပါတယ်ခင်ဗျနတ်ဓကမာတွေနတ်သားတွေမရှိဘူးလားနတ်ပြည်ရှိပါတယ်ခင်ဗျအဲ့ဒီနတ်တကာတွေနတ်သမီးတွေရှိတော့နတ်တွေနေတဲ့ဘုံပိတ်မှန်ရမရှိဘူးလားဘုံပိတ်မှန်နေလည်းရှိပါတယ်ဘုပ္ပိမာလည်းရှိနော်ဘုပ္ပိမာလည်းရှိမှန်ပါဗျမာပြည်ဆိုလို့ခေါ်တော့သမုတ်ထားတော့ဗျမာပြည်မရှိဘူးလားဗျမာပြည်ရှိတော့ဗျမာခန္ဓာ၅ပါးဖြစ်နေဘူးလားဗျမာခန္ဓာ၅ပါးဖြစ်နေပါတယ်ရှိတယ်နော်ဗျမာခန္ဓာ၅ပါးရှိတော့ဗျမာဤနေဖို့ဘုပ္ပိမာကြီးမရှိဘူးလားရှိပါတယ်ဗျာနော်ဘုနိဗ္ဗာန်မရှိဘာမှမရှိဘူးနေတယ်လွတ်နေတယ်လို့ပြောတဲ့ပုံကိုယ်တွေကိုဒါသဘောပေါက်အောင်လို့ပြောပြတာပါဘုရားကနိဗ္ဗာန်ရဲ့လို့တကယ်ရှိတယ်လို့မပြောဘူးလားပြောပါတယ်ဗျာနိဗ္ဗာန်တကယ်ရှိလို့ရှိရင်နိဗ္ဗာန်ဆိုတဲ့ဥစ္စာပြောလိုက်ရလို့ရှိရင်နိဗ္ဗာန်ဆိုတာဘုံသုံးပါးလွတ်မြောက်နေတဲ့နေကြီးမှန်ပါပါဗျာနော်လူလောကနတ်လောကဇမလောကအဲဒီလောကသုံးပါးလွတ်မြောက်နေတဲ့နေကြီးကနိုင်ရှင်လို့မရဘူးမှန်ပါနော်နိုင်ရှင်လို့ယုတ်ဒီနန်းကြီးဘုံကလည်းလောကကလည်းလောကကြီးမှန်ပါဗျာဘုံပိတ်မှန်ကလည်းအကြီးမှန်ပါဗျာနော်ယုတ်ကလည်းကြီးနန်းကလည်းကြီးလောကကြီးကလည်းအခုနေတွေထွက်နေလို့ကြီးတာမျိုးမဟုတ်ဘူးမှန်ပါဗျာလောကကိုကအကြီးကြီးနိဗ္ဗာန်လောကကကြီးထိန်ပြီးတော့တခါတည်းနတ်ပြည်ရန်ကုန်မြို့တို့မိတွေအင်းမိတွေထွန်ထားတယ်လို့ကြီးတဲ့နိုင်ရှင်လို့မရတဲ့လောကအကြီးကြီးသဘာဝတက်ကြီးဖြစ်မဖြစ်မပြတ်ဘူးမဲခြင်းညိုခြင်းစားခြင်းမရှိမှန်ပါဗျာအကြည့်ကြီးရလောကကြည့်ကြီးရနာယုတ်ကလည်းပဲယုတ်နာဆိုရအခုကလောကကြီးတဲ့အပြစ်ဆောင်ရတယ်မှန်ပါယုတ်ကြည့်နာကြီးရလည်းပဲတဲ့လောကမှာမရှိသလောက်မှန်ပါနော်ဗြဟ္မာပြာဗြဟ္မာအနန္နုညသိမ့်ွေ့တယ်ဗြဟ္မာခန္ဓာကြီးမှန်ပါဗျာနိဗ္ဗာန်မှာရှိတဲ့ယုတ်ထွန်းနံသူကနှိုက်ရှင်လို့မရဘူးမှန်ပါနော်မဖောက်မပြန်နဲ့ယုတ်ထွန်းတာတို့ယုတ်ဤနန်းကြီးအဲ့ဒီယုတ်ဤနန်းကြီးနေစရာဘာရှိလဲယုတ်ဤနန်းကြီးရှိလို့ရှိရဲ့ယုတ်ဤနန်းကြီးနေဖို့ဘုံပိတ်မှန်ကြီးမရှိဘူးလားဘုံပိတ်မှန်ကြီးရှိရပါမယ်လူလောကလည်းရှိနတ်လောကလည်းရှိညမလောကလည်းရှိအဲ့ဒီလောကကြီးရှိတဲ့ဥစ္စာနိဗ္ဗာန်လောကကြီးလည်းရှိတယ်နိဗ္ဗာန်လောကကြီးရှိမှကိုလိမ့်မှသိတယ်နားလားမသိဘူးသိနိုင်ပါဗျာသိနိုင်ပါလားအဲ့ဒီတော့အခုလာရောက်တဲ့ဒကာတော်မကြီးလေလို့စီလက်အင်းသာစုံအောင်လုပ်လိုက်လို့ရှိလို့ရှိရဲ့နိဗ္ဗာန်လောကကြီးကိုမြင်လိုက်နိဗ္ဗာန်လောကကြီးမြင်လို့ရှိရင်ဒီမှာသမီးတွေသားတွေစိတ်တွေဆွေတွေနဲ့မပြောနိုင်ဘူးဒါပြီးအလကားဟာဒီဒုက္ခပဲဆိုတော့သိပါတယ်အဲ့တော့နိဗ္ဗာန်လောကမြင်နိုင်တာကဘယ်လိုပုံကိုမြင်နိုင်ရတော့တန်ရှင်းသောဝิญဉ္စိတ်ကမှမြင်နိုင်တန်ရှင်းသောဝิญဉ္စိတ်မှမကြည်လင်မတောက်ပါလို့ရှိလို့ရှိရင်မြင်နိုင်မှာလားအဲ့တော့အခုလာရောက်တဲ့ဒကာတော်မတွေတန်ရှင်းသောဝิญဉ္စလေးကိုကြည်လင်တောက်ပအောင်လှုပ်လိုက်လို့ရှိရင်နိဗ္ဗာန်မြင်နိုင်ပါတယ်မှန်ပါဗျာလိတ်လို့စီနဲ့လက်နဲ့သုံးပါတယ်မှန်ပါအဲ့တော့နိဗ္ဗာန်မြင်နိုင်ဖို့အရေးကြီးပါတယ်လို့နော်မှန်ပါအဲ့တော့နိဗ္ဗာန်သောတာပါဟာဘယ်ရုပ်ဘယ်နာချုပ်ပြီးဘယ်ရုပ်ဘယ်နာကြံကြလဲဆိုတော့ဒကာကြီးသောတာပါဟာဒုက္ခပေါ်မှာဒုက္ခဝေဒနာပေါ်မှာဝေရဏတင်ညာသင်္ခါရအဲ့နံခန္ဓာ၃ပါးထုတ်ပါကြနေလေတဲ့ယူပက်ခန္ဓာဝိညာဏဒါကြံဒုက္ခဘဝထုတ်ပါဒုက္ခဘဝနေပြီခန္ဓာ၅ပါးဘယ်ခန္ဓာ၅ပါးထုတ်သွားလေတဲ့ဝိဇာကြံနာယုတ်ကြံဒုက္ခဝေဒနာဘဝကဓာတ်ကြီးလေးပါဖောက်ပြန်လာတဲ့ဒုက္ခဝေဒနာဘဝကနေပြီဝေရဏတင်ညာသင်္ခါရထုတ်ပါကြနေလေတဲ့နာယုတ်ကြံအဲ့ဒီနာယုတ်ကြံနေတာဘာလဲတဲ့ကာမဝဇ္ဇမက်ကုသိုလ်စိတ်။ဘုရား။အဲ့ဒါနဲ့ဒီကာမဝဇ္ဇမက်ကုသိုလ်စိတ်တော့ဘယ်ရုပ်ဘယ်နာချုပ်သွားလဲတဲ့။ဒုက္ခဝေဒနာဘောကကျင်းတယ်၊ကြောင်တယ်၊ထုံတယ်၊ကျင်းတယ်၊အောင့်တယ်၊ပူတယ်၊အိပ်တယ်၊လှုပ်တယ်၊ရွာတယ်၊ချင်းရတယ်၊ချမ်းသာတယ်။နော်။ဒီရုပ်နဲ့ဒီနာဟာချုပ်သွား။ဘယ်ရုပ်ဘယ်နာကြံလဲ။ရုပ်ကဖောက်ပြန်တတ်တဲ့သဘော၊နာကခံစားတဲ့သဘောပစ္စုပန်ယုတ်ကဖောက်ပြန်တဲ့နာငါခံစားရ
ဖောက်ပြန်တဲ့ယုတ်ကားတဲ့ဘာလဲယုတ်ကြီးယုတ်ထူးမထူးဘူးလားထူးပါတယ်ဗျာခံစားတဲ့ပစ္စုပန်ခံစားတဲ့သဘောလေးကနာမထူးဘူးလားထူးပါတယ်ဗျာနော်တင်းနေလို့တည်သေးလားတောက်နေလို့တည်သေးလားထုံနေလို့တည်သေးလားမသိတော့ဘူးဘာသိလိုက်တယ်လဲတဲ့ပစ္စုပန်ဆက်ဆက်ကလေးယုတ်ကဖောက်ပြန်တတ်တဲ့သဘောလေးနာငါယုတ်ဖောက်ပြန်လို့နာငါခံစားတဲ့သဘောလေးยุคก็ไม่ผ่องแปรเนาะตะเนียะได้ผ่องแปรเนาะนานาแล้วตะเนียะได้ยุคก็อจีก็ขันธ์ได้ครับๆผ่องแปรโลขันธ์ได้ผ่องแปรเนี่ยขันธ์ได้ผ่องแปรเนี่ยขันธ์ได้เปี่ยวสุยดีล่ะไม่ต้องเจอญัตติก็แลเปี่ยวสุยดีล่ะไม่ต้องเจอหน้าบอกก็แลเปี่ยวสุยดีล่ะไม่ต้องเจอนักงานบอกก็แลเปี่ยวสุยดีล่ะไม่ต้องเจอเลยาบอกก็แลเปี่ยวสุยดีล่ะไม่ต้องเจอโกบอกก็แลเปี่ยวสุยดีล่ะไม่ต้องเจอมโนบอกก็แลเปี่ยวสุยดีล่ะไม่เปี่ยวสุยတော့မြတ်ကြီးကလည်းယုတ်ကဖောက်ပြန်တဲ့ငါနာငါခံစားမယ်။နာဘောက်ကလည်းအတန်ယုတ်ကဖောက်ပြန်တဲ့နာငါခံစားမယ်။နှာခေါင်းနဲ့အနားနဲ့ထိမှန်လိုက်တဲ့ကအနံယုတ်ကဖောက်ပြန်တဲ့နာငါခံစားမယ်။ရတာယုတ်ကဖောက်ပြန်တဲ့နာငါခံစားတယ်။အတွေ့ယုတ်ကဖောက်ပြန်တဲ့နာငါခံစားမယ်။ဓမ္မယုတ်ကဖောက်ပြန်တဲ့နာငါခံစားမယ်ဆိုတော့ယုတ်ထုတာတို့ဖြစ်မနေဘူးလား။ယုတ်ထုတာဖြစ်နေပါလေဗျာ။အဲ့ဒီညာယုတ်ရှားမနေဘူးလား။ဝေဒနာပညာသင်္ခါရဆုံးမသွားဘူးလားဆုံးသွားပါတယ်ခင်ဗျာအဲ့ဒါကြောင့်မလို့တရားကြီးသောတာပန်နိဗ္ဗာန်ကဘယ်နိဗ္ဗာန်လဲဆိုတာဒုက္ခဝေဒနာဘောကဝေဒနာပညာသင်္ခါရချုပ်သွားနံခန္ဓာသုံးပါးချုပ်သွားနံခန္ဓာသုံးပါးချုပ်သွားတော့ပဂရိစိတ်ကလေးဟာခံစားမှုစိတ်ကလေးကဘာခံစားတာလဲတဲ့ तू ကပြစ်ဆုံးပံယုတ်ကဖောက်ပြန်မှနာခံစားလိုက် तू ကအကြောက်ပေါ်လာမှခံစားလိုက်ခံစားပြီးဘယ်ကလာပြီးဘယ်ပြန်မောင်းမလဲအဲ့တော့ခံစားတတ်တဲ့သဘောတက်တဲ့ကလေးကအဲ့ဒီဝิญဉ္စိတ်ကလေးကအဲ့ဒါတန်ရှင်းသောဝิญဉ္စိတ်အဲ့ဒီလိုတန်ရှင်းသောဝิญဉ္စိတ်ကလေးဖြစ်နေလို့ရှိရင်တလောကလုံးမြင်နိုင်ပါလေနော်သောတာပန်နိဗ္ဗာန်မြင်နိုင်ပါလေဘာကြောင့်လဲတဲ့သောတာပန်အထက်နိဗ္ဗာန်ကြီးမြင်တာမဟုတ်ဘူးဘာကြောင့်လဲတဲ့ဘယ်ဟာချုပ်သွားတယ်တဲ့ဝေဒနာပညာသင်္ခါရဒီနာခန္ဓာသုံးပါးချုပ်သွားတယ်ဘာကြောင့်နေလဲတဲ့ယူပက်ခန္ဓာရဲ့ဝิญဝิญဉ္စိတ်ကဒါကြောင့်နော်ယူပက္ခန္ဓာနဲ့ဝิญညာဏဒါဒီနှစ်ခုပဲကြာတယ်။နာခန္ဓာသုံးပါးချုပ်သွားတယ်။ဝေဒနာတင်ညာသင်္ခါရချုပ်သွားတယ်။နာယူပက္ခန္ဓာနဲ့ဝิญညာဏကြာတယ်။အဲ့ဒီနာယုတ်ကြတာအဲ့ဒါယုတ်ထုဏံလို့ခေါ်တယ်။အဲ့ဒါကြောင့်သောတာပန်ယုတ်ထုဏံတို့နော်သောတာပန်ယုတ်ထုဏံတို့မျက်စိပေါက်ကလည်းသောတာပန်ယုတ်ထုဏံတို့ဆိုတဲ့ဥစ္စာဟာယုတ်ကဖောက်ပြန်လို့နာကခံစားတာ။ယုတ်ကပြောင်းရရင်နာကလည်းပြောင်းမှာ။ယုတ်ကမပြောင်းတော့ဘူး။ဖောက်ပြန်တဏှာရဲ့ဖောက်ပြန်နဲ့ဖောက်ပြန်နဲ့ဖောက်ပြန်နဲ့ तू ကဓမ္မကို तू ကသဘောတရားက तू သဘောကဖောက်ပြန်တတ်တဲ့သဘောတည်းလေအဲ့ဒီဖောက်ပြန်တော့နာငါလည်းခံစားတယ်ယုတ်ကမပြောင်းတော့မပြောင်းတော့နာငါလည်းမပြောင်းတော့ယုတ်တီလို့နာန်တီတာယုတ်တီလို့နာန်တီတာနာအကြောင်းကြောင့်ယုတ်အကျိုးယုတ်အကြောင်းကြောင့်နာန်အကျိုးအကြောင်းအကျိုးဟိတုပစ္စယောပစ္စည်းချက်တာနော်အဲ့ဒီတော့မှယုတ်ထုနာန်တို့ကဘယ်ဟာလဲဆိုတော့သောတာပန်ယုတ်ထုနာန်တို့ကยุคก็ผ่องเปลี่ยนแล้วนานาขันษาเบยยุคเบนันชุบกว่าเลยตีนเลยซื้อได้ยุคตีนเลยรู้ตีได้นะตองเลยรู้ขึ้นละได้ยุคตองเลยรู้ตีได้นะถုံนาขึ้นละรู้ถုံเลยรู้ตีได้นะไก่ขาขึ้นละรู้ไก่ได้รู้ตีได้นะอ่องนาปอละรู้อ่องเลยรู้ตีได้นะเอรี่นานยุคก็ชุบไม่ใช่ปัญญายุคปัญญานาชุบတကယ်ရှိတာကပရမတ်္ထသဘာဝသဘောတရားလေးကိုဖောက်ပြန်တတ်တဲ့သဘောလေးခံစားတဲ့သဘောလေးအဲ့ဒီနာယုတ်ကြံယုတ်ကြံနာကြံသုတ်ပါဆုတ်ပါပါဘာကြံနေလဲတဲ့ယုတ်တိနာကြီးကြံနေယုတ်ဓမ္မနန္ဓမ္မကြံနေအဲ့ဒါကြောင့်မလို့သောတာပဟံကဘယ်တော့မှအပေမကြတော့ဘူးအဲ့ဒီလိုသိလိုက်တယ်တကယ်ကြီးအပေမကြတာကြီးကိုဒီလိုသိလိုက်တော့လောကကြီးကြော်ကြော်ကြီးမနေရဘူးလားနေရပါဘူးသမီးနဲ့လည်းပြောတယ်သားနဲ့လည်းပြောတယ်ခင်မွန်းလည်းမနဲ့လည်းပြောပြောကြည့်နေနိုင်တယ်စိတ်ကြီးဆွေးတွေနဲ့လည်းပြောပြောကြည့်နေနိုင်တယ်မော်တော်ကားကြီးတွေနဲ့လည်းပြောပြောကြည့်နေနိုင်တယ်ဒီလိုမှယုတ်ကြည်နံကြီးယုတ်လက္ခဏာနံလက္ခဏာမှမတီးလို့အီကောဓမောတစ်ခုတည်းမှမတီးလို့ရှင်ရန်ကားကြီးတွေနဲ့မပြောနဲ့သေးရင်လေးပဲထောက်ပြီးမို့ကြောက်ခိုင်းရလိမ့်မယ်နော်စိတ်ကြီးဒီလိုမှလက္ခဏာစိတ်မှမသိရင်ယုတ်ကဖောက်ပြန်တတ်တဲ့ယုတ်လက္ခဏာနာလားပြစ္ဆုတ်ပါခံစားတဲ့နာဣသာမညလက္ခဏာယုတ်ကသာမညလက္ခဏာနာငါသာမညလက္ခဏာယုတ်ကြည်နံကြီးယုတ်ဓမ္မနန္ဓမ္မဤမနေဘူးလား
ယုတ်ထူးနန္ဒူဖြစ်မနေဘူးလားဖြစ်နေပါရဲ့ဗျာအဲ့ဒါပါလေမျက်စိကလည်းယုတ်ထူးနန္ဒူနားဘောက်ကလည်းယုတ်ထူးနန္ဒူနှာခေါင်းဘောက်ကလည်းယုတ်ထူးနန္ဒူလျှာဘောက်ကလည်းယုတ်ထူးနန္ဒူကိုယ်ဘောက်ကလည်းယုတ်ထူးနန္ဒူမနောဘောက်ကလည်းယုတ်ထူးနန္ဒူအဲ့ဒီလိုခန္ဓာကိုယ်ကယုတ်ကဖောက်ပြန်တဲ့နန္ဒခံစားတယ်ဆိုရင်ကာမဝဇ္ဇရမက်ကုသိုလ်စိတ်မက်ကုသိုလ်စိတ်မျက်စီကလည်းကာမဝဇ္ဇရာမက်ကုသိုလ်စိတ်နားဘောက်ကလည်းကာမဝဇ္ဇရာမက်ကုသိုလ်စိတ်နှာခေါင်းဘောက်ကလည်းကာမဝဇ္ဇရာမက်ကုသိုလ်စိတ်လျှာဘောက်ကလည်းကာမဝဇ္ဇရာမက်ကုသိုလ်စိတ်ကိုယ်ဘောက်ကလည်းကာမဝဇ္ဇရာမက်ကုသိုလ်စိတ်မနောဘောက်ကလည်းကာမဝဇ္ဇရာမက်ကုသိုလ်စိတ်အဲ့ဒါလောကုတ္တရာမက်ကုသိုလ်စိတ်ခေါ်တယ်ဒါကြောင့်မလို့စိတ်တွေကိုသိရတယ်ငါသိရင်ပဲစိတ်နဲ့သိမလားအော်သောတာပန်ပုဂ္ဂိုလ်သည်သောတာပန်ဖိုလ်ဤခံစားရဲသရဏံပုဂ္ဂိုလ်သည်သရဏံဖိုလ်ဤခံစားရဲအနာဂံပုဂ္ဂိုလ်သည်အနာဂံဖိုလ်ဤခံစားရဲဝင်စားနေတာပဲသောတာပန်ပုဂ္ဂိုလ်ကလည်းလူမလစ်လိုက်နဲ့လစ်လိုက်တာနဲ့မြင်လိုက်တဲ့သင်္ကာမတယောက်တည်းနေရမြင်လိုက်တဲ့သင်္ကာဖလားဝင်နေပြီသောတာပန်တို့ဤဖလားသမာဘာဘာကြောင့်လဲကာလဝိမုတ်တိစိတ်ကလေးယုတ်ထူးနန္ဒူယုတ်တိနန္ဒီပေါ်မှာဖြစ်နေပြီအဘင်္ဂတာတယုတ်နံဖြစ်နေပြီယုတ်ကလည်းအဘင်္ဂတာနံကလည်းအဘင်္ဂတာယုတ်ခုနံတို့အဲ့ဒီတော့မျက်စိပေါက်ကလည်းသောတာပန်တို့ဟာဖလားသမဘာဝင်နေပြီမျက်စိပေါက်ကပြစ်ဆုံးပါမြင်လိုက်တာဖလားသမဘာဝင်သွားတယ်နော်ကာလသုံးပါလွတ်တယ်ယုံမမှုကိလေသာပယ်ထားတယ်အဲ့ဒီလိုဝင်သွားလိုက်တဲ့ဥစ္စာလွတ်နေတဲ့စိတ်ကကာလဝိမုတ်တိစိတ်ကဘာလဲလဲဖလားသမဘာခေါ်တယ်မျက်စိကမြင်လိုက်တဲ့အချိန်ကယုတ်ကဖောက်ပြန်တဲ့နံကခံစားတဲ့ဝင်သွားပြီဖလားနာနဲ့အာနဲ့ကြားလိုက်တဲ့အချိန်ကယုတ်ကဖောက်ပြန်တဲ့နာကခံစားရဲနှာခေါင်းနဲ့အနံနဲ့ထိမှန်လိုက်တဲ့အချိန်ကယုတ်အနံ့ယုတ်ကဖောက်ပြန်တဲ့နာကခံစားရဲနှာခေါင်းပေါက်ကလည်းဖလားပေါ်သွားလျာနဲ့ရာသာနဲ့စားလိုက်တဲ့အချိန်ကစားကြိမ်မှာယုတ်ရာသာယုတ်ကဖောက်ပြန်တဲ့နာကခံစားရဲကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကအတွေ့ယုတ်ကဖောက်ပြန်တဲ့နာကခံစားရဲမနှောတဲ့ဓမ္မနဲ့ပေါက်ဆုံးလိုက်တဲ့အချိန်ကဓမ္မယုတ်ကဖောက်ပြန်တဲ့နာကခံစားရဲအဲ့ဒီတော့မျက်စုပေါက်ကလည်းသောတာပန်ဖလားသမဘာဝင်သွားပြီကာမဝဇ္ဇရာမက်ကုသိုလ်စိတ်ရှိသွားပြီနားပေါက်ကလည်းကာမဝဇ္ဇရာမက်ကုသိုလ်စိတ်နှာခေါင်းပေါက်ကလည်းနံလိုက်တဲ့အချိန်ကကာမဝဇ္ဇရာမက်ကုသိုလ်စိတ်လျှာပေါက်ကလည်းကာမဝဇ္ဇရာမက်ကုသိုလ်စိတ်ကိုယ်ပေါက်ကလည်းကာမဝဇ္ဇရာမက်ကုသိုလ်စိတ်မနောပေါက်ကလည်းကာမဝဇ္ဇရာမက်ကုသိုလ်စိတ်အဲ့ဒီဒစိတ်တွေဖြစ်နေတော့အဲ့ဒါသောတာပန်တို့ဖလားခေါ်တယ်ဖလားသမဘာမြင်လိုက်တဲ့သင်္ခါခံစားတယ်နှောင်းတလားပြီတလားသွားလဲခံစားတယ်ထိုင်ញံလဲခံစားတယ်အိတ်လိုက်ပြန်လဲခံစားတယ်ယူရံလဲခံစားတယ်ပေါက်ပြန်လဲခံစားတယ်လွတ်မနေဘူးလားမတ်ကုသိုလ်စိတ်ကြီးဖိုလ်စိတ်ကြီးဖြစ်မနေဘူးလားသောတာပန်တို့ဖိုလ်စိတ်ဖြစ်မနေဘူးလားအဲ့ဒီပေါ်သေးဖြစ်နေလို့ရှိလို့ရှိရင်မချမ်းသာရဘူးလားချမ်းသာပါပါဘုရားဧကောဓမောစိတ်ကလေးတစ်ခုတည်းဖြစ်နေတဲ့ဥစ္စာဝိတ္တဝိစာယဆိုတဲ့စိတ်တွေချုပ်မနေဘူးလားချုပ်နေပါဘူးဝေဒနာလည်းချုပ်မနေဘူးလားချုပ်နေပါဘူးဥပါဒံခန္ဓာငါးပါးလည်းချုပ်မနေဘူးလားချုပ်နေပါဘူးဗျာရုပ်နဲ့မရှိပညာရုပ်ပညာနာလည်းချုပ်မနေဘူးလားချုပ်နေပါဘူးဖြစ်ပျက်တယ်လည်းချုပ်မနေဘူးလားချုပ်နေပါဘူးဗျာဖြစ်တယ်ပျက်တယ်လို့ရှိသေးလားမမြဲတဲ့တရားရဲ့လို့ရှိသေးလားသင်္ခါရတရားရဲ့လို့ရှိသေးလားဖောက်ပြန်တဲ့ခံစားရဖောက်ပြန်တဲ့ခံစားရပြစ်စုံပါဆက်ဆက်ကလေးကိုအဲ့ဒီသဘောဧကောဓမောတခုတည်းပြီးနေပြီဆိုရင်ဧကဘီဇာသောတာပန်သမုတ်စီကခေါ်တယ်သမုတ်စီကအဲ့ဒါသမုတ်စီကသောတာပန်ကြီးခေါ်တယ်လူပြေကိုပြေတော့လားမပြဘူးပြန်မလားတခါကြီးဒုက္ခလွတ်သွားပြီလေဒုက္ခလွတ်သွားတဲ့ပုံကွာလေဒီလောကကြီးပြန်မအောင်လားမအောင်ပါဘူးဒုက္ခဝေဒနာဒုက္ခဝေဒနာဖြစ်နေတဲ့ဒီလောကကြီးသူကဒုက္ခကြွသွားပြီလေဒုက္ခကြွသွားတော့ဒုက္ခပဲခံစားတယ်မဟာသောတာပန်ကြီးဟာဒုက္ခချုပ်ဆုံးသွားတော့ဒုက္ခခံစားကြတော့နတ်ပြည်ဆက်ဆက်ကရှင်းမအောင်မလားနတ်ပြည်ဆက်ဆက်ကလူပြီးသရဂံဖြစ်သရဂံနေပြီးအနာဂံကုပြီးအထက်ခံတတ်မတော်ဘူးလားခံတတ်ပါဘူးသောတာပန်ကနေပြီးသရဂံကုတယ်သရဂံကနေပြီးအနာဂံကုတယ်အနာဂါမနေပြီအရတမေကူရာအရတမေကူရာတိရိမာန်ပြုပြီးတော့နိဗ္ဗာန်ဝင်တော့မယ်မဝင်ဘူးလားသောတာပန်ပုဂ္ဂိုလ်အောက်ကိုဘယ်တော့မှမပြောင်းဘူး
ဧကဒိသာသတ္တဗာငါဒီတဘွားရဲသွားမယ်နော်တတိယသတ္တဗာလည်းပြန်မင်းများခြင်းကလားမပြန်ဘူးဝိခာမနာသတ္တဗာငါလည်းဒီလူပြည်ကြီးပြန်မင်းခြင်းကလားမပြန်ဘူးဟိုတတိယသတ္တဗာငါနတ်ပြည်၆တာရောက်ပြီဆိုရင်မဟာသတ္တဗာကြီးပြီတော့မယ်ဝိခာမနာသတ္တဗာငါလည်းနတ်ပြည်၆တာရောက်ပြီမဟာသတ္တဗာကြီးပြီတော့မယ်သတိနာသတ္တဗာရဲ့အလေအလာသတ္တဗာရဲ့သမုတ်ခြေရာသတ္တဗာရဲ့လူပြေနေဘယ်တော့မှမလာဒုက္ခဘုံကြီးမရှင်းတော်ဘူးဒုက္ခဘုံကြီးရှင်းမှမလားတကကြီးဒုက္ခကိုဒုက္ခလွတ်သွားမှဒုက္ခမလွတ်ရင်တော့ရှင်းတယ်လေဒုက္ခမလွတ်တဲ့ပုဂ္ဂိုလ်ရှင်းတယ်ဒုက္ခလွတ်သွားလို့ကာလဝိမုတ်တိစိတ်မက်စိတ်ဖြိုစိတ်ဖြစ်သွားလို့သတိနာမက်စိတ်ဖြိုစိတ်ကျသွားတဲ့ပုဂ္ဂိုလ်ဒီဒုက္ခဘုံကြီးရှင်းမှာဘာနဲ့ဥပမာတင်လဲဆိုတော့မက်စိတ်ဖြိုစိတ်ရထားတဲ့ပုဂ္ဂိုလ်ဒုက္ခဘုံကြီးမှသိသွားပြီဒုက္ခမခံစားတော့ဘူးဒုက္ခသူကြိုက်ရက်ဖြစ်သွားတယ်ဒုက္ခခံစားတယ်အဲ့ဒီလိုဒုက္ခခံစားလိုက်တော့ဒုက္ခခံစားတော့ဘယ်လိုဥပမာသင်ပြလဲဆိုတော့လူတယောက်ဟာမစင်ရင်းကြီးတဲ့ကိုကြာမစင်ရင်းခေါင်းတွေပါတော့အဖို့ပေးလို့လားပေးပုံလားတခါကြီးတခါကြီးထားလိုက်ပါတော့ဥပမာတခါကြီးမစင်ရင်းကြီးတဲ့ကြာသွားပြီအာပုံကြီးလေးတွေလည်းတခါတော့လောက်သေးရောမသိဘူးအခုပေးကုန်ပြီအင်းကြီးလည်းပေးကုန်ပြီပေးကုန်ပြီဆိုတော့အဲ့တော့ဥရောပါနဲ့ဘွားတွေ့ကဥရောပါနဲ့ပြီးတော့ဟောဥင်းကြီးဟေးမသိနေနဲ့စနေပြီဆိုပြီးတော့တခါတော့ဥရောပါကနေပြီးတော့ဒကာကြီးကတူးလေးချပြီးတော့အဲ့ဒီမှာဒကာကြီးဆွဲတင်ရောဆွဲတင်ပြီးတော့တခါတော့သူ့ရေချိုးကနဲ့တွင်းတာပဲဒကာကြီးရေချိုးကနဲ့တွင်းပြီးတော့ပုံကြီးရောပါရောလောက်သေးပါသေးမသိဘူးပေးနေတဲ့ဟာကြီးရေချိုးပြဲတခါတော့သူ့ဘိုးကောင်ကအဖွဲ့ကနေပြီးတော့ရေချိုးပြဲရေချိုးပြဲတဲ့တခါတည်းကိုခုနကမရှင်နေပေးနေတဲ့ဥစ္စာရေပါချိုးတဲ့ကိုသိမသွားဘူးလားသိသွားလိုက်တဲ့အချိန်ကဟိုရေချိုးကမ်းထဲမှာပါလို့ဒုတ်တဲ့ဆိုတာရှိသေးတယ်အဲဒုတ်တဲ့ကနေပြန်လို့အမှန်ပါပဲအနတ်ရဲ့ပသက်ကိုကုံသွားအဲ့ဒါကိုပြန်ပြီးတော့တခါတည်းအပွင့်နတ်လာပြီးလိမ့်တယ်လိမ့်ပြီးတော့တခါကြီးကတခါတည်းဒုံးရိပ်ပြီးတော့တခါတည်းဟောပြီးသူ့ပြင်ကြီးပေါ်တခါကြီးရှင်ပြီးပြန်တော့အဲ့ဒီဒီသူ့ပြင်ကြီးပေါ်ရောက်နေတဲ့ပုံကအဲ့ဒီမရှင်တွင်းနဲ့ပြန်ရှင်းအောင်မလားမရှင်းပါဘူးခင်ဗျာရှင်းမလားအဲ့ဒါတချို့ကတော့မစင်သွင်းစင်းတယ်လို့ပြောတယ်။နော်။မစင်သွင်းစင်းတယ်လို့ပြောတယ်။ဒုက္ခကြီးဟာမစင်သွင်းနဲ့။လူလောကဟာမစင်သွင်းနဲ့။အဲ့ဒီမစင်သွင်းကိုဘယ်တော့မှမစင်ဘူးလားမ။နော်။ပလင်မော်ရောက်နေပြီတခါကြီး။ဦးရပါကနေပြီးတော့တခါတည်းတခါကြီးကိုလေးပါချိုးပြီးတော့တခါတည်းဒုတ်တက်ပြီးပါရီချမ်းချမ်းပြီးတော့အမွေနဲ့လာပြီးလိမ့်ပြီးတော့အခုဒီပေါ်ရှင်းပလင်မော်တင်ပြီ။ရှင်းပလင်မော်တင်တော့ရှင်းပလင်မော်ကနေရှင်းနေပါဦးမလား။ရှင်းနေပါဘူးဗျာ။ဟိုမှာမစင်သွင်းကြီးကိုမြင်နေရပြီ။ဒီဒုက္ခကြီးတဲ့ဒီမရှင်သွင်းနဲ့ငါဆင်းအောင်မယ်ဆိုပြီးတော့ဒီမရှင်ရဲ့လောက်တွေမရှင်ရေပေတဲ့ရှင်ဆင်းအောင်မလားသူလာတော့ဗလာပါလေလူပြေဘယ်တော့မှမလာဘူးလာတယ်ဆိုတော့အတကားပြောတာနော်ဘာလာမလဲတကားကြီးဒုက္ခပုံကြီးကိုဘယ်တော့မှမလာဘူးလာတာကဘာလဲတော့အနတ္တလက္ခဏာညာရတယ်ယထဘူတညာရတဲ့ပုဂ္ဂိုလ်ကအဲ့ဒါလာတယ်လောကီလောကီလောကီမှာဆိုရင်ယထဘူတကအနတ္တလက္ခဏာညာအဲ့ဒါဘာလဲတော့ဖယက်သူများပါတဲ့ပုံကိုယ်တွေအဲ့ဒီအနတ္တလက္ခဏာညာယတ္တဗုဒ္ဓညာရအောင်လုပ်တာယုံနံသဘောတရားကိုမြင်အောင်အနတ္တလက္ခဏာညာအဲ့ဒီအနတ္တလက္ခဏာညာကလူပြေပြမယ်လူပြေနတ်ပြေဓမ္မပြေလူပြေနတ်ပြေဓမ္မပြေဒီလိုကူးနေတယ်ဟဲ့သူကဖယက်သူပါနာကိုဖယက်သူပါနာလူပြေလာနေပြီပါရမီပြေနတ်ပြေပါရမီဓမ္မပြေအဲ့ဒီပါရမီပြေကြအဲ့ဒီလိုယတ္တဗုဒ္ဓညာဆိုတာယတ္တဗုဒ္ဓညာသိနိုင်ဖို့ကလည်းအနံခေရင်ယောရတ္ထဗုဒ္ဓညာပြောလိုက်ပါဆိုမြင်နာယုတ်ဒိဋ္ဌာနံကြာရာယုတ်ဒိဋ္ဌာနံဒါရတ္ထဗုဒ္ဓညာဖြစ်တာပြတ်တာဒီလိုရတ္ထဗုဒ္ဓညာမဟုတ်ဘူးသဘောတရားကိုအနတ္တလက္ခဏာဆိုတော့သဘောကိုဘယ်လိုသိရမလဲယုတ်နံသိတဲ့ပုဂ္ဂိုလ်ကခက်ချာချာပစ္စတတော်စာအုပ်ထဲကယုတ်နံသိတာတကယ်ပြစ္ဆုတ်ပံယုတ်နေနံသဘောတရားကိုသိလာဆိုတော့ဘာမှမသိဘူးရတ္ထဗုဒ္ဓညာအမှန်မြင်တဲ့တရားဆိုလို့ရှိရင်အပေလွတ်တိုင်းတယ်လူပြေရနတ်ပြေရလူပြေရနတ်ပြေရဓမ္မပြေရဒီပြေသုံးပြေကူးနေလေ။ဝတ္တောကဉ္စဘို။အဲတော့ကဉ္စဆိုတာကယထာဘူတဉ္စယုံနေနံသဘောတရားကိုမြင်တာ။မက်စိတ်မကြသေးဘူး။ခိုးစိတ်မဖြစ်သေးဘူး။တည်ငါမင်းလည်းမရသေးဘူး။အဲဒီလိုပုဂ္ဂိုလ်တော့ပြန်နိုင်တယ်တည်ငါသတ္တဗာလူပြေဘယ်တော့မှမလား။လာပါမလား။မစင်တွင်းကို။မစင်တွင်းကိုမသိတဲ့ပုဂ္ဂိုလ်ဖယသုပန်တဲ့ပုံကိုလာတာနော်ဖယသုပန်ထားတဲ့ပုံကိုသူခွင့်ပြုတယ်ပြောအောင်မယ်နွားပြုတယ်ပြောအောင်မယ်လူပြေမှာစုံပြီးဆန်းပြီးအဲ့ဒီယထဗုဒ္ဓညာရလို့ရှင်တော်မှာဟိုအပင်ရှင်းတော့ဘူးသူကယထဗုဒ္ဓညာရတော့လမ်းကြည့်သွား
လောကီမှာလောကီမှာအဲ့ဒါကြောင့်မလို့အရေးကြီးဆုံးအချက်ကသောတာပန်ရုပ်ထုဏ္ဏတို့ကဘယ်ဟာလဲတဲ့ရုပ်ကဘာလဲတဲ့ဖောက်ပြန်တဲ့သဘောလေးဉာဏ်ကခံစားတဲ့သဘောလေးအဲ့ဒီသဘောလေးကဘာလဲတဲ့ရုပ်ထုဏ္ဏတို့ခေါ်တယ်ရုပ်ထုဏ္ဏတို့ဘယ်ရုပ်ဘယ်နာချုပ်သွားလဲတဲ့ဣဇာတာတဏ္ဏကတာကြည့်လေပါအတုကသိနေတဲ့ရုပ်နဲ့နာဟာဘယ်ရုပ်ဘယ်နာချုပ်သွားတယ်လဲခေါ်ရောသမုတ်တဲ့ရုပ်နဲ့နာချုပ်သွားပြီခေါ်ရသမုတ်တာမရှိပညာရုပ်နဲ့နာချုပ်သွားပြီသိနေဆိုတဲ့ရုပ်သိနေလို့သိတယ်နာတောင်းနာရုပ်တောင်းနာသိတယ်နာကြိုက်ခါရုပ်ကြိုက်ခါသိတယ်နာထုံနာရုပ်ထုံနာသိတယ်နာပူရာရုပ်ပူရာသိတယ်နာအေးဓာရုပ်အေးဓာသိတယ်နာသိရတာရုပ်သိရတယ်လို့သိတယ်နာခန္ဓာရာရုပ်ခန္ဓာရာသိတယ်နာလုံထားရုပ်လုံထားသိတယ်နာကာနာယုတ်ကာနာပြည့်ရင်တော့အဲ့ဒီနာယုတ်ဥပါဒနာယုတ်ထုတ်ကုန်ပြီဘယ်ယုတ်နံကြံလဲဟောကုနာပြောက်ပြီးတော့ခန္ဓာငါးပါးပြောက်တယ်အခုပြောက်လေလားဖောက်ပြန်တဲ့ခန္ဓာတွေဖောက်ပြန်တဲ့ခန္ဓာတွေဖောက်ပြန်တဲ့ခန္ဓာတွေအဲ့ဒီခေါ်တော်သမုတ်တဲ့မရှိတဲ့ခေါ်တော်သမုတ်တဲ့အဝိဇ္ဇာပြင်းရချုပ်သွားပြီဝိဇ္ဇာပြင်းရကြာမနေဘူးလားအဝိဇ္ဇာပြညာကခုနာတင်းနာပေါ်တင်းနာသည်ကြောက်နာပေါ်တောက်နာသည်ထုံနာပေါ်ထုံနာသည်အောက်နာပေါ်အောက်နာသည်ကြိုက်တာပေါ်ကြိုက်တာသည်ကြက်ထားပေါ်ကြက်ထားသည်ပူရာပေါ်ပူရာသည်ဣရာပေါ်ဣရာသည်လှုပ်ထားပေါ်လှုပ်ထားသည်ကာနာပေါ်ကာနာသည်အဲ့ဒီနာယုတ်ထုတ်သွားပြီတပြောင်းနဲ့ပြောင်းတပြက်ပြက်ပြက်လာတဲ့အဲ့ဒီနာယုတ်ထုတ်သွားတယ်ဘယ်ရုပ်ဘယ်နာကြံလဲဖောက်ပြန်တဲ့သဘောခံစားတတ်တဲ့သဘောတကယ်ရှိတဲ့ပြစ္ဆုတ်ပါလားကြည့်ပညာပြန်နေမရှိပညာပယ်လိုက်ပြီသစ္စာလေးချက်ရမတော့ဘူးမရှိပညာပယ်လိုက်ပြီမရှိပညာကသင်္ခါပေါ်လို့သင်တယ်လို့ဒီလေနာအဲ့ဒီနာလို့ပယ်လိုက်ပြီတကယ်ပြစ္ဆုတ်ပါရှိတဲ့ယောက်ကဖောက်ပြန်တဲ့သဘောခံစားတဲ့သဘောမရှိပညာပယ်ပြီးရှိပညာပြန်နေဒုက္ခသစ္စာသမုဒိယသစ္စာဆိုသမုဒိယသစ္စာပယ်လိုက်ပြီသမုဒိယသစ္စာဆိုတာဘယ်ဟာလဲသင်္နာပေါ်လို့သင်တယ်လို့သိတဲ့စိတ်ကြောက်နာပေါ်လို့တောင်းတယ်လို့သိတဲ့စိတ်အဲ့ဒါမရှိပညာကိုပယ်လိုက်တာအဝိဇ္ဇာခေါ်တော်သမုဒ္ဒေပညာကိုပယ်လိုက်တာသမုဒိယပယ်လိုက်သည်သမုဒိယမပယ်လို့ရှိရင်သင်္နာပေါ်ရင်သင်တယ်လို့သိလိုက်ရင်ဒုက္ခသမုဒိယခန္ဓာ၅ပါးဖြစ်ကုန်ကြောက်နာပေါ်လာရင်တောင်းတယ်လို့သိလိုက်ရင်ဒုက္ခသမုဒိယထုံနာပေါ်လာရင်ထုံတယ်လို့သိလိုက်ရင်ဒုက္ခသမုဒိယပူတာပေါ်လာရင်ပူတယ်လို့သိလိုက်ရင်ဒုက္ခသမုဒိယဒုက္ခသမုဒိယလှုပ်တာပေါ်ရင်လှုပ်တယ်လို့သိရင်ဒုက္ခသမုဒိယအတိတ်ကလည်းကြည့်တာပဲအခုလည်းဒါနောင်လည်းဒါပဲဒုက္ခသမုဒိယဖြစ်နေလားမေတ္တာမြော်တာမျက်စိနဲ့မြင်လိုက်တဲ့ခန္ဓာမှာဖောက်ပြန်တဲ့သဘောခံစားတဲ့သဘောအော်ဖောက်ပြန်တယ်ခံစားပါလားအဲ့ဒီလိုပွာလိုက်တာပွာလိုက်တာကမေတ္တာခန္ဓာဒါလေးထုတ်သွားတဲ့သဘောလေးသိလိုက်တာကညောတာညောတာဆိုတာဘာလဲဘာထုတ်တယ်လို့သိတာတော့ထုတ်တဲ့သဘောလေးသိတာကဘယ်ရုပ်ဘယ်နာထုတ်တာကိုသိတာတော့ခန္ဓာဒါထုတ်တာသိတာမဟုတ်ဘူးအဲ့ဒီနာလောက်ကမထုတ်ဘူးဘယ်ရုပ်ဘယ်နာထုတ်တာလဲရုပ်နာထုတ်တာပြောတာမြင်မြင်ကြည့်မြင်လိုက်တဲ့သင်္ခါမိမယုတ်မိမသီတဲ့နာထုတ်ပါလေယောက်ျားယုတ်ယောက်ျားနာသီတဲ့နာထုတ်ပါလေကျူရာယုတ်ကျူရာသိရဏထုတ်သွားပြီဝါရာမြင်လို့ဝါရာသိရဏထုတ်သွားပြီသောတာမြင်လို့သောတဲ့ယုတ်သောတဲ့နံသောတယ်လို့သိရဏအဲ့ဒီအဝိဇ္ဇာပညာယုတ်ပညာနံထုတ်သွားတာအဲ့ဒီထုတ်တာပြောတာမိပြီးတော့တခါတည်းမောပြီးတော့တခါတည်းဒိဋ္ဌာန်ကြီးယူပြီးတော့တခါတည်းကြောက်ယူရတဲ့တရားမျိုးပေါ့ဘူးနော်ဘယ်ရုပ်ပင်နံထုတ်တယ်လဲဆိုတာအဲ့ဒီယုတ်နံထုတ်တာပြောတာဟိုနံနဲ့ဟိုယုတ်ကထုတ်တာမဟုတ်ဘူးကျုပ်ပံခန္ဓာဖောက်ပြန်တဲ့ခန္ဓာနဲ့ဖောက်ပြန်တဲ့ခန္ဓာနဲ့ပြီးပြီကနော်ဘယ်ရုပ်ဘယ်နာထုတ်လိုက်တဲ့မျက်စိပေါက်ကမိမမြင်တဲ့ယုံမိမသိတဲ့နာယောက်ျားမြင်ရုပ်ယောက်ျားမြင်တဲ့ယုံယောက်ျားသိတဲ့နာခွေးမြင်တဲ့ယုံခွေးသိတဲ့နာနှွားမြင်တဲ့ယုံနှွားသိတဲ့နာအာဝိဇ္ဇာပညာယုံပညာဉာဏ်ထုတ်သွားပြီအခုဘာယုတ်ဘာနာကြံတဲ့ဝိဇ္ဇာယုံဝိဇ္ဇာနာပရမတ္ထသဘာဝယုံသဘာဝနာသဘောတရားကြီးကြံနေပြီဖောက်ပြန်တတ်တဲ့သဘောတရားခန္ဓာတတ်တဲ့သဘောတရားနာဣသာမညာယုတ်ဣသာမညာလက္ခဏာနာလက္ခဏာယုတ်လက္ခဏာနှစ်ပါးကြာနေလေကြာနေတာကရှိတဲ့ပညာခုနကတော့မရှိပညာတွေထုတ်မလွားဘူးလား
ထုတ်တယ်ဆိုတာကအဲ့ဒီမရှိပညာတွေထုတ်တယ်လို့ခေါ်တဲ့ဝိဇ္ဇာပညာကျန်တာတော့တာဘာမေ့နေတာမဟုတ်ဘူးဒိဋ္ဌောင်းကြောင်းကောင်းဆိုပြီးတော့မဲသွားတာမဟုတ်ဘူးနော်မေ့ပြီးတော့နေတယ်ဥစ္စာမဲ့လို့ညာမထင်နဲ့အဲ့ဒါဘောဟာဘောဟာတလိဋ္ဌာတလိဋ္ဌာမေ့တယ်မမေ့ဘူးအကုသို့ဖြစ်တဲ့ဥစ္စာတွေမက်ကပယ်တတ်တာလားအတိလေးအတိလေးအဲ့ဒါတစ်ခါမေ့နေတယ်ဆိုတော့မက်ထင်နေတယ်ကမေးတော့မေးပြီသားတော့တရားကြီးမေးတော့ပြီးတော့ဒါကမဲ့ဝင်သွားပြီမေးပြီးတော့မဲ့ဝင်သွားပြီတတိယတဲ့အချိန်ခါကျတော့မိမမြင်မိမသိသေးလားဆိုတော့အဲ့ဒီစိတ်ကိုစိတ်ကိုပြန်စစ်ပေါ့ဒီလိုမှမဟုတ်အတိတ်ကမိမမြင်မိမသိအခုလည်းမိမမြင်မိမသိယောက်ျားမြင်ယောက်ျားသိခွေးမြင်ခွေးသိဆိုလို့ရှိရင်မဟုတ်ဘူးဖူးလေလားဘောတာတာဆိုတော့ဖူးရမယ်တရားကံဆိုတော့ဖူးရမယ်အနာကံဆိုတော့ဖူးရမယ်အမြင်တစ်မျိုးအတိတ်တစ်မျိုးသရတာအမြင်တစ်မျိုးအသိတစ်မျိုးအနာကအမြင်တစ်မျိုးအသိတစ်မျိုးသူရုပ်ထုံးနံသူရုပ်ထုံးနံသူရုပ်ထုံးနံသူတွေညရုပ်ထုံးနံသူတွေရုပ်ဓမ္မနံဓမ္မတွေဒီအရင်းနဲ့သွားတာတကယ်မင်းနေတဲ့တရားမျိုးပုတ်ဘူးမင်းနေရင်ကိုချိုးနေတာသမထအချုပ်ကြီးဖြစ်သမထအချုပ်ကမေးတယ်မက်ချုပ်ကမက်ချုပ်ကဘယ်မှမမေးဘူးအကုသို့ကိုမကုသို့ကသတ်လိုက်အကုသို့စိတ်တွေဖြစ်နေတဲ့ဥစ္စာမကုသို့စိတ်ကလေးကနေရာဝဲอยู่နေရာဝဲလိုက်မက်တတ်တယ်မက်တတ်တယ်ဆိုတာအကုသို့ဖြစ်နေတဲ့စိတ်တွေကိုမကုသို့စိတ်ကနေပြီးကာလဝိမုတ်တိစိတ်ကနေရာဝဲอยู่လိုက်တာအဝိဇ္ဇာတိဟုသောစိတ်တွေကိုဝိဇ္ဇာတိဟုသောစိတ်ကကန်ချလိုက်တဲ့အဝိဇ္ဇာစိတ်တွေကိုကန်ချလိုက်ပြီးတော့ဝိဇ္ဇာစိတ်ကလေးနေရာဝဲရတဲ့အဲ့ဒါမက်တတ်တယ်လို့ခေါ်တယ်ဒါကြောင့်မလို့တချို့သုံးလုံးဆရာတော်ဘုရားကြီးပြောတယ်လို့ပေါ့ဒီမဲ့ဆိုတာအနန္တိတာပါလေတဏ္ဍာပြပြစ်လိုက်တယ်လို့ဟောဥပမာပေးတဏ္ဍာစီမောင်းဖြုတ်လိုက်တယ်လို့အဲဒါအခုတဏ္ဍာစီမောင်းဖြုတ်လိုက်တယ်လို့ဆိုတော့ပုံကိုယ်တွေကဘယ်လိုကြီးလဲမဲ့ဝင်တာဒိန်းကြောင်ဖောက်တိုင်းဖြစ်တယ်မဟုတ်ဘူးလွယ်မဲ့ဝင်တဲ့ဥစ္စာအနန္တိတာပါလေပယံပယအတိတ်သံဃာလာဆန်းဖြစ်တဲ့ကဖြစ်လာတဲ့အကုသို့သင်္ခါရသဘောတရားစိတ်တွေတပြောင်းနဲ့ပြောင်းတစ်ပြက်တည်းဖြစ်လာတဲ့စိတ်တွေကိုမျက်စိနဲ့မြင်လိုက်တဲ့အချိန်ကမိမမြင်မိမသိတဲ့စိတ်ခွေးမြင်ခွေးသိတဲ့စိတ်ဝက်မြင်ဝက်သိတဲ့စိတ်လောဘစိတ်ဒေါသစိတ်မောဟစိတ်အဲ့ဒီမျက်စိကမြင်လိုက်တဲ့စိတ်တွေအဲ့ဒီစိတ်တွေကိုမက်ကတစ်ချိန်နဲ့ဝင်ပြီးယူလိုက်တာမျက်စိကမြင်လိုက်တဲ့အချိန်ကအော်ရုပ်ရုပ်ချင်းတက်ခလိုက်တာခံစားမှုသဘောဝေဒနာလို့ဝေဒနာတစ်လုံးနဲ့ပြည့်ဝေဒနာရရမယ်ခွေးမြင်နဲ့ခွေးပြီးတဲ့စိတ်ဝက်မြင်နဲ့ဝက်ပြီးတဲ့စိတ်နွားမြင်လို့နွားပြီးတဲ့စိတ်ရေမြင်လို့ရေပြီးတဲ့စိတ်ငါမြင်လို့ငါပြီးတဲ့စိတ်အဲ့ဒီစိတ်တွေရှိလို့လားတဏှာများမောင်းထုတ်လိုက်ကြလို့ဒိန်းဆိုသဘောသဘောဝင်နေပြီးတော့ညာဥလက္ခဏာကဝေရณะခန္ဓာဝေရณะကနေရာဝင်ယူလိုက်တာဝေနေရာဝင်လိုက်တော့အတိတ်ကသိထားတဲ့အကုသို့ဖြစ်နေတဲ့စိတ်တွေရှိလို့လားမျက်စိပေါက်ကလည်းမြင်လိုက်တဲ့အခါဝေဒနာကြားလိုက်တဲ့အချိန်ကလည်းဝေဒနာနာနာလည်းဝေဒနာစားတာလည်းဝေဒနာထိတာလည်းဝေဒနာသိတာလည်းဝေဒနာညိုတာလည်းဝေဒနာပေါက်တာလည်းဝေဒနာထိုင်တာလည်းဝေဒနာအိပ်တာလည်းဝေဒနာဝေဒနာကြီးဝေဒနာကြီးပါဝေဒနာကြီးဖြစ်နေတာဝေဒနာကြီးဖြစ်တော့မျက်စိအပြင်လိုက်တဲ့အချိန်ကအကုသို့စိတ်တွေမရှိပြညာတွေရှိသေးတာမိမမြင်နဲ့မိမသိတဲ့စိတ်ယောက်ျားမြင်ယောက်ျားသိတဲ့စိတ်ခွေးမြင်ခွေးသိတဲ့စိတ်ထောတာမြင်ထောတယ်သိတဲ့စိတ်လှတာမြင်လှတာသိတဲ့စိတ်ရှင်တာမြင်တော့ရှင်တယ်လို့သိတဲ့စိတ်ရှင်တာမြင်တော့ထောတယ်လို့သိတဲ့စိတ်ရုပ်နဲ့နာနဲ့ပဲအဲ့ဒီမရှိပြညာယုတ်ပြညာနာထုတ်ပါလေရှိတဲ့ဓဗတိပစ္စုပန်ယုတ်ထူးနံသူယုတ်ပြညာကြီးကြာမနေဘူးလားဩမြတ်စွာဘုရားနေပြီမက်ဆိုတာတစ်ချိန်နဲ့ကြဝေရဏဝေရဏဒီနာမလာနာဤသဘောပါလို့တာလဲအော်မျက်စိနဲ့မြင်လိုက်တဲ့ဒိဋ္ဌာဒုက္ခလည်းခံစားတယ်ဒုက္ခလည်းခံစားတယ်အော်ဒုက္ခဆိုတာလဲပြညာပါလားဒုက္ခဆိုတာလဲခေါ်တမုတ်တဲ့ပြညာပါလားဒုက္ခလည်းမရှိဒုက္ခလည်းမရှိရုပ်ကဖောက်ပြန်နေနန်းကခံစားတဲ့သဘောတသက်တာရှိပါလားဆိုတော့ဝေရဏချုပ်မသွားဘူးလားဖို့ကြိတ်ဖြစ်နေဘူးလားအဲ့ဒီလိုဖို့ကြိတ်ဖြစ်နေပြီဆိုရုပ်ထုနာတို့ဖြစ်နေပြီဆိုလို့ရှိရင်မျက်စိပေါက်ကလည်းသောတာပန်တို့ဖလသမဘာဝင်သွားပြီဖို့ကြိတ်သက်သက်ကြီးဖြစ်နေပြီအဲ့ဒီလိုဖို့ကြိတ်ဖြစ်နေပြီဆိုလို့ရှိရင်တခါကြည့်လောကကြီးသမီးတွေသားတွေ
ခင်မွန်တယ်ဒီသိနေစီလူမော်တော်ကားကြီးတွေတိုက်ကြီးတွေလေးတက်တိုက်ကြီးတွေငါးတက်တိုက်ကြီးတွေဆယ်တက်တိုက်ကြီးတွေနဲ့ပျော်ပျော်ကြီးသမီးတွေသားတွေမနေနိုင်ဘူးလားငါပေတော့မှမျက်စိပေါက်ကနေပြီးတော့အပေမကျတော့ဘူးဆိုတာသိမတော်ဘူးလားသိချတော့ဒီတန်ရောတဲ့ပေတော့မှငါအပေမကျတော့ဘူးဆိုတာသိချထုတ်ချတာဆန်းတာမတော်ဘူးလားအဲ့ဒီဟာကိုသောချာပါနှိပ်ပါမြင်ဖို့ဘယ်ရောက်နဲ့ဘယ်နှံချုပ်ပြီးဘယ်ရောက်ဘယ်နှံကြံဖို့သောချာပါရုပ်ထုနံသူကြံဖို့ဘယ်ရုပ်ဘယ်နာထုတ်ပါဘူးအဲ့ဒါရုပ်နာဘယ်ရုပ်ဘယ်နာထုတ်တယ်ဘယ်ရုပ်ဘယ်နာကြာနေဆိုတော့လုတ်ချက်မသွားဘူးလားထုတ်ပါပါဘူးကိုယ်ပါလည်းတက်နိုင်ဘူးလားအင်းသာထုတ်ပါတယ်သောတာပန်အင်းသာထုတ်ပြီသောတာပန်ရှိလက်ကြတ်ပြီနော်အဲ့ဒါမျက်စိပေါက်ကနေပြီးတော့တခါကြီးသီလသမာဓိပညာဆိုတဲ့သီလသစ္စာသမာဓိသစ္စာပညာသစ္စာသစ္စာသုံးရသီလမသွားဘူးလားသီလသွားပါဘူးခင်ဗျာသစ္စာသုံးရနားပေါက်ကလည်းသစ္စာသုံးရသီလမသွားဘူးလားနှာခေါင်းပေါက်ကရောသစ္စာပေါက်ကရောကိုယ်ပေါက်ကရောမနှောပေါက်ကရောသစ္စာသုံးရတီးလိုက်တဲ့ကြည်ရင်တည်းမြတ်စွာဘုရားနေသီလသာသနာသမာဓိသာသနာပညာသာသနာနှာပေါက်ကလည်းပြစ္ဆုတ်ပန်သီလသာသနာရဲ့သမာဓိသာသနာရဲ့ပညာသာသနာရဲ့နှာခေါင်းပေါက်ကလည်းသီလသာသနာသမာဓိသာသနာပညာသာသနာလျာဘောက်ကလည်းသီလသာသနာသမာဓိသာသနာပညာသာသနာကိုဘောက်ကလည်းသီလသာသနာသမာဓိသာသနာပညာသာသနာမနောဘောက်ကလည်းသီလသာသနာသမာဓိသာသနာပညာသာသနာသစ္စာ300လည်းတည်သွားပြီသာသနာ300သာသနာ300လည်းမတည်ဘူးလား